အလုံးမဲမင်္ဂလာပါရှင်ဒီဓူကဖပြခြင်းနဲ့စောက်ကတော့ဆီယမ်မွန်တော်ကយេតាထားတဲ့တက်ရင်ရင်တရတုံးဆိုတဲ့စောက်ပဲဖြစ်ပါတယ်အလုံးလေတိုက်နှစ်တက်မင်းလို့ញျော်လင်းမိပါတယ်အလုံးကိုကျေးဇူးတင်ပါတယ်ဒီစောက်မဖပြခင်ဆီယပနာမយេតាထားတဲ့အကြောင်းအရလေးအချို့ကိုဖပြချင်ပါတယ် ဣဒီမာဆိတ်ကုရင်ဇလံတကုမဟုတ်ပါဘဝတွင်တုံ့တွိခရသောအဖြစ်ပြက်မှန်တစ်ခုဖြစ်ပါသည်ဣဒီမာအချစ်ဆက်လံတကုမဟုတ်ပါတိမောသားတူ၏ဘဝတွင်တုံ့တိစေရန်မမျော်လင့်အပ်သည့်တိမောပြည့်ဇလံတစ်ခုဖြစ်ပါသည်ဣဒီမာစိတ်မရရမဟုတ်ပါပင်လယ်တွင်တိမောပြည့်၍ဒုက္ခရောက်ရသည့်တိမောသားလူငယ်တစုတင်မင်းနှင့်ရှင်းပြိုင်အန်တုရသည့်ဇလံဖြစ်ပါသည် စေဝင်စာဖွဲဖြစ်ကောင်းဖြစ်မည်မှတော်လေစေမထန်းတာဖွဲဇလန်တခုဖြစ်သည်ဟုဆာရေးသူကချုပ်တင်၍ပြောဆိုထားပါသည်ရေတဲရာရှိငယ်တဦး၏ဘဝတွင်တိုက်ရရင်တစဉ်ကိုအုတ်ချုပ်ခွင့်အာနာဦးစည်းမှုဝဆေရေရင်မှုအဖြစ်ခဲ့အချင်းခရသည်ဟုဒီမှာအလော်ဝန်တာဖွဲဂုံယူဖွဲရာသောအချက်တစ်ချက်ဖြစ်တော်သည်သူဘဝတွင်အထွတ်မြတ်ဆုံးသောကာလာတရဖြစ်သည်1956ခုစက်တင်ဘာလတွင်ကျွန်တော်အားတိုက်ရရင်တရသုံးဦးဦးစည်းမှုဖြင့် ခတ်လိုက်တော့အခဝန်တာကုံရွေးမဆုံးတော့ပါကျွန်တော်တို့ဘူတင်နဲ့အတူတက်လာကြသည့်ဘူလောင်းတစုတွင်ကျွန်တော်သည်ပထမဆုံးအနေနဲ့စိတ်ရည်ရမှုခဲ့အပ်ခြင်းခံရသူဖြစ်၏ကျွန်တော်အသက်မှာ29နှစ်မြတ်သားရှိသေးသည့်တိုက်ရင်ရင်တရတော့မှရေတက်တွင်၎င်း၏မျိုးတူညီမတင်မစေကြီးညရှိသည့်နှင့်ဒဇီတော်တင်မဖြစ်သည့်တင်မစေကြီးဇလုံးမှာအမေရိကန်ရေတက်မှကင်းချီဆောင်ကင်းလှည့်တင်မငင်များဖြစ်ကြသည်ဒုတိယကဘာစစ်အတွင်းက American ကန်းချေကိုကောက်ကွယ်ကင်းဆောင်ရန်ကင်းချေသောတက်ခွေတွဲဆောက်လုပ်ခဲ့သောရည်ရင်များဖြစ်သည်အစီထုတ်ထားသည့်ဒင်းရှူသားများဖြစ်သည်တင်းမုတ်ကိုယ်ရေကိုတိဆောက်ထားရက်အလျား83ပေအနံပြည့်14ပေမြှားရှိကရေစု6ပေမြှားရှိသည်လက်လှည်ကြီးများအနေနဲ့50မီလီမီတာလည်ရင်ပြည့်ဆက်မြောက်ကြီးနှစ်လက်ပါရှိသည်ဥပပိုင်းတွင်တစ်လက်နှင့်ပေပိုင်းတွင်တစ်လက်ဖြစ်ပါသည်ဘူဖာဆက်များဟုခေါ်ဆိုပါသည် ဂျူဒီယာကဘာစစ်ပြည်ဒီနောက်တွင်တင်မောအများပြားမှပေါ်ဆောင်နေသောစစ်ကြံပစ္စည်းများဖြစ်သည့်အလျာအမေရိကန်ပြည်တည်းစကန်တစ်ခုတွင်စုပြုံကျူးချထားခဲ့သည့်ယင်းတင်မောများအနက်စေစည်းကိုမြမရီတက်တို့လှည့်ပြောင်းပြီးခဲ့ခြင်းဖြစ်သည့်1950ပြည့်နှစ်တွင်မြမရီတက်သည်အမေရိကန်ပြည်တည်းမှကင်းချေဆောင်ကင်းရီယင်းခေါက်ကတ်စ်ဂက်တာစေစည်းများလွှဲအပ်ပေးပြီးကိုစင်ကာပူတွင်လက်ခံရယူခဲ့၏ ခေတ်ဆီအနောက်မှဒဇီတော်တင်မော်တီတိုက်ရရင်တရတုံးဟူ၍ဖြစ်လာခဲ့သည်။အမေရိကန်ရဲ့တမန်ွှေပြောင်းပေးစဉ်ကတင်ပေါ်များဤပင်လယ်ထွက်ရန်အစ်စ်မီတက်တန်းကာလမှ၃နှစ်မြတာကျင်းရှိတော်တီဟူသက်မှတ်ပေးခဲ့ကြောင်းသိရသည်။တင်မော်ဤအဘိုးပစ္စည်းများကို၃နှစ်စာများအဘိုးစုဆောင်ပေးခဲ့ပါသည်။တိုက်ရရင်တရတုံးသည်ကျွန်တော်ဤအုတ်ချုပ်မှုအောက်တွင်ရှိစဉ်နစ်မြုပ်သွားသောအခါ ရင်ရင်ဒီရေတနေ့6နှစ်တာတောင်ဝင်ခန်းဆောင်တွားခဲ့ပြီးဖြစ်တော်သည်တပ်ရင်ရင်တရ30နှစ်ကျွန်တော်ဒီထူစင်ကလေးကရေဆက်ဆောင်ခဲ့ကြသည်1950ပြည့်နှစ်တွင်ကျွန်တော်ဒီတက်ကျအစ်စ်နွယ်နာရှိသေးသည်ထူစင်ကတပ်ရင်ရင်တရ3ကိုအမေရိကန်ရေတက်မှဖလဲပြောင်းလက်ခံယူခဲ့သည်စစ်ရင်ရင်မှုမှာဘူကြီးမမောင်ခင်ဖြစ်လျက်ဒုတိယစစ်ရင်ရင်မှုမှာဘိုကဲညွန့်ဖြစ်ကျွန်တော်ကကျိုးမတ်ကျင်းနဲ့ဆက်တွေ့ရေးမှ တက်တက်အုပ်ဖြစ်ပြီးပထမအုပ်ဖြစ်သောတက်ရင်ရင်လေးစီကိုစစ်ရင်ရင်မေယူဥဆောင်ရက်စင်ကာပူမှာရန်ကုန်တို့တောက်လျှောက်ခုံမောင်းယူဆောင်လာခဲ့ကြသည်လန်ကီတွင်လှိုင်လေပြင်းထန်သောကြောင့်အပိုရှန်ဒီဇယ်များကိုတင်ဆောင်လာသည့်ဒီဇယ်ပေပါများလွင့်စင်ကာရေထဲကျသွားခဲ့သည်ဒီဇယ်ပေပါတလုံးကစစ်ရင်ရင်မှုဖြစ်သည့်လက်တန်းကိုချိန်မွာတားသည့်ထိချိန်ပြီးမှလိမ့်ဆင်းသွားသည်တက်ရင်ရင်တရသုံးသည် တူဤပထမဆုံးဖြစ်သည့်စိရည်ရီမှုသွေးစွန်းစေခဲ့ပြီဖြစ်သည့်သူဒီကျွန်တော်အားလဲချက်လက်မှထားခဲ့ပါနောက်တနေ့တွင်စိရည်မှုဖြစ်လာမည်သူကိုပါတည်တည်ပီးသည့်အလားကျွန်တော်လဝဲလက်ဤလက်ခလဲထိတ်ကိုအံဖုံးတကားတစ်ခုဖြင့်ညှက်စေကာသွေးစိမ့်ရှိရှိန်ထွက်စေခဲ့သည်ယခုတိုင်းကျွန်တော်ဤလဝဲလက်ချောင်းသည်လက်ရလက်ချောင်းနှင့်ပုံမှန်တဏအဖြစ်မတူညီဘဲတေးရပါထန်ရကိုပြီးခဲ့ပါကပထမဆုံး စိရရည်မ <man> ှ vale <made> ုလက်တန်းကိုကြိမွားစေကနောက်ဆုံးဖြစ်မည်စိရရည်မှုဤလက်ကလေးကိုထိတ်တွင် क्वे အပ်စေခြင်းတတိပိကတိဟုနောင်တွင်မှကျွန်တော်ပြန်ပြောင်းတတိယမှတ်မိပါတော့သည်တ ਾਇ ရင်ရင်တရသုံးဤအုတ်ချုပ်မှုအနာကိုဘူကြီးဝင်းသိမ့်မောင်ထံမှကျွန်တော်ဘူကြီးပတော့ကလွှဲပြောင်းလက်ခံယူခဲ့သည်ဒုစိရရည်မှုမှာဘူကြီးစောဥဖြစ်ပြီးဘူကြီးစောဥနှင့်ကျွန်တော်တို့မှာရေးတဲတွင်းတို့တပြိုင်နေလိုလိုဝင်ခဲ့ကြသည့်ရေးပေါ်များဖြစ်ကြသည် က <So S 1> ျွန်တော်တို့ဒီတန်တန်ရဲပုံများအဖြစ်ရည်တည့်တူဝင်ခဲကြခြင်းဖြစ်ပြီးကျွန်တော်ကလွတ်လပ်ရေးမြေမိကာလာတွင်ဝင်ခဲရတဲ့ဘူဂျီဆောအုကလွတ်လပ်ရေးရပိခါစတွင်ဝင်ခဲကြသည်သို့သောအရာရှိဖြစ်ကြရ၌သူကကျွန်တော်ထံရောက်ကြ၍ဘူတင်နန်တက်ခွင်ရသူဖြစ်ခြင်းကြောင့်ယခုသူကကျွန်တော်ဤလက်အောက်အရာရှိဖြစ်ထဲဆောင်နေရခြင်းဖြစ်သည်တောင်ဝင်ချိန်မှလွဲလျင်းကျွန်တော်တို့ဒီရင်းရင်းနှီးနှီးပင်ခေါ်ပြောကြလျက်သူနှင့်ကျွန်တော်တို့တစ်ချိန်က စေရင်အင်းရတွင်အတူတကရဲဘော်ဘွားနှင့်အမှုထမ်းခဲ့ကြသလိုဒါခေါပြိုးနှုတ်ဆက်လေရှိသည်ကျွန်တော်ဒီထူစင်ကအထက်မြမပြည်ရည်တက်စခန်းဖြစ်သည့်မန္တလေးမုံရွာစသည်တို့တွင်တာဝန်ထမ်းဆောင်ခဲ့ပြီးနောက်အပြင်းတွင်တိုက်ရင်ရင်းတရ၃ဤအုတ်ချုပ်မှုအာနာကိုရခဲ့ခြင်းဖြစ်သည်တိုက်ရင်ရင်းတရ၃မှာတန်လျက်ဆွန့်ရှိရတနာပုံရည်တက်စခန်းတွင်ရေးလေဘော်တစ်ခုတွင်၌ချီနောင်ထားကပင်လေပင်ခကြီးထွက်ရန်ပြည့်နေစေဖြစ်သည် အောင်ချုံမှုအမိခတိနှစ်တွင်တင်းမောကိုလွှဲပြောင်းမြန်အတွက်ရေလေတွင်ချီနောက်ထားသောတည်ရင်ရင်တရသုံးပေါ်သို့တမန်တစဉ်ထမ်ကျွန်တော်လှန့်တက်လိုက်ပြီးတွင်တင်းမောလှေကားထိပ်တွင်ဘုဆောဦးကစစ်ဝတ်စုံဖြူကိုတည့်ရစွာဝတ်လျက်စစ်ရည်မှုအတစ်ကိုစောင့်ကြိုလင့်သည်။တင်းမောကွန်ပတ်ထက်သို့ကျွန်တော်ချစ်ချဒီတွင်ကင်းဆောင်တာဝန်ကြားရေပေါ်ကရွှီးဟုသောခရရငယ်တန်းကိုမှုတ်လိုက်သည့်နှင့်ဘုဆောဦးကတတိအနေထားရက်ကအလေးပြုကြိုဆိုကြသည် ဤချင်းဒီရတ္တအရာရှိငယ်တူဦးအပျော်ရွှင်တုံးသောအထွတ်အထိပ်ချင်းဖြစ်သည်ခရမဟုတ်၍ကျူစွာချင်းခံရသောဂုံဟုဒီမာတင်မောတစည်ဤစိတ်ရည်မှုနှင့်ရတ္တဦးစီးချုပ်တော်၎င်းဂုံပြူချင်းခံရသည်ခရမဟုတ်တန်း जा ဤတွင်တင်မောအရာရှိအကြတားများသည်ညီသက်စွာတတိအင်းသားဖြင့်နေကြရသည်ဆက်လုအတ္တိပေရသောခရတန်းကိုနောက်ထပ်မှုမှမိမိတို့တာဝန်ဝတ္တရားများကိုဆက်လုပ်ကြရသည် စီရည်မှုတူအူတင်းမပေါ်သူတတ်တိုင်းဆင်းသွားတိုင်းဤသူအယုတိပြရာချင်းမှာရေတဤဓဏိထုံးတယ်တရက်ဖြစ်တော်သည်ကျွန်တော်ကအလေးပြုခြင်းကိုခံယူရင်းဆက်လောက်ခရာမှုတ်ဒီတွင်니ကောင်းရလာဘုဆိုးဦးဟူမိကသူအားလက်ဆွဲနှုတ်ဆက်လိုက်သည်ကောင်းမာရစီအိုဟူသူကပြန်ပြောရင်းလက်ဆွဲနှုတ်ဆက်သည်သူသည်တဒတ်ကလေးများပေါ်အောင်ပြုံးညီနေသည်သူကအလုတောင်းဝင်အနေထားရကျွန်တော်အားစီအိုဟူခေါ်လိုက်ပြီးကိုကျွန်တော်တတိပြုံးမိသည် CEO ဟူသောအသုံးအနှုန်းမှာအင်္ဂလိပ်ခေါ် Commanding Officer ကိုအတူကောင်အဖြစ်ခေါ်ဝေါ်သုံးစဲခြင်းဖြစ်ပြီးသူအားကျွန်တော်ကတောင်းဝင်ရခေါ်ပါမူ First Lieutenant ဆက်လူဝေးခေါ်ရသည်အတိတ်ပင်မှာဒုတိယအရာဘာသူစည်ရင်မှုဖြူရဖြစ်သည်တို့တော့ကျွန်တော်ကရင်းနှီးနေပင်ဗိုလ်စိုးဦးဟုခေါ်ပြောလိုက်သည် Congratulation ကျွန်တော်အားလက်ဆွဲနှုတ်ဆက်ကချစ်ချွတစသူမှာလက်ရှိစည်ရင်မှုဗိုလ်ကြီးဝင်းသိမ့်မှဖြစ်၏ ပူကြီးဝင်းတိတ်မောင်မပိင်ပိင်တွဲ့တွဲ့ဖြူဖြူနှိလူကျောတအူးဖြစ်သည်သူသည်အင်္ဂလန်ပြည် dress man ရေတက်ဘုတင်းတန်းចောင်းဆင့်လာခဲ့တူတအူးဖြစ်သည်သူကကျွန်တော်အားတိုက်ရင်ရင်တရာ၃ဤစိတ်ရင်မူးတောင်းဝတ်တရားများကိုလွှဲပြောင်းပေးရမြည်ဖြစ်သည်ဆာရက်ဆာရန်ဖိုင်များဒီဇဝဲပေါ်တွင်အသိရှိနေဤစပွဲပွဲတွင်ရင့်နေတူအရှင့်ငယ်တအူးမှာဒု့ဘိုတန်းညွန့်ဖြစ်သည်သူသည်တင်းပေါ်တွင်တွဲဖက်ရာရှိဖြစ်သည်ကျွန်တော်တို့တင်းပေါ်မှာ ပြန်လေပြန်တွင်ရရှိနေရမည်ဖြစ်ခြင်းကြောင့်တွက်ဖက်အရှက်တအုပ်အဖို့ပေးထားခြင်းဖြစ်ပြီးတမန်အာဖြစ်မှုစိရရင်မှုနှင့်ဒုစိရရင်မှုနှုတ်သားလေးရဲ့အရှက်ဟူ၍ရှိပေသည်အလုံလှပြောင်းခြင်းလက်ခံရယူခြင်းတို့ကိစ္စမှာ짭မြင့်ဒီမဟုတ်ပါတင်မောကတင်းငယ်တီကြောင့်ပြစီအလဲပြောင်းမှာမများလှပါထို့ပြင်ဗူကြီးဆော့ဦးနှင့်ဗူတန်းညွန်းတို့ပါဆက်နေကြမည်ဖြစ်ခြင်းကြောင့်အရေးကြီးသည့်တက်ဆောင်ငွေနှင့် ခရင်ရဲမိကြောက်စီးင်းတို့ကိုဒါကျွန်တော်ကခရူတဆိုင်စစ်စစ်ကလက်မဲ့ထိုးယူသည်ဒီ scene တွေကတေးကြပါနော် wing တေးကြပါတယ်မောင်ရလက်မဲ့ထိုးမလားထိုးပါအရေးကြီးတာကအခုလက်မဲ့ထိုးပြီးညနေ mass မှာ bia တိုက်ဖို့ပဲထိုးတာထိုးထောက်မကြစီရပါဘူးဟဲဟဲထုံးစံဖြစ်သည်ထုံးစံမှာစို့အတိတ်ကအရှက်ကြီးများကိုအရှက်ကြီးရိတ်တာတွင် bia အဝတ်တိုက်မှာလွှဲပြောင်းခြင်းကိစ္စပြင်းမြောက်သည်ခူရရပါတယ်ဗျာမင်းနဲ့ကလေးကရိတ်တာမှာ ပစ်တံနောက်အကွဲဘီယာတဒါစဉ်ဖရီဇာထဲမှာအင့်ထည့်ထားဖို့မှားကားခဲ့မိတာပါ။ဘူးစုံလေးလိုက်မယ်မဟုတ်လား။ကျွန်တော်ကဘူးစောက်ဘတ်တို့လှစ်မိလိုက်ပြီးမဖြစ်ဘူးစီကို။ဘိုက်ကအဆိုင်ပြန်ထနေတယ်။ဆရာဝန်ကစိတ်အုံတက်ဖို့တောင်းပြောတာ။ဒီနေ့ကျွန်တော်မတွေ့ကြသေးမှကြာပြီ။ရခုမှသတိပြုမိသည်။သူဒီဝမ်းပိုက်ကိုလက်တစ်ဖက်ဖြင့်မတိပတာနှိပ်ထားလိုက်ရဲ့မျက်နှာမှလည်းနွမ်းလျလျဖြစ်နေသည်။ဒီလိုဆိုစိတ်အုံတက်လိုက်ပေါ့ဗျာ။စစောက်ကူးလိုက်ရင်ကောင်းမယ်။ นิบาเซซีโอยะบาดีเดดิตคาวเบกะเปญมาเบซิยองตะแตนตะย่าราบอคุรอไผนายินโซราบายกะล่องเนปี้บาดีเดตูดิอะสานโยกาชิณีบาลิยะเนจนอเนอดูมิจุนสุตุคญีตะคาวถั่วลูตีตีต้วยติมบอบอတွင်ปิกะณีจင်းผิดตูไนญงออไลเมมะห่อล่ะบูเตญญงกะบามอมะเปียวเบเปียวนงนาเปียวเนดิเฮมอยินบูเตญญงออมะคอนเนกวะตูกะมอยินโนโกโลโลมะห่อบูเงงเงยยินเนปะดิไส้ณีเดตู न न ဘုကြီးဝင်သိမ့်မောင်ကဦးပြောလိုက်ပြီသူညနေတွင်အရာရှိိတ်တား၌လွှဲပြောင်းပေးသောစည်ရည်ရမှုနှင့်အခြားပေါင်းသိန်းရာရှိများကိုလက်ခံရယူသူစည်ရည်ရမှုကရမကာဖြစ်အပိယတ်ကပြုတ်ရာတွင်ဗီယာတဒါစင်္စာမကဇမေကာရရဲ့နှလုံးပါဆင်းရင်ပါသွားသည်တီအများတကာထက်တောင်းနိုင်သူမှာဘုကြီးကញ្ញွင့်ပင်ဖြစ်သည်သူမကျင်တတ်သေးသမျှတောင်းဝင်လဲပြောင်းလက်ခံရယူခြင်းပွဲများမပြီးသေးပါသူမူ၍လဲရန်ဆိုဒီမှာလဲကျွေးရိုင်းတကောင်လိုလှဲချရန်ကြိုးစားသည်။က ရွေခုလေုံမီဖြစ်သည်တိုက်ရရင်တရသုံးကိုဘူကြီးဝင်းသိမ့်မောင်ထမလွှေပြောင်းလက်ခံယူပြီးနောက်ကျွန်တော်ဤတောင်းဝင်မှာရေရင်ကိုပင်လေခยีထွေရန်အတွက်အသင့်ဖြစ်အောင်ပြင်ဆင်ရမည်ဖြစ်သည်ရေတက်တင်မောခြင်းတွင်ရေရင်အောက်ပိုင်းကိုလွွန့်တင်ပြင်ဆင်ရန်အတွက်ရချိမ့်လဲရထားပြီးဖြစ်သည်လျာရေအစင်တင်တော့နေ့တနေ့တွင်ကျွန်တော်တို့တင်မော်ဒီဗဇွန်တောင်ချောင်းတွင်ရှိရေတက်တင်မောခြင်း၌လွွန့်တင်ခဲ့ကြသည်စက်မကြီးများမှာအထူးပြင်ဆင်ရန်မရှိ စက်များဒီရင်းရင်းအောက်ပိုင်းကိုယ်တွေကိုယ်သားရင်းကြိပြန့်ရဲ့ချင်းစီးတုတ်ချင်းစားသည့်မွတ်မတ်မှုများပြုလုကြရသည်ထို့သောလွန်းတင်စင်းတွင်တွဲဖက်အရှက်ဖြစ်သူဗိုလ်တန်းညွန့်သည်အခြားအလောက်တော်ဝင်တရဖြစ်ပြောင်းရွှေ့သွားရသည်သူတို့နေရာတွင်မင်းရှင်မန်ဗိုလ်လေးတလွင်ရောက်လာသည်ဗိုလ်လေးတလွင်ဒီလည်းအင်္ဂလန်ပြည်ရေတက်ဗိုလ်တင်နန်းကြောင့်မှစောင်းစင်လာကစားအရှက်ငယ်တအုပ်ဖြစ်သည်အသက်ရွယ်မှာ20ကျော် young မျှသာလျင်ရှိသေးလျက်လူနေကိုဟန်မှာတန်တန်မမနှစ်တောင်းတင်သော ကင်တိုလီတူဖြစ်ပြီးကန်ဂျမာသည်ဒုဗိုလ်တန်းညွအားလွှဲဖက်ထုတ်ယူခဲ့ခြင်းကိုထိုစဉ်ကမြည်တူးမှမခံမနိုင်ခဲ့ကြ။လောကတွင်မတည်ပင်းလျက်ငရဲတို့အရှင်လက်လက်ရောက်ရှိစေရန်အတွက်ကန်ဂျမာကဘူလီတန်းတွင်အားရွေးချယ်လိုက်ပြီးဖြစ်တော်တည်။ရေတက်တင်မောခြင်းတွင်ရှိနေခြင်းကာလာတွင်၌ကျွန်တော်နှစ်ဘူဆိုးဦးတို့သည်တခါတည်းရန်အတူတကွလိုအပြင်ထွက်၍ရုပ်ရှင်ကြည့်ကြသည်။ဘူဆိုးဦးသည်ရုပ်ရှင်သွားတိုင်းဆိုဒါဖိုင်ကက်အမှုန့်ကို အထောက e ်ငယ e, e, ်ကလေးဖြစ်အိတ်တွင်းဝင်ဆောင်းယူလေရှိသည်တခါတည်းရမျောလင်းပဲဘိုင်းအောင်ပိုင်နာဖြစ်လာခဲ့လျင်ရုပ်ရှင်ုံပြပနာယုံချသည့်ရေခဲရည်တစ်ခွက်ဖြစ်ဆူရောမဟုတ်ကိုတောက်လေရှိသည်သူဝမ်းပိုက်ကိုသူလုံးလုံးစိတ်မချနိုင်တော့အခြေအနေတွင်ရှိသည်သူသည်မိတ်ကျဉ်စုခီးတို့တက်ခေါက်လိုက်လို့သည်တဖြင့်စေးယုံတည့်ရန်ကိုလုံးဝစိတ်မကူးခဲ့ခြင်းသူနှစ်တနောရင်းနှီးကြသည်မှန်တော်လေသူဤကိုဤကိုတာကိဆာများကိုအတွင်းကြကြမတိရခြင်း သူဒီပျော့ပျော့ရှိရှိနေတတ်တော့လေပင်ကူအဖြစ်စကားများသူတဦးမဟုတ်ချေအားလျင်းစာကိုသာဖတ်ရနေလို့ရှိသည်သူဖတ်သောစာအများမှလည်းနိုင်ငံရေးစာအများသာလျင်အဖတ်များတီကိုကျွန်တော်တတိပြုမိသည်သူဒီမြမပြီအလဲပိုင်းဒေတာဖြစ်သည့်တည့်ရမျိုးဇာတိဖြစ်သည်သူဒီယောဂကိုအကြောင်းပြုကအယက်မတောက်ဘဲนิยมတာမကဗတိပါစိတ်လျက်ရှိနေဒီကိုတွေ့ရသည်1950ပြည့်နှစ်တဝိုက် အသက်ရွယ်20ကျော်တွင်အယက်မတောက်သောရေတက်ဘူတူဟူဒီမာလူကြောင်တူပင်ဖြစ်ရမည်ဟုရေတက်အရာရှိတိုင်ဝိုင်းကသတ်မှတ်ထားကြသည်။ထို့ပြင်တဝအယက်မတောက်ယုံသာမကဗတိပါစိတ်သေးသည့်စိုးလျင်ကြောင်နေပြီးဟူတာတေသသောလက္ခဏာတရက်ပင်ဖြစ်သည်။ပင်လေပင်တို့ထွက်ရန်အတွက်ရေရင်ကိုအသင့်ဖြစ်စေရန်ပြင်ဆင်ရသည့်တာဝန်ဟူဒီမာအရာရှိနှင့်ရဲဘော်အလုံးမအမလက်အောင်ရှိနေကြပေသည် လောင်စာစီချော်စီစက်စီမအစစာနေရိတ်ခါလက်နက်ခဲရဲမိចောင်းနဲ့လိုအပ်မည်ထင်ရသောအဖို့ပစ္စည်းမှန်သည်။ကိုတက်ဆိုင်ရာထဏများမှတောင်းခံထုတ်ယူရသည်တက်ရရင်103ဒီမိတွင်ရှိနေသောတက်ရရင်130ကိုတာဝန်လည်လှရင်သွားရမည်ဖြစ်သည်တက်ရရင်130ဒီမိကျွန်းစုတွင်တာဝန်ထမ်းဆောင်နေသည့်မှကြာပြီဖြစ်သည်ဟုရန်ကုန်ပြနေစီရန်အတွက်သူဤတာဝန်များကိုတက်ရရင်103ကဆက်လက်ယူရမည်ဖြစ်သည် အေးရင်၁၃၀ ਈ ဆေးရင်မှုမှာဗိုလ်ကြီးစောကွန်စိန်ဖြစ်ပြီး၁၉၅၆နုဝင်ပါလာ ਈ ပထမဘက်တွင်ကျွန်တော်တင်ပေါ်သည့်အစင့်တင်ဖြစ်မှုအစင့်ကာကြီးဟုတည်ရင်ပုတ်လိုက်နိုင်ခဲ့တော်သည့်အစင့်ကာကြီးဟုဒီမှာ၂၄နှစ်အတွင်းပင်လေပြင်းတို့ထွယံအသိင့်ရှိနေပြီးဖြစ်သောအစင့်ခန့်ချင်းပင်ဖြစ်သည်ကျွန်တော်ဒီနေ့စဉ်ပင် AHD ရတဲ့စကန်းတို့ဝင်ရောက်ကတင်မထွန့်ကိုစောင့်ဆိုင်နေမိသည်ဆစ်စင်ရေးမှုမှာ ภูจี้ไส่นท้นผิดติตะหนิดออหนะเนะดึงภูจี้ไส่นท้นกะเฮ้กูบะดอขะมยออบูซุปอกเตหุซี้จูเปียวติบะญะเลภูจี้ไส่นท้นดีโลบะขะมยอเยเตม่อกะอะสินติ่นผิดนี่บิหม่ะห่อหล่าเตม่อกะเลเปินเลถั่วโพเม้ซินลิออเดอร์กะเลคุถิซื่อยงกะมะลาติบู่อะดิรอขะมยอเตม่อออหนิรออะต้องฉะบู่อาจังตุกปอหล่าเรซิซินเยกะยสาละภูจี้หม่ะห่อบู่บะซิซินเยเตม่อตะซี้สะเป็ดนี่โลเดตวาบิซ้วยอยู่แค่บู่เบ้ ပြတော်ဆွေးရမှာလေဘူကြီးဝါခေမကိုဗျာကျွန်တော်တင်မော်ဒီပင်လယ်ထွက်ရန်အတွက်အသိမ့်ပြင်ထားပြီးဖြစ်ပြီအသိမ့်ပြင်ဒီဆွေရ၌မြို့ဝကျွန်းပေါ်ဆစ်စင်ရည်တွင်ပအဝင်ရသည့်ဆစ်ရည်ရည်များတွင်တက်စင်အုံပြုလေးရှိသည့်တမဏိပြားကြီးကများကိုဖြုတ်ချထားပြီးဖြစ်သည်ထို့ကြောင့်ကျွန်တော်ကပင်လယ်ထွက်ရမည်သောဝါခေမဟုစာရသည့်အတွက်အံ့အားတင်သွားမိသည်ဖြစ်ပါမလားဘူကြီးစိန်ထွန်းဖြစ်ပါတယ်ဗျာဒီကောင်လေး จงเร็วช้าตะขาบมันไม่ใช่တော့ပဲဗျရပါတယ်ကျွန်တော်เสย้อมมาแล้วขุ่นตองပြီး3เลยะပဲจ๋ามั้ยเบ దు ติมေါ်ต๊าเสร็จခဲ့ရမှာလေเบ దు ရှိရမှာလေခမยาတငယ်ချင်းบูจีกัญญุဘောသူตัดရရင်းတိလေးขွန်ชิကစက်ပြက်နေလို့วောက်ခေมามากัดทားရတယ်အဲ့ဒါကိုต๊าเสร็จခဲ့ရမှာပဲบูจีกัญญุကိုလူနေဖြည့်ကျွန်တော်တွေ့ခဲ့ဘူးပါဒီယခုတော့ကျွန်တော်ဤပထမဆုံးတာဝင်းมาလူတွင်တာမဟုတ်သူဤติมေါ်ကိုပါ တွေ့อยู่ရမည်တွေ့တင်မေါ်တောင်းဝင်ဖြစ်ပါသည်ကျွန်တော်ဘေတော့ထွက်ရမလဲဘูជីနက်ပြန်ထွက်ပြซีลิงออเดอร์ကိုဒီนี่ပဲကျွန်တော်ထုတ်လိုက်မယ်โบแกนโน่ကိုလည်းခ먀တင်မေါ်ลาต้วยแม่จางกะหน่าโป่လိုက်မယ်เอ้ตะคูโด่มาไล่เมခ먀เนโบแกนตินมေါ်จินတွေ့บี้จုံกรุจช่องเนมาแกม่อเล่ทูแตมตว้าจาเนอูเนาะကျွန်တော်ก็ตุ๋โซโลยีนอเดิบเบ่โกตี่ย่วยเสร็จฉะบาบูจีบ่ามามาผิดเสียย่าบาบูหูเปียวกาอเล่ปิ่วถွက်ลาเกดีตะมรอเหย่ตะมา အရာရှိတတော်များများဒီဘူကန်နစ်တွဲလာပြီဆိုရင်တခခုခုတော့ဖြစ်တော်မျိုးကိုအမေးစုံရင်ညှောက်လိရှိကြသည်။ညှောက်ကြီးဆိုကလည်းညှောက်เสียပါပြီ။ဘူကန်ကိုလူတွေရတီထက်တင်းမော့ကိုပါတွဲရတီကပုတ်ခတ်သေးတော့သည်။သူဤအမျိုးမျိုးချစ်တိုက်ချင်းကိုခန့်ရပြီးမှခက်ခဲရင်ရင်နဲ့ရန်ကုန်တို့တွဲอยู่ခရရသည်။ကျွန်တော်ဤပထမအောင်သောတာဝင်ကိုကြေပြစွာထမ်းဆောင်ခဲ့ပြီဖြစ်သည်။ဆောင်းဥစခေမနာဤငွေနှင်းမောင်များဒီထုတဲစွာကြနေသည်။တိုက်ရရင်တရတော့သည်။ ပင်လယ်ပင်ထွင်အမိန်ကိုစောင့်နေသည်နိုဝင်ဘာလ20ရက်နေ့တွင်ကျွန်တော်တို့မျှော်လင့်နေကြသည့်အမိန်ကိုရရှိခဲ့တော့သည်တင်မထရယာမီနေ့မှနိုဝင်ဘာလ28ရက်နေ့ဖြစ်သည်တွာယာမီခရီးမှမိိတ်တို့တွာရ၍တက်ရရင်130ထံမှတာဝင်လှည့်ပြောင်းပြုရမီဖြစ်သည်စောင့်ရယာမီတာဝင်မှတခြားနိုင်ငံမှဝင်ရောက်၍တရားမှုဝင်မြမရေးပြနိုင်ငါးဖက်နေသည့်ငါးခုတင်မများကိုရှာဖွေဖမ်းဆီးရန်နှင့်တောင်းကျဉ်သူများကိုနှိမ်နှင်းရန်ဖြစ်သည် တိမောထွက်ခွာခြင်းအမိန့်နှစ်ဒူးညွှန်ကြားချက်တစ်ခုပါပူတွဲပါလာသည်၎င်းမှာတိုက်ရည်ရင်130ကဖန်စီထရှိပြီးဖြစ်သည့်ငါးခုတန်ကင်းများကိုရန်ကုန်သို့ယူဆောင်ရန်အတွက်တင်မောတာ9ဦးကိုမိမျိုးတို့ခေါ်ဆောင်သွားရန်ဖြစ်ဤကျွန်တော်တင်မောဤအင်းအားမှအရာရှိ3ဦးအခြားဆင်25ဦးဘောင်း18ရောက်ဖြစ်ပြီးယခုတင်မောကြုံစီမီခရီးသည်တင်မောတာ9ဦးနှစ်သို့စုစုပေါင်းလူ28ဦးဖြစ်လာတော့သည် နိုဝင်ဘာလ25ရက်နေ့တွင်အမေရရှိခဲ့သည့်ခကြီးကြုံလိုက်ပြီတင်မောတာကိုသည်နိုဝင်ဘာ26ရက်နေ့တွင်တင်မောပေါ်ရောက်ရှိလာကြတည်င်းပို့သည်နိုဝင်ဘာလ28ရက်နေ့တွင်အမျိုးသားအောင်ပွဲနေ့ဖြစ်ခြင်းကြောင့်ရုံးပိတ်ရက်ဖြစ်ပြီးနိုဝင်ဘာ28ရက်နေ့တွင်တင်မောထရယာမြေနေ့ဖြစ်ပြီးပင်လယ်တော်ရေရင်တစည်းပေါ်တွင်အရေးကြုံခဲ့လျင်အုံပြရန်အတွက်အတက်ကေပစ္စည်းများပါရှိရသည်အတက်ကေပစ္စည်းခုဒီမှာအတက်ကေအင်းကြီးခတ်ပတ်ဘောကွင်း ဖောင်တို့ကအစအတက်ကလေးထိပဝင်ရသည်ထိုအတက်ကလေးပြည့်စုံရသည်လူအလုံးအတွက်အလုံးလောက်ပါရှိစေရမြည်ဟူသည်မှာချမှတ်ထားတုံးမူဖြစ်ဤတို့သောညီတိတင်းပေါ်မှာချမှတ်ထားသည်မူအတိကြလိုက်နာခြင်းမရှိကြပါတို့သောလိုက်နာသည်မလိုက်တာသည်မှာဗဒနာမဟုတ်မူသည်မူတာဖြစ်သည်မလိုက်နာ၍အကြောင်းတစ်စုံတစ်ရာဖြစ်ခဲ့သောမူကစကားပြုတ်လိမ့်မိတာဖြစ်သည် တင်မောမချမ်းကြီးရက်တီရုံပဲ့ရဖြစ်နေချင်းဒီလေမူနှစ်မဆိုင်တင်မောထွက်သည့်တနက်ခင်းလုံတွင်လေအရှာရှများကို့လုံငန်းတောင်းဝင်ကိုစီနှင့်အလောက်ရှုပ်နေကြပါသည်ခူတော့ဖြှင်းချင်းကြသည်လေလုံလောက်တော့ဖြှင်းချင်းကြမဟုတရားပရိစုဒီမာတိကြဤလူသားဒီမတိကြအာနေချက်ချိုးရင်းချက်များကိုစီရှိကြသည်တို့တော့တရားပရိကလူသားဤအာနေချက်ဒတိလင်ဟင်းချက်များကိုခွန့်လွတ်လိုက်မည်မဟုတ်ပါဘီဤဒီများမှ နောင်တွင်တိုက်ရည်ရင်တရားသုံးနိမြုံမှုနှင့်ဆက်လင်း၍စစ်တရားခုန်တို့ရင်ဆိုင်ရသည့်တွင်မှကျွန်တော်ရရှိလာသောအတ္တိတရားများသာဖြစ်ပါသည်အပိုလူကို့အတွက်အသက်ကြီးပစ္စည်းအပိုမူပဲပင်လေပြင်းတို့ထွက်ခဲ့သည့်ဆိုသည့်အချက်မှမငင်းမရသောအမှန်တရားဖြစ်ပါသည်နုဝင်ပါလာဤဟာဒီဦးလူတီတာယာဒီတာမန်အဖျိပင်လေပြင်းတွင်လိုင်းရီမရှိနိုင်ရင်ကုန်မြဝမှထွက်၍ဒဝဲအလွန်မလီကျွန်းထီသာ လေပြင်းကိုဖြတ်ရန်ရှိသည်မလီကျွန်းရောက်ရင်တနင်္လာဤကံယူတဲ့နေ့ကျွန်းများသားတွင်သာမေရောက်သည့်အထီးဆက်လက်ခုံမောင်းတရံလိုသည်မလီကျွန်းထိပ်တွင်လဲတိုက်ရရင်၁၃၀ကကျွန်တော်တင်မို့ကိုစောင့်ကြိုနေမည်ဖြစ်ပြီးတင်မောမထွက်မီနေ့ရက်အလိုတွင်တိုက်ရရင်၁၃၀ဤစိတ်ရရင်မှထမှဖြစ်နိုင်ရင်သူစင်းဤဖြစ်သူအားစေယုံးတွင်ခွင့်တောင်း၍တင်ဆောင်ခေါ်ယူလာစေလိုသောကျူးမဲ့ခြင်းနှင့်ဖြစ်အောင်ကြသည်မူလအနေထားတွင် သိမေါ်ဘော်ရင်အမျိုးသမီးတအူးကိုတင်ဆောင်ခေါ်ယူရန်ဟူဒီမမလွယ်ပါလူပိုကိုယောက်ကိုတင်ဆောင်ခေါ်သားရမည်ဟုညွှန်ကြားချက်ရရှိသည့်အခါဘူကြီးကွန်စိန်ဤဇနီးကိုတင်ဆောင်ရန်လုံးဝမဖြစ်နိုင်တော့သည့်ကြောင့်သူကိစ္စကိုကျွန်တော်လုံးဝထင်မစင်းစားတော့ပါဘူကြီးကွန်စိန်ကံကောင်းတော်သည်လောကံဆိုးတော်သည်လောကျွန်တော်အတတ်မပြောနိုင်ပါစောစောစီစီမဟုတ်ဖို့ဖြစ်ရမည်ကိန်းတော့ရွေးတော့ပါသည်နန်းမဆာထမင်းစားချိန်မှီတင်မေါ်ဘော်ကျွန်တော်ရောက်ခဲ့သည် တိမမထွက်ခ ನ್ನ ီးတိကြောင့်ပစ္စည်းများတင်ချလွဲစီရန်အတွက်စိက္ခန်ဘောဓရတွင်ကဲ့ရက်တာခြိနောက်ထဤဘောဓရထိမှာကျတော်စီကြည့်လိုက်သည်တွင်တိုက်ရင်ရင်တရတုံးသည်မဇွန်တောင်၆၀0ပဲစီတို့ဥတီလျက်လိုင်းထတွင်ရွရကလေးဥဿမုန်ဤတိကြောင့်တရလွတ်ရန်တဆုနေသောပြည်မြင့်တကောင်အလားပင်လေထွက်ရန်ဆေးအားတန်နေပုံရသည်နနေဆာကိုတိမောတွင်စాတော့ကြသည် ဘုစောဦးဘူတံလွေနှင့်ကျွန်တော်တို့သုံးဦးသာအတူစားကြ၏။ထမင်းစားနေရင်းစိက္ခန်ဘောဘော်တွင်ရင့်နေသည့်ကိုဝင်အယင့်မားနှင့်အမျိုးသမီးတအူကိုတတိပြူမိသည်။အမျိုးသမီးသည်ထမင်းပြားကိုဝှစ်စင်ထားသည်လေဖြစ်ချင်းကြောင့်ရေတမအယက်သူဆေးမတအူဖြစ်ရမည်ဟုကျွန်တော်တိသည်။အဲ့ဒီအမျိုးသမီးကဘာတူလဲဗျဘုစောဦး။ဘုစောဦးသည်စားတောင်းနေအမှတမင်းလေပြန်လှည့်ကြည့်ရင်"အိုးအဲ့ဒါကတတ္တာစကွန်ရှင်ရဲ့ဇနီးပါ။သူကရေတက်စစ်တက်လက်နှစ်မှာ" သက်တလီသူယောက်ျားကိုလာနှုတ်ဆက်တာပါအခွင့်တင်တီကြောင့်ဇနီးတဲ့တို့ကသူ့လင်တော်မောင်ပင်လဲ့ထွန်းမီကိုစိတ်ကဲနဲ့လာရောက်နှုတ်ဆက်ခြင်းဖြစ်သည်ကျွန်တော်ဒီအိမ်တွင်နေရခဲ့တော့ဇနီးနဲ့တာသမီးတို့ကိုဖြတ်ကနေတတိယမိတီထိုအချိန်၌ကျွန်တော်တွင်တားတယောက်တမိတစ်ယောက်ထွန်းကားပြီးခဲ့သည့်ပြင်ဇနီးတဲ့တွင်တတိယသမီးကိုကိုယ်ဝန်ဆောင်ရခဲ့ရှိနေပေပြီဘကြီးစအူညိအိမ်တော်နှင့်မိသားစုချင်းလေးကိုမူကျွန်တော်သိမသည့် ဘူတဲလွှင်မှမူလူပြူအရာရှိတူတာဖြစ်သည်။ထမင်းစားတော့ပြီးသည့်နောက်တွင်ဘုဆောဦးနှင့်ဘူတဲလွှင်တို့ကတင်မောကိုလှည့်ပတ်စစ်ဆေးကြည့်ရှုကြသည်။တင်မောတာအလုံးကိုတင်းဆူစေ၍တဥစီနမေခေါကစစ်ဆေးသည်။ထို့နောက်တင်မောထွေရန်အသင့်ဖြစ်ကြောင်းကိုဘုဆောဦးကကျွန်တော်ထံတင်ပြပို့သည်။ကျွန်တော်ကသူအားလူတန်းဖြုတ်ခွင့်ပေးပြီးတင်မောစိတ်ကမ်းမှခွာရန်အတွက်အသင့်ပြင်းစင်းရန်အမိန့်ပေးလိုက်၏။ စက္ကန်ရေပေါ်အတတီကုန်းဖက်ရေပေါ်အတတီတို့သည်မိမိတို့၏အလုတောင်းဝန်ကိုစီရှီယာတွင်ဝင်ကြသည်ရေရင်ဆက်မကြီးများသည်အသက်ဝင်းနှိုးကြလာကြသည်ခေါင်းတိုင်မှာဖြူဖွေးသောမိ गो များသည်တလူလူလှိလျက်ရှိသည်တင်မော်ဤဦးဂျိုပဲ့ဂျိုခါဂျိုများကိုဖြုတ်လိုက်တိ့နေ့တပြိုင်နက်တင်မော်သည်ရေတဲစက္ကန်ဘေါ်တတာမှခေါ်ခဲ့တော်တည်1956ခုနိုဝင်ဘာလ28ရက်နေ့73 25နှစ်ရည်ဖြစ်သည် စိတ်ကမ်းမခွာဒီနဲ့စိတ်ကမ်းမခွာចောင်းကိုကျုံးမဲจีนင်းဖြင့်အစီရင်ခံရန်ကျုံးမဲจีนင်းဆက်တွေ့ရေးတက်တာအားကန့ရေးပြီးလိုက်သည်။ဆက်တွေ့ရေးတက်တာဤအမိမာခင်မောင်လက်ဖြစ်သည်။ကျွန်တော်ကသူအား"ဟဲ့ခင်မောင်လက်မင်းတင်မောမထွက်မီကရာတီဥရုခမင်းကျဲဒုတင်တောက်ခဲ့သေးသလား"ဟုမေးလိုက်သည်။ကျွန်တော်တောက်တောင်းနေစီကိုမလာသေးဘူးလို့ပြောတယ်။ခဏနေမှကျွန်တော်ထထောင်းကြည့်မယ်။ဒါမှမဟုတ်ညနေအတန်း့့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 ့ ကျွန်တော်ဒီသူကိုပြောစေ၊ကိုပါသားကိုပြောရင်မချက်ပေးပါတီ။နှုတ်ဝင်ပါလာရသည်ဟုဆိုဒီမှာပင်လေပြင်းတွင်ထုကြချက်မရှိ။နှိုင်းရင်ညင်တက်မြဲဟုသိရှိနေကြဖြစ်သည်။ကျွန်တော်ဒီပြည့်စင်ထက်တွင်အတန်ကြာနေပြီးမှဘုဆိုးကိုလှည့်ထားခဲ့ကအဝေစားလေးလည်းရအောက်ထက်ရာရှိရိတ်တာခန့်တွင်သို့ဆင်းလာခဲ့သည်။ရာရှိရိတ်တာခန့်မှာပြည့်စင်အောက်တဲ့တွေတွင်ရှိ၍ကျင်းမြောင်းသောအခန်းကလေးဖြစ်သည်။ အိတ်စင်နှစင်ရှိတော်လဲတာမန်အဖေ့ရာသေးလို့ကောင်းရင်ကျွန်တော်တို့မအိတ်ကြဖူအိုက်ပိတ်လောင်နေတော့ကြောင့်တက်စီနောက်ဘက်ကုန်းဘတ်ဘော်တင်သာခောက်ရည်နေရတော့အိတ်စင်ဖြစ်အလိရှိကြသည်အရာရှိရိတ်တာအခမ်းမှာစက်ရ artifactId အဲရေခဲတတကြီးတလုံးကလည်းရှိသေးသည်ရိတ်တာခန့်တွင်မိခင်တတငယ်တလုံးရှိသည်အကြီးကြီးသောဆာရက်ဆာရဲများနှင့်တက်ဆောင်ငွေများကိုတိမ့်စီရာဖြစ်သည်ရာရှိများအတွက်ထုတ်ပေးထားသောဒက်တမ59 6လုံးပြူ ဆက်လက်တည်လေမိခင်တတအတွင်၌ပင်ရှိသည်အရာရှိရိတ်တာနှင့်မိဘူစာတောက်ဆောင်တို့ကိုတကားတစ်ချက်ဖြင့်ပိတ်ကာထားသည်ရှေဥပိုင်ခန့်တွင်ရဲဘော်များအိတ်ကြသည့်အခင်းနှင့်အင်တာခန့်တို့ရှိသည်အရာရှိရိတ်တာခန့်ဝယ်အင်တာငယ်တလုံးတီတန့်ရှိသည်ရေချိုးခန်းဟွေတော်မရှိရေချိုးလျင်အရာရှိနှင့်ရဲဘော်အလုံးကုံးပတ်နောက်ပိုင်းတွင်သာချိုးကြသည်ရာရှိရိတ်တာဤနောက်ဘက်ပေပိုင်းသည်ဆက်ခန်းမှကြီးဖြစ်သည် စက္ကန့်နောက်ဘက်တွင်ပြစ္စည်းတူလောင်ခင်းတာရှိတော်သည်တင်းပေါ်မှာတင်းငယ်လာပြီးနေရာထိုင်ရစက်တဲပြသိမ့်လာသည်ရှင်းမြောင်လာသည်အရှရှိနှင့်ရဲပေါ်များမှာမလွဲမရှောင်သာဒူးတိုက်ပောင်းတိုက်နေရသည်သို့တည်းလေအင်းမြတ်တင်းငယ်ရှင်းမြောင်သောတောက်ရည်ရည်များပေါ်တွင်ပင်အရှရှိနှင့်ရဲပေါ်များသည်ဘေးရန်ဒီအမျိုးစုံဒုက္ခမျိုးစုံကိုပျော့ပျော့ကြီးခံယူရင်းတိုင်းပြည်တောင်းဝင်းကိုကြေပြွန်စွာထန်းဆောင်ကြသည်ရင်ရင်လေးမြင်မြပြင်းတေးစီကားမူ ပလဲကူရဲ့ရေရေဝဝထထခဲ့ကြတော့သည်အထက်ကွန်ပတ်တွင်အဝစ်စားလေလေပြီးအထက်ကွန်ပတ်တို့ကျနော်ပြတ်က်လာခဲ့သည်အဝစ်စားလေသည့်ဆိုရာတွင်ချိအိတ်ဖနှက်များကိုချက်ပြီးနောက်ခြင်ညာဖနှက်လဲလေစီခြင်းအေးရန်ကာကွေရန်အလူငါအပေါ်မှအနည်းရေချက်ကင်းတဲ့တစ်ထဲထထဝင်တာဖြစ်ပါသည်ကိုအောက်ပိုင်းတွင်ဘောင်းမီတိုအဖြူကိုယ်သားလျင်ဟွဆင်ထားပါသည်ဘိုစိုးဦးနှင့်ဘိုတဲလင်တို့ကအဝစ်စားလေလေလို့လျင်လေးကြရန်ပြောလိုက်ပြီး ပစ်စင်တွင်ကျွန်တော်ကတာဝန်ယူလိုက်ပြီ။တင်မော်ဒီတိလဝါကိုကြော်ဖြတ်ခဲ့ပြီးဖြစ်သည်။ဗိုလ်စိုးဦးတို့အောက်ဘက်တို့ဆင်းသွားကြသည်။ကျွန်တော်ကမှန်ပြောင်းကိုလေတွင်ချိတ်ကာရှေ့တွင်ရှိသည့်ရေကြောင်းပြဗော်ယံကိုမြှောက်ကြည့်မိသည်။တင်မော်ကုန်းဘက်ရှိပိုင်းအမြောက်ကြီးတွင်ရဲဘော်တစုထိုင်နေကြသည်။သူတို့၏ဥကောင်းပိုင်းကိုပစ်စင်ထက်မှမြင်နိုင်ပြီ။အမြောက်ကြီးနှင့်လက်စလုံး၏အချီကုံကပတ်စောက်တဲ့တန်းရှိ တမဏိပြပြဖြစ်ဝိုင်းကထားသည်အမြောက်ပြင်းရင်းဝိစဉ်ထမြည့်ဖြစ်သောရင်းတော့ခုမြောက်ကိုထိမ့်ထိန်ထားရနှင့်လိုင်းလီကြည့်ရင်လူလိန်ကြောင့်မတွမ်းစေရန်အတွက်အတာစီတစ်ခုနေဖြစ်တက်ဆင်ထားခြင်းဖြစ်အမြောက်ရှိပိုင်းတွင်ရဲဘော်များရိတ်တာတို့စင်းသည့်အံဖုံးတကားနှင့်ဖိလီကားရှိသည်ထိုးရှိတွင်မူကြောက်စိုးတာလည်းရှိတော့သည်တင်ပေါ်ဦးအလန်တိုင်းသည်ရေချောင်းပြဘောရတခုတို့တက်မက်ဆွားချိန်ထားပြီးတမကင်က ခေရင်လန်ကြောင့်ကိုထိမ့်ကန်ထား၏ဇင်ယောငှက်တအုတ်ဒီတင်ပေါ်ကြီးရဲ့တွင်ပေါ်လာသည့်ငါးမျိုးကိုထုတ်ထုတ်စားရန်အတွက်တင်ပေါ်နောက်မှထတ်ချက်မကွာလိပ်ပါပြန်ဝဲလာကြသည်ထိုစဉ်တွင်ကျနော်နာတွင်၌ဂီတာတန်နှင့်တေးစုတန်တစ်ခုဝင်လာသည် There is a river called the River of Unwritten ပြန်လဲမရှိတော့မည်ဟုသည့်အင်္ဂလိပ်သချင်းပင်ဖြစ်သည်ထိုအချိန်ကတချင်းမှာပောက်ခဆဖြစ်သည် river of no return စကားတွင်မင်းမီချာမာရီလီမွန်ယိုတည်ဆူထားခြင်းကြောင့်နမေတီတခြင်းအဖြစ်ရေးပဲစားနေခြင်းဖြစ်ဤယခုတင်ပေါအူအမြောက်စင်ပိုင်းအတင့်မှနေလျက်ဂီတာတီးကစုနေသူမှကျွမ်းမေချင်းနဲ့ဆက်တွေ့ရေးတက်တာခင်မောင်လက်ဖြစ်သည်ဟိကောင်ခင်မောင်လက်မမီးမရှိနှမမရှိဗာတခြင်းနေစုနေတာလဲ kwa hu ကျွန်တော်ကပစ်စင်ထက်မှနေအော်ဟိလိုက်ရာတခြင်းစုတိတ်သွားတော့သည်သူဒီလူငယ်ကလေးကဗျာလီတူဦးဖြစ်သည်လူငယ်တဲ့တခြင်းကို သူကသာအပန်းဖြေစုခြင်းတာဖြစ်ဂျင်တော်ကလည်းအတိတ်နမိကိုဆွဲလဲစွာယုံတဲ့သူတူတူမဟုတ်ပါသို့သောဤတစ်ချင်းသာသာနှင့်ဤချင်းခါသည်ပနံမရအထမကြဟု၍စိတ်ကလှလိုထင်မိခြင်းကြောင့်သူအားချိန်မောက်လိုက်ခြင်းသာဖြစ်စီထိုချိန်တွင်ဘုဆောဦးတည်လဲပြင်ဆက်ထပြန်ရောက်လာပြီးဖြစ်ခြင်းကြောင့်ကျွန်တော်အမှတ်မထင်ဒေါသဖြစ်သွားသည်ကိုသူကတတိပြုမိသည်ကျွန်တော်ကဘာလဲမသိဘူးဗျဒီပြင်ဆိုစရာတချင်းတွေရှိရတာနဲ့ ဒီလိုအခြေအနေမျိုးမှာဒီတချင်းကိုမှရွေးစိုရတယ်လို့ဟူဒေါ်လာဖြစ်ချင်းကိုအဆက်ပြေကာကွယ်ပြုံးမိဤဘိုးဆောင်းကမူပြုံးရတာနင်းနေသည်သူကကဲစီအိုအားလိုက်ပါအောင် చ ိုင်းနာဘေကာရောက်ရင်ကျွန်တော်ပြောပါမယ်ဟူဆိုပြီးကျွန်တော်ဒီပိတ်စင်ထမဆင်ခဲ့ပြီးအထက်ကုန်းပတ်လေးရှိတခုတည်းသောပိတ်ရင်တွင်တို့ဝင်ခဲ့သည်ပိတ်ရင်တွင်တွင်ကျုံးမဲကျင်းနေဆက်တဲရေးစနစ်ရေချောင်းတော့မြေပုံများထား၍ရေချောင်းရေးဆွဲထားသောဇပွင့်ငယ်တစ်ခုရှိသည် ကျူပိငဲမှာမူလီလုံးချုံရနေရဖြစ်သည်ပိန်တွင်၌တမကိုင်ဘိန်းနှင့်တန်လိုက်အိညာတစ်ခုရှိတော်လဲကျွန်တော်တို့ကအတော့မပြူကြပေ့စဉ်ထမတမကိုင်ဘိန်းနှင့်တန်လိုက်အိညာကိုသာတုံးကြသည်ကျွန်တော်ဒီလူအပ်တော်မြေပုံးကိုရွေးထုတ်ယူပြီးတော်ရမြိခီဤဥတီလန်းချောင်းကိုရေးဆင်တစ်ချက်နေမိသည်ကျွန်တော်တော်လူဒီမှာဒဝယ်စွန်းရှမော်လုံမှမလီကျွန်းစီတို့ဖြစ်သည်တို့တော့လန်ခီးတွင်မော့ကော့စ်အိုင်လန်ခေါ်လောင်လုံပုတ်ကျွန်းတစုကို ညာအခါတွင်ဖြက်ရမည်သို့သောကျွန်တော်ကညာခီးစင်စိုက်ချစေရန်အတွက်ကဲချေရှိကျွန်းစုများနှင့်ဝေးနိုင်သည်။ဝေးควาစေရန်ไชน่าเบกามีปะม่าอุตติล้นจอง 135° တွင်ป้อมแม่เยจองอาเยซ้วยไลติตุเยเซเนซีนจโนเมษีတွင်ติม่ออี้ยาบัตอูสีไนมีปะบอตคูคู่มีมิตโลชี้เฟียเวลันตาญามีปะบอเซนเป็นผิดอี ဤတွင်တစုံတရာကိုတတိယကပြင်ဆင်ထက်သို့ပြန်တက်ခဲ့သည်။ဘိုးဆောဟုလောက်လိုင်းချဖို့ပြင်ဗျာ။ခုပဲချတော်မလားစီကို။ခြ ైన ဘေကမိပြတင်ပေါ်ကြမှချမလားလို့။လောက်လိုင်းဆိုဒီမှာရေမိုင်နှုံးတိုက်ခါသောကရိယာဖြစ်သည်။တင်ပေါ်ဤဆက်အရှင်ကခုံမောင်းပေသည့်မိုင်နှုံးသည်ဤတွင်တကယ်ပောက်သောမိုင်နှုံးနှင့်ကပ်ညီလေးမရှိပါ။တင်ပေါ်ဆက်ပန်ကလည်းပတ်မှုကရေမိုင်စင်မိုင်နှုံးပောက်သည်ဟုတွက်ဆထားတော်လေ။ တိုင်းလီအချင်းဒီပေါ်တွင်ဒကေပေါတော့မိုင်နှုံးကတည်နေသည်ရေနစ်လီကတင်ပေါ်နောက်မှတွန်ဖို့နေလျင်စେမိုင်မကခရီးပေါက်သည်ရေနစ်လီကဥပစီမတိုက်၍ဆင့်ကျင်နေပါလျင်တင်ပေါ်ဆက်ကစେမိုင်ဆိုတော်လေရှစ်မိုင်ကိုးမိုင်မျှသာခရီးပေါက်လျရှိသည်ထို့ကြောင့်ရေမိုင်နှုံးကိုတွတ်ယူရာ၌တင်ပေါ်ဆက်မှဂျီပန်ကာလေပတ်မှုကိုအာကုတ်တီထက်ရေမိုင်တိုင်းကရိယာကိုအာကုတ်တီကပုံမှုမှန်ကန်သည် چنانچہ လွှေပြောင်းပေးသည့်ဘူဂျီဝင်းတိတ်မောင်က ဒီမရှိရင်မှန်တိုင်းကရိယာသည်မမတခတရန်ကက်နေသည်ဟုပြောကြခဲ့သည်အတွက်ရင်မှန်တိုင်းကရိယာကိုဆန့်တက်ရန်အမိတ်ပြလိုက်ခြင်းဖြစ်သည်ဆက်အရှိန်ကိုလော်လိုင်းချရန်လျှော့လိုက်ရသည်ဗူဂျီစောဥသည်တင်မောပေပိုင်းကိုတို့ရဲ့လော်လိုင်းချခြင်းကိုကြီးကျက်နေသည်သူကခြာပြီးတောင်းတည်ပို့တိနှစ်တစ်ဖိုင်နဲ့ကျွန်တော်ကဆက်ရှိန်ကိုခုံမောင်းရင်းနှုံးထိရောက်အောင်တင်လိုက်သည်ဆက်ရှိန်တည်၍၅မိနစ်ပြမစသည်လော်လိုင်းပြတ်သွားပြီဖြစ်သော ကျွန်တော်အာတည်တင်းပို့လာဒီလော်လိုင်းပြက်တီမှာအရေးကြီးတန်တဲ့လောက်မကြီးတော့လဲစရရရအစီရင်ခံရာရုံးမိကိစ္စတခုဖြစ်ဒီနိုင်ငံတော်၏ပစ္စည်းတခုရေတွင်ကြာ၍ဆုံဆောင်ခြင်းမဟုတ်ပါလောလောဆဲရီမူကျွန်တော်ကကဏဖြည့်အစီရင်ခံရပြီဒီလော်လိုင်းချာရာတွင်ပြက်တော့ကြောင်းကဏဖြည့်တွေ့တင်အစီရင်ခံရအတော့စစောကဂီတာတီးနေသည့်တက်တာခင်မောင်းလက်အားအခော့ခိုင်းလိုက်ရမျက်စိမျက်နှာပြက်လျရောက်လာဒီနင့်ကဘာဖြစ်နေတာရုံခင်မောင်းလက် ကျွန်တော်လှိုင်းလင်းနေမှုနေလို့ပါစီကိုဘာမှမဖြစ်ပါဘူးဟုဆိုသည်ဘာကွာလှိုင်းမှုတွေဟုတ်လားဒါပင်လင်းမှမရောက်သေးတာရင်ကုန်မြို့ပါပဲရှိသေးတယ်မင်းကဘာကြောင့်လှိုင်းမှုနေရတာလဲနောက်ပြီးဘယ်မှာလဲလှိုင်းရော့ဒီကနတ်ကိုအခုပို့လိုက်ဟုဆိုကကနတ်ကိုသူ့အပေးလိုက် đi သူဒီဒိရင်းတန်ဖြစ်ရီဒီယိုဆက်တွယ်ရေးဆက်ရှိရသူထွက်သွားသည်ကျွန်တော်ဒီဇာတိအဖြစ်အထက်အညာသားတိကျစွာပြောရရင်ရှွေဘူသားဖြစ်သည်ရှွေဘူမျိုးသူဒီမှာ ကျောင်းသားမြင့်နာမနီတီကုန်းခေါင်ခေါင်မြို့လှေတမန်တင်ပေါ်သူဒီကိုဉေဇင်ကမမြင်ဘူးခင်လှိုင်းသူဒီမှာလည်းမတွေ့ဘူးခင်ကျွန်တော်ရေတက်ဝင်ဆာကလှိုင်းနှင်းဖ ্লাই မိုးချင်းဝေဒနာကိုဝိုင်းရင်ရေတက်သားကြီးများထမပြောတယ်ကြားရသည်နှင့်ပြတ်ခတ်ရသည်။နောက်ကိုတိုင်းပထမဆုံးပင်လယ်ထွက်ရသည်ခါလေစိုးရင်စိတ်ကြည်စွာနှင့်ထွက်ရေသားလာခတ်ရသည်။ပင်လယ်ပြင်ရောက်ဒီတွင်ကျွန်တော်ထက်ဝိုင်းရင်တော့တင်မောသားများတယောက်ပြီးတယောက်နေကြလ iye ไหลมูจินออเอนจินเวตนาค้นษาနေရဒီကိုမြင်ရသည့်အခါတွင်လဲပိုྱི་ကြောက်နေခဲ့သည်ငါဘေတော့မူးမလဲဘေတော့အမလဲဟူသောဆိုရင်စိတ်နှင့်ရခိုင်ပြည်စစ်တွေမြို့ရောက်သည့်အထိလှိုင်မမှုတော့မှအင်းငါလှိုင်မမှုတတ်ပါလားဟူကုကုကူတိရတော့ဤရရင်တစဉ်ပေါ်တွင်လုံးဝလှိုင်မမှုတတ်သူအနေချင်းတော့ပါစမြဲဖြစ်သည်အချုပ်မှခဏတာလင်းလှိုင်မှုလည်းရဲနေငယ်တွင်မမှုတော့ပဲအကျင့်ရသွားသည်အချုပ်မှပင်းလဲထွက်တိုင်း တိုင်းမှုဒီကြည်တာဖြစ်ဤ။တိုင်းမရှိပါပဲလို့ရဲ့ရေပြာကိုမြင်ကနဲ့မူးတူလေးရှိနေသည်။ခင်မောင်လက်လိုလူသားမျိုးကမူးနောက်ကြည့်တော့ရေวาတွင်ပင်လှိုင်းမှုနေပြီ။ చైనా ဖေကရောက်ပြီးစီကိုဘိုဆောက်ကတည်နှို့ကြိမ်မှညနေ18:30နာရီခန့်တွင်ဖြစ်ဤ။ဥတ္တိရေကြောင်း153ဒီဂရီမောင်းပြဆက်မကြီးကိုလည်း Revolution 1300မှာထားမိုင်နှုံကိုတော့ကို့မိုင်နှုံထားတော့ပြ။ chat 830ဘမှာ ကျ year, ွန်တော်ကော့စ် Ú တီရေချောင်းဆွဲထားပြီးပြアアီဟုတ်ကဲ့စီကိုကော့စ်ပေါ်ရောက်ရင်ထမင်းစားကြစို့ဗျာဘရစ်မှာဘူတဲလင်ထားခဲ့ခင်ဗျားနဲ့ကျွန်တော်အတူစားနေကြမယ်ကျွန်တော်နဲ့ဘူဆိုးဦးတို့ညစာစားကြတယ်ထမင်းစားတဲ့နေရာမှာကွန်ဘတ်ထက်ပဲ့စီအီနောက်ဘက်တွင်ရှိသည့်စားပွဲတွင်ဖြစ်စားပွဲလေးတွင်ကလထိုင်းနှလုံးချယုံသားနေရာရှိသေးတစ်ဖက်တစ်ချက်တွင်ခောက်ရရတော့အစ်စင်နှစင်ရှိထွဲအစ်စင်တွင်ကျွန်တော်တို့အကြရရသည်အရာရှိတဦးမှာ အစင်ပဲ့စင်ထက်တွင်ရှိနေရတော့ကြောင့်ထိုရာရှိတာဝန်ပြီးဆုံးလျင်ဆင်းလာလျက်နောက်တာဝန်ကြရာရှိကိုနှုတ်ကသူ့အိမ်ရာတွင်ဝင်အပ်ကြရသည်။တင်ပေါ်မှာတည်၍ခြင်းမြောင်လာသည့်အတွက်ကျွန်တော်တို့သုံးပါပင်လက်ခီးတစ်ယောက်အိနိယာတွင်ပင်အိနိယာတွင်ပင်စားကအိနိယာတွင်ပင်အလုပ်လုပ်ကြရသည်ဖြစ်တဲ့လိုနေထိုင်စားကြရ၏။ထမင်းစားပြီးတော့ကဘုတ္တလင်ခိတ္တဆင်းလာကထမင်းစားသည်။သူကိုစားဘုသောဥကပဲ့စင်တာဝန်ယူသည်။ ဘူတန်လွင်စတောက်ပြည်ဒီနောက်တွင်သူအိတ်ချင်လျင်ဝဲဘက်အိမ်တွင်အိမ်ရင်ကျွန်တော်ကပြောသည်ညအခါပင်လေခီးတွင်နုံနုံကြကြရှိနေစီရန်အတွက်ဆစော့ကအေးယေဝအောင်အိတ်ထားကြရပြီ။ည၈နှစ်မှ၁၂နှစ်အထိဘူဆောင်းကတာဝန်ယူရမည်ဖြစ်ပြီး၁၂နှစ်မှ၂၄နှစ်အထိဘူတန်လွင်ကတာဝန်ယူရမည်ဖြစ်သည်။ကျွန်တော်တာဝန်မှာ၂၄နှစ်မှနောက်တနည်းနဲ့၈နှစ်အထိဖြစ်သည်။ဘူတန်လွင်ကအိတ်ချင်သေး၍ကျွန်တော်နဲ့တူ ဆိုင်စကားပြောနေကြသည်သူဘီးလက်တွင်ရှိခြင်းကအင်္ဂလိပ်ရေတက်တင်နင်းတွင်တက်ခေရာသူတင်နန်းတက်သည့်တင်ပေါ်မှာလင်းပြည့်နေတင်ပေါ်ချင်းဖြစ်သည်တွင်တင်နန်းတက်ခေသည့်တင်ပေါ်နှင့်ယခုလက်တွင်တာဝန်ထမ်းဆောင်ရသည့်တင်ပေါ်မှာဆင်းနစ် young ပမာမနိုင်ရှင်တာလာအောင်ကွာချလွန်လာသည်စကားပြောနေစဉ်ကျုံးမေချင်းနန်းတည်င်းပေါ်ရဲ့အချိန်ကြရောက်လာသည့်ကြောင့်ကျွန်တော်ကတည်င်းကိုရေးသည်ရေတက်ပင်လည်သွားတင်ပေါ်များသည့်2000ခုနှစ်ည7နာရီတွင်အချိန်မှန်တည်င်းပေါ်ရသည်တည်င်းတွင် မိမိရောက်ရှိနေသည့်တိနီယာဤလက်တီကျူလန်တီကျူတင်မောဥတီခုံမောင်းရအယက်ဤဒီဂရီရေရေမိုင်းနှုံးရာတီဥလူအချိန်လေးစသည်တို့ကိုပေါ်ပြရသည်ကျွန်တော်ကတည်ခြင်းရေပီနာကျိုးမဲဂျင်းန်းဆက်တဲရေးတတအားအခေါ်ခိုင်းလိုက်သည်သူတတော်နှစ်ရောက်မလားရောက်လာသည့်ခါတွင်လဲသူသည်လုံးဝအင်ထရီမဆိုင်နိုင်လောက်အောင် flymoon နေပြီဖြစ်သည်ရောက်ခင်မောင်းလက်ဒီကနာကိုရန်ကုန်ပို့လိုက်ဟုတ်ကဲ့စီတို့သူကဒိရင်တိုင်နဲ့ကနာကိုလှမ်းယူ đi ဒါတည်းဆစော့ကလော်လိုင်းပြတ်သွားတဲ့တည်ရင်ကိုပို့ပြီလားမပို့ရသေးဘူးစီကိုဘာပြုလို့ရင်ကုန်စတေရှင်ကခေါ်လို့မရသေးဘူးစီကိုအလောက်ရှုံနေတဲ့ဟာမင်းဟာကြာလာကြည်လားကွရော့ဟောရီကကာနာဂူဘတခါတည်းပို့လိုက်ဗါလေမင်းကအလုပ်မလုပ်နိုင်အောင်လှိုက်မှုနေပြီလားခုမှပြင်လဲရောက်ခါစားရှိသေးတယ်မမှုပါဘူးစီကိုသူကဟဲမနဲလောက်ကပြောသည်မမှုပါဘူးတာဆိုရင်မင်းကြိယာတာမတာယုတ်ပေါက်နေတော့တာပဲအဲ့ဒီကာနာနဆာလုံးဖတ်စ်ဖြစ်အောင်လို့ ပတ်မဖြစ်ရင်မမအိတ်နဲ့ဟုတ်ကဲ့လားကောက်မပီစီကိုကျွန်တော်တတတထသာစောင့်ပြီးပို့ပါမယ်ခင်မောင်လက်တီတည်တင်းစာရွက်ကိုယူကအလေးပြူပြီးကျိုးမဲ့ကျိနေခန့်စီတို့ထွက်တာဒီကျွန်တော်ကမကျိမနဲ့နှစ်တူလက်ထထသားရအတန်ကြာကြည့်နေပြီးမှတတော်ခတ်တဲ့ကောင်ပဲဆိုင်ကလေးကဖြစ်မဖြစ်စလောက်နဲ့ကိုဒါကူမှုနေရတယ်ရှိသေးတယ်ဟူဘူတဲလင်ကိုပြောလိုက်ดิဘူတဲလင်ကမူတူအမှုထမ်းမှုသည့်လင်းဒီတင်မောကြီးကိုတတိယအောင်မင်နေမီလားမပြောတတ်ပဲကဲကဲဘူတဲလင်လည်းအေး ကျွန်မက7နှစ်နားကြီးမှထိုက်ရအောင်ပါဘူတန်လင်ကသူနာဘက်ရှိလွတ်နေတော့အဲ့ရစီတို့ရှောက်သွားကအဲ့ရဝင်တော့သည်ကျွန်တော်ကညာမေสาวတွင်ညာလိုက်နာရမိအမိတ်ကိုရေးသားနေသည်အိမိတ်ကိုအရာရှိများဖက်ကလက်မှတ်ထိုးကြရသည်အမိတ်မှာပုံစံကြမိမျိုးသာဖြစ်သည်နောက်ဆုံးပိုက်တွင်မတင်ကားဖွဲရတစုံတစ်ခုရှိသောအရေးကြောင့်ရှိခဲ့သောစိတ်ရည်ရမှုကိုအချိန်မြေနှုတ်၍တည်နှို့ပေါပါဟုတည်သည်ထို့နောက်ကျွန်တော်လဲအရာဘက်အိတ်စင်နေအဲ့ရဝင်ခဲ့တော့သည် နေနေလေးນາဤတွင်ကျွန်တော်တာဝန်ယူရပေဦးမည်ပဲ့စင်ထက်တွင်ဘူဆိုးအူတာဝန်ကျနေသည်အိယာဝင်ခေတိဆိုတော်လေတတော်နှင့်အိမပြောပါထွေရာလေးပါစိတ်ကူးကတော့နေသည်မိတူရောက်တော့ကျွန်တော်ထမ်းဆောင်ရမည်စစ်စင်ရေးတာဝန်များကိုတွေးလျက်စိတ်ပူပန်နေမိသည်တောင်းကျဉ်သူနှိမ့်နေရနေတခြားနိုင်ငံမှငါးခုတင်မောများကိုလိုက်လံရှာဖွေဖန်းစီရေးတို့ဖြစ်သည်မေကျွန်းစုတွင်တကျွန်းဝင်တကျွန်းထက်နှင့်ကင်းလက်တာဝန်ကိုထမ်းဆောင်ရပေဦးမည်မြက်ဖြန်နေတဲ့ထာဝိုင်အိုင်လန်းစကို မလီကျွန်းတွင်တိုက်ရရင်130နှင့်တွေ့ဆုံရပြီ။တိုက်ရရင်130ဤစစ်ရင်မှုဖြစ်သူဘုကြီးစောခွန်ဆိုင်ထမး ਨੇ အချင်းဤတည်င်းများကိုယူရမည်။သူစနီးကိုကွန်မလ90အတွက်လဲသူကိုရှင်းပြတောင်းတရအောင်မည်။လူအစမတန်းတင်ဆောင်လာရခြင်းကိုထောက်ရှွေ၍သူနားလေသဘောပေါက်လိမ့်မည်ဟုအောက်မေ့ရသည်။အော်ပလဲပလဲကျွန်တော်မေကျွန်းစုတို့ထွက်မည်ဆိုတော့ရန်ကုန်ရှိကျွန်တော်အတီမိတ်ဆွေတချို့ကပလဲကုန်းကုန်းရရင်ဝင်ခဲ့ပါဟုငွေကျပ်600ခန့်ပေးလိုက်သည်။ ကျွန်တော်ဒီပလဲကောင်းမကောင်းကိုတည်တူလဲမဟုတ်မိမကိုပလဲဝယ်၍စင်နိုင်တည်လဲမဟုတ်တိတွက်တွေ့ရင်ဝေခဲပါမြီခုဒါပြောကာသူတို့ငွေကိုတင်းမရှိမိကန်တစ်တာတွေတွင်ထည့်ထားခဲ့သည်မိကန်တစ်တာတွင်တက်ဆောင်ဝေးချက်၄တောင်ကျော်များရှိသည်မိကန်တစ်တာတို့ကိုကျွန်တော်လဲပင်တွင်ဆွဲထားသည်ယခုအိတ်ရဝင်တော့လဲလဲပင်မှတော့ခလူခလူဖြစ်နေတော့ကြောင့်တတိယမြင်ခြင်းဖြစ်သည်ပင်လယ်တွင်လှိုင်းမမှုတက်သူများအလွန်အိတ်ကောင်းစောင်းဝင်ဖြစ်ကြသည် ဆန်းကဘညာရည်မြင့်တဲ့အောင်တင်းမော့ကိုလှုပ်နေသီးမှာပကန့်တွင်ခလီတူအာတိတ်နေတယ်လို့ခင်းစားမိသည်ကုံပတ်ထလီအီတန်ကတော့စစ်တုံးတက်ကလက်ဆောင်တထေချုံကကောက်ွယ်ထားရသည်မြี้ยမြကြအောင်အိပ်ပျော်နေသည်မသည်တစုံတရာသောအတံပလယ်များကကျွန်တော်အားအေးရမှနှိုးစေသည်အတံမှာဆစော့ကကျွန်တော်ထမင်းစားသည့်ဇပွဲကလက်ထမ်းများနေရာ uniqueItems က ကျင်းထိုးမတ်ခုံလဲကြတဲ့ံဖြစ်ပြီး၎င်းကိုတက်တက်မောင်အေးကကျိုးများဖြစ်ချင်းအောင်နေဒီကိုမသိမ်းမကွေ့တွေ့ရသည်မောင်အေးမှာအလုတောင်းဝင်ကိုမခိုင်းစေရဘဲသူကိုယ်တိုင်စီပြွန်စွာလောက်ကန်ဆောင်ရက်တတိတက်တက်တဦးဖြစ်သည်စစောကဘူတန်းလွင့်အိတ်နေဒီအိတ်စင်စီတို့ကြည့်လိုက်ရာဘူတန်းလည်းမဟုတ်တော့ဘဲဘူးကြီးဆောက်ဥဖြစ်နေဒီကိုတွေ့ရချင်းနောက်ညာ၁၂နှစ်ကြာပြီဖြစ်သည်ကိုသိလိုက်ရသည်နေဒီအရှင်းမြောက်ရမတိုက်နေချင်းနောက်ကျွန်တော်တို့အိတ်စင်မှာ၄ချောင်းကြသည် အတံလေးအီလာဒီဖြစ်ချင်းတော့ဆန်ကိုကောင်းမှုခြုံကပြဲအိတ်ချလိုက်သည်သို့တော့ကောင်းစွာအိတ်မပြိုတော့ပင်ပေါ်ပေါ်မှတလက်ဘက်ရွက်ရှင်များဤတစ်ဖြက်ဖြက်မြည်တန်းပြီးပုံမှုပြင်းထန်လောက်ခါကတစ်ခါတည်းရန်တနက်တန်တမျှပင်မြည်သည်အိတ်ချင်းစိတ်ကဖြီးစည်းလိုက်အတံပလံများကလန်နိုးစီလိုက်နှင့်ဖြစ်သည်အီလီမာပင်လေးတွင်တမန်လီတာဖြစ်သည်လိုင်းလီများလည်းတမန်လိုက်တာဖြစ်သည်ပေစင်ထက်တွင်တော်ဝင်ကြအရှရှိချက်မှတ်မှုနှင့်ပင် ชีจ้องโกก้องซาทิ้งตัวนั่นดิฉีเนียนเป็นผิดดิจนอเปลี่ยนไอ่เปียวท้าดิซีโอซีโอขณะทับเอานี้หน้าจาที่ไอ่เปียวท้าดิหมิดิบูตันหลินกะจนอหล่นโน่เพราะมาจนอไอ่เปียวเนี่ยมาโนละดิตีนบ่อมาแลจนอไอ่เปียวมาตวามีก็ฉีเนแทปู่ล้วยหล่อช้าลุลุนี้ดิโกตฤติปุหมิอีชีไลนแดนูมาปู่โมเจล่องละดิทินย่ะดิจนอไม่แต่นั่นรบูซีโอไคลใต้มูนี่ลุซีโอขณะวนเวบะหลา ပင်လည်းလောက်တဲ့နုသေး၍အတွေ့အကြုံအဖြစ်လေလီယင်တင်တင်မောကြီးအတွေ့အကြုံမျှတာရှိသေးတော့အရာရှိငယ်တဦးသည်ဤမြဖြောင်းဆန့်အောင်တွန်းထိုးမောက်ကုံလူးလဲ့နေသည့်ရေရင်ငယ်ပေါ်တဆင်းပေါ်တွင်တိုက်မှုဒီမှာမဆက်မအချိန်မှည၂နာရီတတားရှိသေးသည်ကဖြင့်ကိုအေရာမဝီအေဂျူတီကိုကိုဆက်ယူလိုက်တော့မယ်ကျွန်တော်ဒီဂျာကင်အင်းချီနဲ့ကိုဝစ်ဆင်လေးရဲ့ဘောင်မီတူအဖြူနှစ်ပင်ပိတ်ဆင်ထက်တို့တတ်ခဲ့သည်ပိတ်ဆင်ထက်တွင် တမကိုင်နေသူဤမျက်နှာကိုတန်လိုက်အိမ်ညောင်တွင်ထွန်းသာသည့်မိမပြန်သည့်ရောင်ပြန်ဟမှုဖြင့်မတဲမကွဲမြင်ရသည်သူကိုင်နေသည့်ဥတီလန်းကြောင့်ကိုကြည်လိုက်ရာ150ဒီဂရီခန့်တွင်ရှိနေပါသည်ဤလိုက်ဤလေးတွင်တက်ကိုင်ထိမ်ပုံမစိုးပါဟုဆိုရမည်ဖြစ်သည်မှောင်တွင်ဝဲမျက်စီတင်သားရလာတော့မှတမကိုင်ရဲဘော်ကိုကြည်လိုက်ရာတွင်တက်သားအောင်မျက်စုံသူဖြစ်နေသည်ကိုတွေ့ရသည်အမှန်အားဖြင့်တက်သားအောင်မျက်မှကျွန်တော်တင်ပေါ်လူအင်အားစင်းမှမဟုတ်ပါ မေတူခရီးကြုံလိုက်တော့ရဲဘော်တစုအနက်မှတဦးဖြစ်သည်သို့သောတာဝန်စရာရေဆက်စဉ်ကသူတို့ကပါထဲ့တွင်းတောင်ဝင်ပြီရောက်ထားတော့ကြောင့်တောင်ယူနေချင်းဖြစ်သည်သူနှစ်ကျွန်တော်ဒီအထက်မြမပြီးမူရမျိုးတွင်ဟင်းသာစီရင်၌အတူအမှုထမ်းခဲ့မှုသည့်ကျွန်တော်ရဲဘော်တဘဲဟောင်းတဦးဖြစ်သည်တမကိုင်းစေချရသူတဦးဖြစ်သည်သူမင်းတော်တွင်ရက်နေသည့်တောင်ဝင်ကြအက်မှာတက်ကြမောင်းအေးဖြစ်သည်သူလည်းခရီးကြုံစီတဦးဖြစ်သည်ကျွန်တော်နှစ်မှုအတူအမှုမှထမ်းခဲ့ဘူး တော်တော်부지 ස 우နဲ့အလွန်ရင်နီးသည့်ရေဘော်တူးဖြစ်ကြောင်းသိရသည်။အောင်မြင်ပါလားဟင်။မိဘတွေကဂျီတီဝင်တယ်လေ။ကျွန်တော်နှစ်နိုင်ကဝင်နေအခုနိုင်ဝဲတတားရှိသွားပြီ။ကျွန်တော်ကတိမ်မောလှရှာမှုနဲ့လေးတိုက်ပုံနှုံးကိုတတိထားအကဲခတ်ရင်းအင်းလေကတော့စစောက်ကထအတော်ကလေးထတာပဲဟုတ်ဆွလိုက်ပြီ။ဟုတ်တယ်စီဦး။မိုးလင်းခါနီးရင်ပို့ထံသာစမြေးပါပဲ။ ပင်မဥစီမှာလှိုင်းတလုံးကပြင့်တင်လိုက်ပြီးရှင်မွေမွေမများသည့်ကျွန်တော်တို့ဤမျက်နာစီတို့တတ်စင်သည့်ကြကျွန်တော်တို့မျက်နာများကိုရေဆူသွားစီသည်စီဥမခွက်တယ်။မဖဲ့နေနေတော့ရှိသေးတဲ့အဲ့တော်နေပြီးတောင်းမလားစီဥတက်ကြမောင်းရေးကမခွက်တစ်ခုကိုလှက်မြောက်ပြရင်းပြောသည်ညတာဝန်ကြာများတောက်ရန်အတွက်ဖြောထားသောကေရအတွက်မှဆိဟန်ပြူရင်းမိသည်ကောင်းတာပဲကွာနိနေတော့ထိတ်လိုက်လေမဖဲ့ရီမှာအစ်ဆက်နေတော့လေအစ်ချင်စိမ့်များကိုပြည်စီပါသည် မူတာတောက်လိုက်ရတော့အချမ်းလေးပြေစီပါသည်ကျွန်တော်ဒီလက်ဖက်မခွက်ကိုတစ်ဖက်က ᄀ ိုင်းတစ်ဖက်ကရွက်တိုက်ကို ᄀ ိုင်းထားသည်ဤဒီမှာဘဝအတွေ့အကြုံကပိတိအလှင့်င့်ဖြစ်သည်ကျွန်တော်တို့ရေတက်ဆောင်ပုတ်မဟုတ်တော့လေဆောင်ပုတ်တပွဲဖြစ်ခဲ့သည့်စကရေရက်တို့ခုကိုကမ္ဘာကြီးတောင်းတအစ်မောတော်တိုင်းစင့်တုံးကြသည်၎င်းမှာတိုင်းပြီအတွက်လက်တစ်ဖက်သားရင်းလောက်ကင်မှာကျင်တစ်ဖက်ကကိုယ်အသက်အတွက်နိယာကိုဖက်တွေထားပါဟုတည်မှန်ပေသည်လက်တစ်ဖက်ကတစုံတရားကို အတွက်မှားတော့လိမ့်ကြလဲကြသွားနိုင်တယ်အစိမသိနေပင်လေတွင်းတို့ကြာသွားနိုင်တယ်သို့သောတိုင်းပြည်တာဝန်ကိုနှစ်တစ်ဖက်အာဖြစ်တာခန်းဆောင်ချင်းမှာကျွန်တို့တွင်စဉ်းစားရလာခဲ့သည်တကြမောင်ဤသည်ကျွန်တော်ကိုခွက်တွင်းတို့လဖက်ရည်ငှဲ့ပေးနေစဉ်ပင်ပင်ညာရင်ထုံးနေသည့်ကြောင့်လဖက်ရည်များတတော်များများကုံးပတ်ကြံခြင်းထက်ဖိတ်ကြသွားစီသည်တရရင်တရာသုံးသည်အမှောက်လူတွင်းတို့ထိုးဝင်နေသည်သင်မောဥစီမပြည့်တက်လာသည် ချစ်ပန်းရီမွားမြမှာလဲတစတဲ့တစအကျိမ့်ဖတ်ပူများလာကရေအဆိုင်ထုပူကြည့်လာသည်နနက်လေးနာရီထိုးကန်ညတွင်လီဒီအရှိမျောက်ရက်မှတိုက်နေရမှအရှိအရှိမျောက်စီတို့ဝိလာကအနှင်းငယ်လေးပူပြင်းထန်လာသည်ရွက်တန်းဆိုင်ကျူများမှာလဲလီထိုးသည့်အတက်များကြောင့်တဝီဝီမြि့စပြူလာသည်နနက်သုံးနာရီနှင့်လေးနာရီအတွင်အချိန်တိအမှောင်ထုတိတ်အသေးဆုံးအချိန်ဖြစ်သည် နောက်ပိုင်းကုန်းဘတ်ပေါ်တွင်လေးပင်သောအရာများလဲကျတဲ့ရွှေရှားတန်ချာနေရသည်ဟိနောက်ကလဲကျเสียလွင့်เสียရှိတာတွေစိုက်ကျနဲ့တိတိထက်ထက်တုတ်ထားတလားကျွန်တော်စစကပဲ ICE ရေဆုပ်ဆက်ကိုထပ်ပြီးကြွချိထားပါသေးတယ်ရှေးပိုင်းကုန်းဘတ်မှာတော့ဘာမှလွင့်ကျเสียမရှိပါဘူးတက်ကျမောင်းကြီးကပြောသည်အေးရှေးပိုင်းကကြာလေဘူဖောင်းအမြောင်ကြီးပဲရှိတာပဲကျွန်တော်ကနောက်ဖြစ်အောင်နောက်လိုက်မိတယ်ဒီကင်ကောင်းတီမှာပြည့်စင်ထက်တွင်ရှိနေကြသူတုံးစလုံးသည် ไหลมูจะ disong เดียวไหลมูจีน engine ဖြစ်ရင် chain လူများအလ ulu စိတ်တက်ကြလေရှိသည်တခြားသူအန်နန်းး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  ပြင်းစင်ထက်တင်းရရဝုံဝုံတာဝင်ထမ်းဆောင်နေကြသည်နည်းနဲ့၃နှစ်အ í တတတွေစက်ခန်းတွင်တာဝင်ကြနေပြီးတကြက်ဆက်ကဆက်မကြီးတလုံးမှအပူချိန်များလာခြင်းကြောင့်ຢာရီပြင်းစင်ရဲရစ်လိုက်ရမည်ဖြစ်သောတင်းပူလာသည်ကျွန်တော်ဒီဆက်ကျောင်းနားမလေတော့လေသူအားရှိစေရန်စက်ခန်းတွင်လိုဆင်းလိုက်ပါသည်။ကုံပတ်ထက်တွင်လီအင်းနစ်စောင်းငင်ရင်တင်းပြက်နေသလောက်စက်ခန်းမှာဒီစင်နဲ့ဆက်စီနဲ့နဲ့အပူချိန်ကများလာသည်ကျွန်တော်က ဆမကြီးတလုံးကိုယာယီပြင်ဆင်မှုပြုရဲဆစ်ဆိုင်ထားလိုက်ပြီးစင်ဆမကြီးများနှင့်တမိနစ်ပန်ကလစ်ပတ်နှုံးတထောင်ပေးရန်ပြောကြခဲ့ပြီးကုံးပတ်ပေါ်သို့ပြန်တက်လာသည်စက္ကန့်တော်ဝင်ကြရေဘော်တူဦးဖြစ်သူတတားဆက်ခွန်းရှိန်ဆိုသူမှာတောင့်တနေရတွင်ခွေခွေကလေးလှိုင်းမှုနေ၏ကျွန်တော်အားတင်းလာဖို့သူမှာတက်ကျဆက်အောင်မြစ်ဖြစ်သည်နနေလေးနိုင်ထိုးပြီးဒီတွင်ဒီဒီပုံမှုတည်ထ ানা တီနှင့်အမျှလှိုင်းဒီပုံမှုတောင်းကျန်လာတော့သည် နနမိ <se> ုးတေ HA ာက်ရန်ချီးတည်နေမြ၊လိုင်းဒီလဲအင်မတီအင်မတန်ကြီးလာလျက်တင်းမောဒီလဲအင်တန်အမြလှုပ်၏။လီဒီညံသက်မသောထန်ဒီထက်တာထန်လာ၏။အေးအေးတက်ဒီလဲတီတီမြပိုကဲ၍ဤလာသည်။ကျွန်တော်ခမဲချေရမှုရေပြင်းလီဒီတနားဤလျင်း30 35မိုင်ခန့်ရှိမည်ဟုခမဲပြီတော်သည်။ နဲ့မိုးလင်းလာပြီမြင်းများလီမာပူမိုပြင်းထန်လာကအရှိရဲ့စီမတိုက်ခတ်လာသည်။တင်းမောရတိုင်ဆိုင်ကျုပ်ကိုဒီတူးတန်ဒီလချွန်းတကဲတူညီလာသည်။ဆိုင်လုံးများမှလည်းအရှင်ကိုပြင်းစွာဖြင့်တင်းမောဤဝဲဘက်နေတောင်မှကျော်လတ်ကတင်းမောရှေ့ဥပိုင်းကုန်းဘက်တစ်ခုလုံးကိုဖုံးအုပ်ကျော်လာပြီးယာဘက်တို့လိမ့်ဆင်းသွားကြ၏။ယာတီကတုမှိုင်းပြနေခြင်းကြောင့်တင်းမောဝဲဘက်မိုင်းဆက်ခန့်အကွာတွင် Moscow's Islands လောင်းလုံဘုဇုံများကိုမှိုင်းပြပြတာမြင်ရသည်။ တင်မောဦးထိပ်ဝဲပတ်တွင်ရှိမိခမ်းမဲရတော့ထာဝိုင်းအိုင်လန်းစ်မလီကျွန်းမှာမမြင်သေးပါတင်မောသည်ဝဲရလျင်းကညူးနေချင်းမှာတခါတရံတွင်ဒီဂရီ30မြားဆောင်းတော့ရာပြန်ထမလာတော့ဟုပင်ထင်ရသည်အတန်ကြာမှတစ်ဖက်သို့ဆောင်းရမှပြန်မလာကနောက်တစ်ဖက်သို့ဆောင်းသည်တင်မောကုန်းပတ်ပေါ်တွင်ရွှေရှားနိုင်သည့်အရာဟုထမများတွူးများနှင့်ခိုင်းမသွားတောက်နှောင်ထားရသည်နနက်ခွန်းနိုင်ခန့်တွင်ကျွန်တော်သည်ဝဲရလူလျက် တင်ဆောင်ခြင်းမှတက်သားခြင်းဥတီရေတောင်းကိုအရှိတောင်စီတို့ပြောင်းလိုက်ပြီးထိုအခါတွင်ဝဲရာတင်ဆောင်ခြင်းတက်သားတို့လည်းဥဆောင်ပေထောင်လှူရှာမှုမှပူများလာတော့သည်။ဆိုင်လုံးများသည့်တင်မောဥစီမှညီဟီးတက်ကြွလာကပိစင်တက်ရှိတောင်ဝင်ကြနေသူအလုံးအားရွှဲဆူသွားစီ။ရှေးပိုင်းရှိအမြောင်နှင့်အမြောင်စင်ချည်ရင်တက်မနီပြောင်းဝိုင်းများကိုလည်းဖုံးအုပ်သွားသည်။ ဤနေသားတွင်တင်မောဥမှမြင်း၎င်းပတည့်ရသည့်ပမာရေပေါ်တွင်ပေါ်လာလိုက်ရေအောက်တွင်ဖုံးုပ်သွားလိုက်နှင့်ဥပဲ့ထောင်ရှိနေသည် چنانچہ တင်မောဥသည်အီရန်ကိုတိုက်ရှိမှခန်းနိုင်ဟုထင်ရသည့်အတွက်နိုင်ဝက်တတမောင်းပြီးလျင်မူလရေချောင်းတွင်ပြန်၍ဥတီထားလိုက်ရသည်ကွန်ဘတ်ထက်တွင်အိတ်နေသားသည့်ဗူကြီးစုပ်နှင့်ဗိုလ်လေးတန်လွင်တို့လည်းသူတို့၏အရာများရွှဲရွှဲစွကုံးပြီးဖြစ်ခြင်းကြောင့်နိုးလာကြသည်ရာဒိရုမှမူးမီရတော်လည်း တိုင်းထိပ်ပြာမလွင့်စင်လာတော့ရေမောရေဖွားများကြောင့်မိုးရတကယ်တော့ပင်ရှိနေ၏။ဘူကြီးစအူးပိစင်ထက်တက်လာသည်။သူနှစ်တူတက်ကြကြီးကိုကိုကြီးတက်လာကတမကူကိုင်းသည်။သူတက်လာသည့်အချိန်မှာနနက်ခွန်းနာရီမြတ်သာရှိနေပြီဖြစ်သည်။သူသည်ဝဲဘက်စီသို့မှတ်ပြောင်းနေကြည်လိုက်ပြီးအဲ့ဂျွန်ဟာဆော့မော့စကော့မဟုတ်လားစီဟုမေးလိုက်သည်။ဟုတ်တယ်ဘူစအူးဆက်မိုင်လောက်ဝေးမယ်ထင်နေ ไอจมบัสิโกจนเราဝင်ရင်ကောင်းမယ်ထင်နေဟုတ်သူကအကြံပေးတက်ကြည်ကြီးကိုကိုကြီးကကျွန်တော်ကိုလှမ်းကြည့်ရင်ကျွန်တော်ဥတီလန်းတောင်ပြောင်းကြည့်ပြီးတင်းမောပစ်ချင်းဖြစ်တာတိတ်ဆိုးတယ်အခုနေသားကမှနိမ့်နေခံတာနေတယ်ဒါအရှိလေပဲနေတိုင်းတော့50 55တော့ရှိမယ်ထင်နေ50တော့အနည်းဆုံးရှိမယ်ထင်တာပဲဆိုင်းကောင်းညူးနေတာကြည်ပါလားပဝင်းစင်ပင်လဲပြင်းတွင်စီတွေဝူးတစ်ခုတွင်စီပွက်များထားနေသည့်အလားဆိုင်းကောင်းဖြူများပွက်ပွက်ထားနေသည့် တိုင်းကောင်းထိပ်များကိုလေတူးလိုက်သည့်နှင့်တိုင်းကောင်းကျုံထိပ်မှာရေစာရေမွားများသည့်ဆင်သွားကမူကဲ့သို့ရွာချနေ၏ဘိုတန်လွင်ကိုမူခုထိကျွန်တော်တတိမထားမိသည့်လိုင်မှု၏တနည်းအရခွင့်နေမီတာထင်သည့်ကျွန်တော်လဲဆက်ရှိန်ကိုတက်နိုင်သည်များရွှတ်ချကမူလာဥတီရေတောင်းတွင်သာခုံမောင်းနေသည့်ထိုအခါအမြောက်တန်တစ်ချက်မြည်တီလားဖြောင်းထူသောအတန်ကြီးတတန်ကိုကြားလိုက်ရကတင်မောဦးဝဲဘက်တွင်တစ်သားစတစ်ခုမျောပါသွားသည်ကိုတွေ့လိုက်ရ၏ ကျွန်တော်ရုပ်ကြီးစောက်ပါဤတိတ္တသဖြစ်ဒီကိုခက်မဲရံမှောင်ကိုစီဖြစ်ကြည်လိုက်မိသည်တိတ္တသမှာအတန်ရှိတော့ပြင်တစ်ချက်ဖြစ်ရဲ့စစ်သိင်းမောတွင်တုတ်လေးရှိသည်မိခိုးရောင်တုတ်သားဒီကိုတွေးလိုက်ကြရဤထွေစင်းတွင်ဥပိုင်းအိမ်ခန်းတွင်အိတ်နေကြသည့်ရဲဘော်အချို့သည်ကျုံးမဲ့ဂျင်းနင်းဆက်တွေ့ရေးဆက်ထားသည့်ပိတ်ရင်တွင်ရှိအတွင်းလေကမှတက်လာကြကတင်းမောရှေးဘိုင်းမှာရေရေဝင်နေပြီစို့ဟုတည်င်းပို့ကြဤ သူတို့မျက်နှာများတွင်လှိုက်မှုသည့်တနှင့်ကြောက်လန့်ဆူယင်သည့်လက္ခဏာများကိုတွေ့ရသည့်ကျွန်တော်ကဆက်မကြီးများကိုချက်ချင်းရိုက်လိုက်စီပြီးဘူဆောအူခမားရှေအူပိုင်းခက်မှာတွားပြီးကြည်စမ်းပါဗျဟုဆဲလွတ်လိုက်သည်ဘူကြီးဆောအူသည်ပိန့်ခန်တွင်ရှိစင်းကြံလေကမှာတဆင့်ဥကန်တွင်တို့စင်သွားသည်ကျွန်တော်ကပိ့စင်နောက်ဖက်ဆကန်းအန်ဖုံတကားစီတို့ကြည်လိုက်ရာအန်ဖုံတကားဝတဲ့ခေါင်းပေါ်လျက်ပင်လယ်ပြင်ချင်းကိုထွက်ကြည့်နေသည့်ဆကန်းတောင်ဝန်ကျတက်ချက်ဆက်အောင်မြည်မျက်နှာကိုတွေ့ရ၏ ဟဲ့အောင်မြင့်မင်းအောင်ပြန်စင်းနေအရေးတောင့်ရှိရင်ရေဆုပ်ဆက်ပတ်တွေကိုအတုံးပြရအောင်အသိဉဏ်ထားဟုပြော၏ပတ်တွေမကောင်းမှုစီကိုဒါကြောင့်ကျွန်တော်တို့ကိုစီအိုင်းရေဆုပ်ဆက်ကလေးထုတ်ပြလိုက်တာဟုဆိုကားကုံပတ်ထခောင်းတိုင်ချင်းရင်းတွင်ရှိနေသည့်ရေဆုပ်ဆက်ငယ်အားပြသည်ရေဆုပ်ဆက်မှာချိုးမြားနှင့်ဆိုင်ထားရသည်ကဲမင်းဆက်ခနဲ့မှာတခြားလူသားတစ်ယောက်ထာမင်းရေဆုပ်ဆက်ကိုနှုတ်လို့ရမလားနှုတ်ကြည့်စမ်းကွာဟုပြောလိုက်သည်တက်တက်ဆအောင်မြင့်သည် second twin တို့ပြန well, so ်ဝင်သွားပြီးအတန်ကြာတော့အခါတွင်ဆက်ပြစ်စည်းကိရိယာခြုံင့်ပြန်တက်လာသည်ထိုစဉ်ဘူဂျီဆော့အူပိတ်စင်ထမပြန်တက်လာကာရေဒီတဟောဝင်နေတဲ့ဆီကိုအပြည့်ဆီကိုတော့မတွေ့ရဘူးအန်တာဝါတာအပြည့်ဆီနဲ့တူတဲ့ဟူတည်င်းပေါ်တည်ကျွန်တော်ကကိုတိုင်ကြည့်ရတဲ့အတွက်ကဲခမရဒီမနေရင်ခုရေเจ้าမှာတက်နိုင်တည်းမထိန်းတော့ဟူညွှန်ကြားခဲ့ကပိန်တွင်ဝင်ခဲ့သည်ပိန်တွင်မှာမြေပုံထားသည့်ဇပွဲမဆဘျောင်းဆန်အောင်ကတောင်ကနေဖြစ်နေသည် ကျွန်တော်နဲ့ဒူတက်ကြောင်အီးကိုခေါ်ခဲ့သည်ပိန်တွင်လေးကမှဥကန်မိုင်တွင်တို့ဆင်းလိုက်ရာတွင်ဥကန်တွင်စံပြင်ထက်တွင်ပင်လယ်ရေများခြေတလုံးခန့်ရှိနေပြီကိုတွေ့ရ၏ဘေးအိတ်စင်များတွင်ရေစင်ပောင်ကိုတွေ့ဖက်လျက်ကြောက်ရွံ့ထိတ်လန့်နေသည့်မျက်နာကိုယ်စီဖြင့်ရဲ့နေသည့်ရဲဘော်တစုကိုတွေ့ရ၏ရေဘေကဝင်းသည်ဟုသူတို့လေးအတိအကျမပြောနိုင်ကြသောကျွန်တော်စူးစမ်း၍ရေဝင်းသည့်နေရာကိုလိုက်ရှာတော်လေမတွေ့ရေမှာတိရရိုက်သားတက်နေသည်ကဲမောင်၏မင်းဒီမာနေ၏ 쉐우바이안풍드가고풂에리어빠까니탄봉네뗏나인드먀예카트톡포 nga 시진메디마시레예버리아롱뗏렛시찌카이후소가꽁밧보변뗏캤디뗏쩨망예디쉐우바이꽁밧안풍드가고풂옌어트우빠또솨따디쫀어꽁밧타변양도카예솟솨솨눅옌조사니자도레눅옌미야나인데디고뒈야디뗏쩨솨솨죠뉼마카이즈정시예버트어우피디투디 စီတုံးအင်ဂျင်ဆက်များကိုအလွန်ကျဉ်ကျဉ်နိုင်နေသူဖြစ်ပြီးသူလေးစနိုးရရင်ဝင်ရောက်ကူညီနေတီကိုတွေ့ရသည်တို့တော့ရေစုပ်ဆက်ကဖြွက်ချက်ဖြွက်တားမြည်နေသည်မနုထူးစင်ရှေ့စီတို့ကြည့်နေတော့ဘူဂျီစုပ်ကဟေးရှေ့ကအံဖုံးတကောက်ကိုဘယ်သူဖွင့်လာလဲကွာဟုလှန့်อ่อนနေ၏ကျွန်တော်ကပစ်စင်ထက်ကိုအပြေးလွှတ်တက်လိုက်ကကြောက်ဖွင့်နိုင်တာပဲဘူဆော့ဟုအီရီပေါက်ကတံပုံးနေနဲ့ခတ်ထုတ်ခိုင်းမလို့ဟုဆိုလိုက်သည်ဟာမဖြစ်ဘူးထင်နေစီကိုခမကြည့်ပါဦးသူပြော၍ကျွန်တော်ကြိလိုက်ပြီးတွင်ဖိုင်လုံးတစ်လုံးသည် ကျောင်းရဲ့တလာကဥပိုင်းကိုဖုံးသားတီတွင်ဖွင့်လာသောအံဖုန်တကာမှဥပိုင်းခန့်တွင်သို့ဒရောဟောဝင်သားတီကိုမြင်လိုက်ရသည်ဟာဟုတ်တယ်မဖြစ်ဘူးထင်တယ်တော်ပြီပြန်မိခိုင်းလိုက်ပြဘိုးဆိုးဟုပြန်ဆင်းသွားသည်အီကျင်းတွင်ဘိုတန်းလွင်လဲသူနှစ်တူလိုက်သွားတီကိုတွေ့ရည်ကျွန်တော်ကပစ်စင်ထက်တွင်ကြည်ကျမှုတာဝင်ကိုဆက်လက်ယူသည်တက်ချက်ကြီးကိုကိုကြီးကတမကူကန်ညက်ရှိနေသည်ထိုခိုင်းနောက်ထပ်ဝုံတိုင်းတည်းများဥစီမကြားရသည်တိတားကျိုးတည်းများလဲကြားရသည် ရှင်များဖုန်နေရေးတဲွက်စာမမြင်ရပေစင်ဤတွင်တက်ကျက်စံခိုးစုသူရှိနေသည်စံခိုးမှာကျွန်တော်ရဲဘော်ဘဝတွင်ယင်းဤတူတူဖြစ်သည်သူသည်ချင်းမြို့သားရဲဘော်တူူဖြစ်သည်ဟေ့စံခိုးမင်းဥပိုင်းကိုကုံးပတ်ပေါ်ကရှောက်သွားပြီးဘာဖြစ်လဲကြည့်စမ်းခါကိုကြွတချောင်းနဲ့ခြစ်သွားနော်တယောက်ယောက်ကိုအသက်ကြီးချိုးလိုက်ဖ်လိုင်းခိုင်ဖို့ပြောထားပြီးတော့ဟုတ်လားဟုတ်ကဲ့စီဟွေပိုင်းဥပဲ့စီတို့ကုံးပတ်ထမှရှောက်သွားရန်စုဒီမှာယခုကဲ့သို့လှိုင်းလေတွင် ဧရာမဆွန်စားကကြီးတည်းရဲ့ဖြစ်ပါသည်။လိုင်းကကုန်းပတ်တစ်ခုလုံးကျောသားပြီးမှပင်လေတွင်ဆင်းသွားသည်။လိုင်းလုံးနှင့်အတူလူလိမ့်ကြပါသွားနိုင်သည်။ໄຂင်စရာတွေ့စရာတစ်ခုမရခဲ့လျင်လူအင်အားကြီးတသက်နှင်တော့လိုင်းတံကိုမခင်နိုင်။ပင်လေတွင်ခြေမမြဲလက်ကမြဲစီရမည်။ကိုတက်တီကွက်လက်တွင်မှာပင်ရှိသည်။မတော်တဆလိမ့်ကြသွားခဲ့သောဒဇုံတဦးကဆွဲတင်ယူနိုင်စီရန်အတွက်မိမိခါကိုကျွတ်တချောင်းနှင့်မြဲစွာချီနှောင်ထားပြီးမှတွားရသည်။ဇန်ခုသည် ကျိုးတကြောင့်ကိုခားရင်ချီနောင်ကဥပိုင်းစီတို့လက်ကင်တန်းတ क्षा ကင်တွေ့ခုပြီးမှတောင်းကြည့်ပြီးအတန်ကြာတော့ပြန်လာပြီးရှေပိုင်ကံပစ်ကြီးအောက်ချေမှုလီရွေးပြုတ်ထွက်ပြီးရဲနေတယ်ဗန်တလာဟက်ကာပါလေကြိုးသားပြီးခုတည်င်းဖို့တည်ကျွန်တော်အချိန်လေးကိုနားနေလိုက်ပါသည်ရှေပိုင်ရှိလေးစေမမဘူဖာမြောင်ကြီးကိုပတ်ဆက်ပေါ်တန်းရှိတံပြားဖြည့်အောက်ချေမှဝိုင်းလေကာထားသည့် အမနီပြောင်းဝိုင်းကြီးရှိသည်ထိုဝိုင်းကြီးကိုအောက်ခြေပက်လေးတွင်တင်မောကုံပတ်နှင့်မူလီများအဖြစ်စုပ်တွေထားသည်ထိုမူလီများသည်တော်ယုံတန်ယုံမျှသောဒန်ကိုမဖြောသို့သောယခုပြင်းထန်သောလှိုင်းလုံးများကဆက်ကန်းဆက်ကတင်ပြဝိုင်းကိုတိုက်တော့အခါတွင်မူနှစ်တားရှိသောတန်ကြီးဆားထားသောမူလီများပြုတ်ထွက်ကုန်ကြသည်မူလီများပြုတ်ထွက်သွားသည့်ပါသောပုံးတန်းတင်ပြဝိုင်းကြီးသည်ယိရင်ကျသွားခဲ့ပြီးတော့ပြီယခုမူဤဒီနည်းနှင့်မှ ကြမတော်နိုင်။ပါသောပုံတွင်ပြွေနေသည့်အပိုင်းမှာလူနှစ်ဦးစာဝန်ယုံတာမျှရှိသည်။အမြောက်စီအောက်ချေတူကထိုအပေါက်ထအစမတန်ကြီးမှသည်ထိုကြောင့်အမြောက်စင်ကားတံပြားသည့်အမြောက်ကြီးကိုဗဟုပြူလျက်လှိုင်းလုံးဆောင်တိုင်းခြားလေပက်လေရန်ကအနည်းပဝင်းကျင်ရှိသည်။ကိုဆစ်ရှိလက်ရှိရိုက်ချိုးနေသည့်နှင့်တူတော့သည်။သူကိုထိ ंछ ုံရန်အစူထောင်းအနည်းပဝင်းကျင်တို့ပင်မတော်ရဲကြ။ မြေမြောင်းမဲ့နိုင်သည့်အချိန်တွင်မြေမြောင်းမဲ့နိုင်သည့်လှိုင်းလုံးတလုံးပြေးဆောင်လိုက်ပါကအမြောက်စင်တံပြားဝိုင်းကြီးသည်ပြေးဆောင်ဝင်လာမည်ဖြစ်သည်၂၅၀၀မကရှိသည့်တံပြားဝိုင်းကြီးတစ်ခုနှင့်တအားပြေးဆောင်သည့်ဒံကိုမြည်သည့်လူသားမှခန့်နိုင်မည်မဟုတ်ကျွန်တော်သည်ပြည့်စင်ထက်တွင်ရက်ကဥပိုင်းကုံပတ်ထက်တွင်နေရိုင်းကြီးတစ်ကောင်လွတ်တလို့ထင်းတိုင်းတောင်းကျက်နေသည့်တံပြားဝိုင်းကြီးကိုမြည်ရသည့်တစ်ချက်မမြည်ရသည့်တစ်ချက်နှင့်မတက်တာမနိုင်တာကြည့်နေရတော့သည် တက်သားများတန်တိုင်များတပြောင်ပြောင်ကြိုးတန်ကိုမူနာမချဉ်တာစွာကြားနေရသည်ထိုစဉ်ဗူကြီးစုပ်ဦးနှင့်ဗူလေးတန်လွင်တို့ပြဲ့ရင်တွင်မှပြည့်ထွက်လာကစီအိုရီရီအောက်ကလည်းဝင်နေအိခခဂါလတမနာကျိုးသွားပြီအပေါက်ကလည်းတရဟောဝင်နေတယ်ဟုသတင်းပို့သည်ကျွန်တော်တိရယ်ဗူစုပ်ဦးရှင်ပိုင်းကဟက်ခါပါကျိုးသွားပြီရေပုံးနဲ့ခတ်ထုတ်ဖို့လည်းမဖြစ်နိုင်တော့ဘူးရှင်ပိုင်းကရေပေါ်ရိအကုန်ထွက်ခိုင်းပြီး ยีหลงตกาရီโยตาเปိတ well ်လိုက်တော့บูจีซออูยีหลงตกา먀เป่ยยันเปลี่ยนสิ้นดวาดีโทฉេងတွင်ကျွန်တော်ကจูเมจีเน่တ त्ता အားအခေါ်ခိုင်းလိုက်၏တ त्ता ခမောင်လက်မှာသူဤจูเมจีเน่စကန်းဖြစ်တော့เป่ยရင်တွေ့မှရှိနေသည်ဟစ်ခမောင်လက်မစစ်ပတ်ကဏပုံစံစားရွက်ယူခဲ့ဒါထက်မင်းညာကပုတ်ခိုင်းခဲ့တဲ့ကဏနှဆောင်ပုတ်ပြီးပြီမဟုတ်လားမပုတ်ရသေးဘူးစီ哦ဟင်ကျွန်တော်ဒီအလွန်အားတင်ရက်အလွန်စိတ်ဆိုးတော့ပါသည်ဘာဖြစ်လို့မပုတ်တယ်လဲကွာ นี่เอ่าปู่บ่ไปหมอเอ้เนะลูกงาเตะๆจะมาได้บ่ล่ะตู่ดิหมีต้มมาอภิไม่ไปตู่หไลมุเนะดิโกจนอลิบาดิตวดอหมีต้มเป็งหไลมุดิผิดเสตางวนโกดอจีเพียงซาทั่นติดิหูจนอทินดิยะกุมูจนออิทินเม็จติสินอ๋องเลิกไขลีบีผิดจนอประซมพฤตวาซาริตะติจี้ถั่วติตั๋วเมสิเป็ดอยู่แก่สะพွင့်งาโกไรปุ๋มเหมคิมังละดิตะเฑ็งบ่ปုံเซนซาเยยูยันเป่งอินดรเปลี่ยนวนดาดิ ဘုဇ္ဇဟုပြန်ဝင်လာကရေလုံတကားမြပိတ်ထားခဲ့ပြီဖြစ်ကြောင်းပြောသည်သို့သောရေလုံတကားမြကောင်းစွာစိတ်ချရမည်မထင်ကြောင်းပြော၏ရှေ့ပိုင်းဥခန့်တွင်ရည်သည်ရင်ကောင်းမြအသည့်ရှိနေပြီဖြစ်ကြောင်းလည်းပြော၏ چنانچہ ညနေ ya ပိတ်စင်ထမကြိတ်လိုက်ရာတွင်သင်ပေါ်ဥသည်ရခင်းကလှူရှမှုမျိုးဖြစ်သည့်မြင်းပတရက်တကယ်သို့ဥထောင်ခြင်းမျိုးလုံးဝမပြုတ်တော့ဘဲဥဆိုင်နေပြီဖြစ်ကြောင်းတွေ့ရ၏ကြည့်ဘုဇ္ဇဟုပိတ်စင်ပေါ်တက်ဆမကြီးကို ရှိလုံးဝမမောင်းနဲ့တော့ရေလုံတကားတွေကဘယ်လောက်ကြာကြာခံမနေမသိဘူးကျွန်တော်မက်ဆေ့ပို့လိုက်အောင်မေကျွန်တော်ဒီတင်းမောအတ္တိဒုက္ခရောက်ချိန်တွင်ပို့လေရှိတိ Distress Signal ခေါ် SOS သတင်းပို့လွန်ရန်အတွက်ပိတ်အတွင်ဆက်ရှိရတော့ဝင်လာခဲ့တိကျွန်တော်အရှက်မဖြစ်မိကဆက်တည်းရက်တွင်တက်ကြအစင်ထိအငိုထမ်းခဲ့ဖူးခြင်းကြောင်းအင်္ဂလိပ်ဂျုံးမဲတင်းနေပို့တိ Most Tingeta ကိုကောက်စာတက်ပါတိထို့ကြောင့်ခင်မလန့်အားမလွှဲတော့ပဲ ကိုယ်တိ h, nunca, ုင uh, ်ပို့လှရံအတွက်ဆက်ကူဖွင့်လိုက် đi ဆက်ကူဖွင့်လိုက် đi ဆိုလင်းဆူချင်းပင်ဆက်အတွင်မှမိပင်မီပွားမီကိုများထွက်လာကဒီစုံတရားကိုလောင်ကျမ်းသည့်ညောင်းနေများပေါ်လာတော့ đi ကျင်းနေရိုက်တန်းမော့စကီးကိုကင်ထားသည့်ကျွန်တော်လက်များကိုဓာတ်လိုက်ကနှောက်တော့လန်သွားတော့ đi ကျုံးမဲကျင်းနေဆက်ဤပင်မလိက်စစ်ဓာအားပေးဆက်မှ130 DC ဖြစ်ချင်းကြောင့်သားလျင်းဓာတ်လိုက်၍မတည်ချင်းဖြစ် đi အမေရိကန်ဆက်များတွင်တဲစစ်ဘူးအား130 DC ကိုသားလျင်းသုံး đi သို့သော ရက်စက်တအားလှတန်းဆက်တွေထားချင်းမှာမူလတိုင်းမဟုတ်တော့ဘဲတင်ပေါ်ဤမိအားပေးလိုက်လို့နှင့်ဆက်တွေထားချင်းဖြစ်သည့်အတွက်တင်ပေါ်ဥပိုင်းရေဝင်တီးဆိုလျင်ပင်ဓားအားလိုက်ဝါရဂျိုးများထက်လိုက်နေချင်းဖြစ်သည်ကျွန်တော်ကနောက်တစ်ချီအတက်လင်းဆက်ကိုထပ်ဖွင့်ရန်စူးစားကြည့်ရနောက်တစ်ချီထက်လိုက်ကမိကိုများဥထွက်လာပြီးအတက်လှင်းဆက်ရက်ဆိုင်ပြစီသွားတော့သည်ကျွန်တော်တို့တွင်ဤဆက်မတပါအရေးပေါ်တုံးပြရန်အတွက်ဘက်ထရီဖြစ်တုံးသည့်ဂျိုးမဲ့ကျင်းဆက်မပါပါ ဤဆက်သားရင်းကျွန်တော်တို့ထဏာကျုံနှင့်ဆက်သွဲရာပြင်ပကဘာနှင့်ဆက်သွဲရာတွင်တခုရီတော့အခုရဖြစ်၏ယခုဆက်မှာပြည့်စည်သွားခဲ့ပြီဖြစ်သည်ဆက်ကောင်းစင်ကလည်းဒတင်းမပုတ်နိုင်ခဲ့ဒတင်းပုတ်ရန်ပြက်ွက်ခဲ့သည်နေဆုံးအဖြစ်ည7နာရီခီးစဉ်ဒတင်းကိုထဏာကျုံမှရရှိခဲ့လျင်ကျွန်တော်တို့တင်ပေါ်ညီတိရတ္တဥတီခုံမောင်းနေသည်ညီတိနှုတ်နှင့်ခုံမောင်းနေလျက်ညီတိမြာတွင်ရောက်ရှိနေလောက်ပြီကိုခံမနိုင်မည်ဖြစ်သည် ယခုတော့ကျွန်တော်တင်မော်ဒီရန်ကုန်စိတ်ကမ်းမှခွာသည့်တိုင်ထွက်ခွာသည့်အချောင်းကိုယ်သားရင်းတိကြရလျက်လန်ခီတွင်ညီတိတရင်ပို့ချက်မှမပြုတ်ခဲ့။အီဒီမာကျွန်တော်တို့ဤကံကြမ္မာကိုအစိုးဆုံးဖြစ်စေသည့်ကျွန်တော်တို့ဘမချွေးရင်းချက်ဖြစ်သည့်ယခုအချိန်လုံးနောက်ကျခါမှညီတိဆက်ကဲမှုကိုမှပြုတ်ရမရတော့မှကျွန်တော်သိရတော့သည်။ကျွန်တော်ဒီဒေါတာဖြစ်လျက်ဝိုင်ယာလက်ဆက်ကိုကြောက်ခန့်ကပြစ်စင်ထက်ပြန်တက်လာခဲ့သည်။အချိန်ဘယ်လိုလဲပူစိုး အချင်းနေမကောင် ओ, းမှုစီကိုနောက်ခံရင်နိုင်ွက်တနိုင်လောက်ပဲခတ်မယ်စီကို SOS ပို့နိုင်ခဲ့တဲ့လားဘူဆော့ကမြှောက်လင်းတတိမြေတီနေမနေနဲ့ဘူဆော့ဥ SOS လည်းမပို့နိုင်ဘူးညကလည်းမက်ဆေ့တောင်မှမပို့နိုင်ခဲ့ဘူးစက်ကလည်းရှော့ဆက်ကဖြစ်လို့ပြတ်သွားပြီးရေဆုပ်ပဆက်ပန့်နှိုးရမလားမြယာကိုစီကိုလည်းနေစုတ်တဲ့ channel စပန့်နဲ့ပဲစက်ခမ်းမှစုတ်ထုတ်နေရတယ်စက်ခမ်းလည်းရေတတဝင်နေပြီလို့တင်ပြနေတယ် တင်မောဝင် गांव တွင်မှတောက်လျှောက်စည်းဝင်သောရည်ဒီတင်မောဤပဲပဲစကန်းတွင်သို့ဝင်ရောက်ဆပြုတ်နေပြီဖြစ်သည်တင်မောဥမှလုံးဝပြတ်မထောင်နိုင်တော့ဘဲစိုက်နေပြီရာဒီရုမှကြည်လင်လာသည့်ဖြစ်ချင်းကြောင့်မကော့စတွမြကိုငုကော့ဆဝိုင်းတွင်မြို့မိုင်းမိုင်းအုတ်ဆိုင်စွာတွေးရသည်ဆငားမိုင်းမိုင်းဆင်မြသားဖြင့်ဝေး၏ چنانچہ တင်မောသည်တောင်စွန်စုံမကော့စွင်ပြီးအနောက်တက်တက်မိုင်းဆင်မြအကွာ၌ဒုက္ခတွေ့ကြုံရခြင်းဖြစ်သည်ဘူစောဥပေပိုင်းမြကို ปิดผอกย่ารอบ่กูโบแตหลินโกจิกไดดิสเทรสซิกเน่ผอกไคเปเลเพียงတွင်ติมပေါ်မြအနေဖြင့်တွေ့ကြုံခဲ့တော့အကူအညီတောင်းခန်ဒီနီလမြအနက်ပောက်껜စီတတိလက်နဲ့တစုံတရားကိုအချက်မမှန်ပစ်ဖောက်၍အကူအညီတောင်းခန့်ချင်းမှာနီလန်တလန့်ဖြစ်သည်ကျွန်တော်တို့ပဝင်ကျင်တွင်တင်မတော်စင်းမြမတွေ့ရတော့လေမูกုတ်ဆဝိုင်းတဖတ်မှအတန်ကြလို့ကြားညာတင်မတော်ဒဇင်းတလေရှိလို့ရှိညာပစ်ဖောက်ခိုင်းချင်းဖြစ်၏ခဏကြသောပေဖက်ရှိ ၄၀မမဘူဖာအမြောက်တင်းဒီမြီဟီးလေးရဲ့ထွက်ပေါ်လာသည်ခဏကြာတော့ထိုင်တိုင်းတိုင်းတိုင်းဟူ၍ချက်မဲ့ကြီး जा ပြစ်ဖောက်လျက်ရှိသည်ရန်တောက်တကပီးတကက်ထက်၍ပြစ်ဖောက်နေကြသည်ထိုးချိန်၌တင်မဥပိုင်းတွင်လူနေရမစူထားတွားရပြေမရတော့တည်ကြောင်းတင်မရှိလူအလုံးသည်ပြည့်စည်နောက်ဘက်တဝိုင်းနှင့်ပြပံအမြောက်စင်အနည်းတွင်သော်တွေ့ကက်ခုတ်ကက်နေကြရလည်သည် ဒီမှ <im> ာအတက်ကဲငင်သွာပြီဖြစ်တော့လေလှိုင်လုံးရမှာတလုံးပြီးတလုံးအရှင်ပုံပြစ်စွာစင်ကဲလာနေစေဖြစ်ပြီးဘုဇောဥလူတွေအားလုံးအတက်ကဲအကြီးဝခိုင်းတာဗျာနောက်ပြီး event tension လောက်ရရင်အစင်းတဲ့ဖြစ်အောင်အတက်ကဲဖောင်တွေဖွင့်တာဗျာဘုဇောဥသည်အတက်ကဲဖောင်များဖွင့်ရင်ပိတ်စင်ထမဆင်းသွားသည်ကျွန်တော်တို့တင်ပေါ်ဘောတွင်အတက်ကဲလေးခုွင့်မပါရှိချင်တင်ပေါ်မှာတင်းငယ်တိကြအတက်ကဲလေးတင်ရင်နေရာမရှိသည့်အတွက်အတက်ကဲလေးအစားမပါဖြစ်ပြစ်လို့ထားသည့်အတက်ကဲဖောင်များကို ထုပ်ပေးထားသည့်ခီးတတဲ့င်းလူရည်များတွင်အုံပြသည့်အလိုလျောက်နေတွင်ချင်းပြုလုံနိုင်သည့်ရောဝအတက်ကဲဖောင်မျိုးစားဖြစ်သည့်ထိုဖောင်ကိုပက်တူစားဖြင့်ထုပ်ပိုးထားကအရေးကြုံမှပင်လေတွင်ချရွေ့အုံပြရခြင်းဖြစ်သည့်ထိုအတက်ကဲဖောင်မျိုးနှစ်ခုပါရှိဂျနော်ကပြည့်စင်ထမဏီကဘူစိုးဖောင်ဖွင့်ရင်စူးစားနေသည့်ဝေဘက်ပေပိုင်းကုံးပက်စီကြိနေသည့်တင်းပေါ်မှာ99တာလျင်ခုံမောင်းနိုင်သည့်ရှိသူမမောင်းရဲမမောင်းဝင် shadow ဒီအချိန်နေ့ရေလုံတကားမြင့်နရမြပြိုကျနိုင်မြီကိုဆွေးရသည်ယခုပင်ရေသည်စကမ်းတွင်းတို့စတင်ဝေရောက်ခဲ့ပြီဖြစ်သည်ဘူတန်လွင်မှာပေပိုင်းဆက်အမြောက်ဖောက်ခြင်းကိုကြီးကျက်နေစေဖြစ် í တင်မောနစ်တို့မြီမာတည်ကြသည်အချိန်ပိုင်းများတားရင်းကျန်တို့သည်ကျွန်တော်ကျန်ရည်ဒီမှာအတက်ခေဖောက်တဲ့ဆင်းကိုဝဲဘက်တွင်တစ်စင်း၊ညာဘက်တွင်တစ်စင်းအစင်င့်ဖွင့်ထားလျက်လူများကမူနောက်ဆုံးအချိန်ထိတင်မောပေါ်တွင်နေကြရန်ဖြစ်သည် ပင်လေခုဒီမာမပြောနိုင်ထိုတူတင်ပေါ်နစ်ချင်းဟူဒီမာလည်းအတက်မပြောနိုင်ပင်လေပင်ဒီတက်ကနာတွင်လှိုင်းလေးငိမ့်တက်သွားလျင်သွားနိုင်သည်တို့ဆိုရှင်လဲတဏီတလန့်ဖြင့်ကျွန်တော်တို့တင်မော့ကိုမနစ်မြုပ်စေရန်ပြုကောင်းပြုနိုင်မည်ထိုပြင်တင်မော့သည်လုံးဝဆုံဆုံမြုပ်တော်မှမြုပ်မည်တင်ပေါ်တဏီယာတွင်လေခုနစ်ချင်းကြောင့်ရေပောင်းတန်းကြားရေပေါ်တပိုင်းပေါ်၍ညိုနီသည့်တင်ပေါ်များအချမ်းကိုကျွန်တော်ကြားခုနဝရှိခဲ့သည်တို့ဖြစ်ခဲ့လျင်ကျွန်တော်တို့လူစုသည် ဖောင်မော်ဒီနီကြကဖောင်နေစင်းကိုတင်းပေါ်နှိတွဲချီတာခြင်းအဖြစ်အခြားတဲ့မောများကညီနိုင်ခွင့်အသက်ရှင်နိုင်ခွင့်ပုံများမြီထိုကျင်းနှင့်ဖောင်တစင်းကိုကျွန်တော်ကဝဲဘက်ပဲပိုင်းတွင်စန့်တက်အဖွင့်ခိုင်းခြင်းဖြစ်သည်စန့်တက်အဖွင့်ခိုင်းခုဆိုခြင်းမှာဤအသက်ငယ်ဖောင်မျိုးကိုရခင်ကကျွန်တော်အသုံးပြုတ်ခဲ့ဘူးတီတာမကမြင်မဲမမြင်ဖူးခဲ့ပေကျွန်တော်သာမဟုတ်ဘူဆိုးလေးဖွင့်ရမကြည့်ဖူးပေသူဒီအသက်ငယ်ဖောင်ဖွင့်သည့်အမြွှုံးကိုဖောင်ရက်ပတ်ထုတ်ထားသည့် ပတ္တဆဘောတွင်ဖတ်ရှုပြီးနောက်ဖောင်ကျူစတိတိတချောင်းကိုယူကာတင်းပေါ်လေရန်တိုင်တွင်ရစ်ပတ်ချီနှောင်လိုက်ပြီးထို့နောက်ဤတွင်ရှိသောရေဘုံများ၏အကူအညီဖြင့်ဖောင်တုတ်ကိုပင်လယ်တွင်သို့ပြစ်ချလိုက်တော့ဤဖုံးကနေအတန်မီတန်းကြာရပြီးသည့်နောက်တွင်ရှူးဟုသောအတန်ရှိကြီးတမိနစ်ခန့်မီတန်းကြာရပြီးသည့်နောက်ကျွန်တော်တို့ဤမျက်စီရှိတွင်ပင်လေမော်ရောင်ရှိသည့်ရာဖာဖောင်တစ်ခုသည်ပင်လယ်ပြင်ထက်တွင်မြေလယ်ပြတ်လိုက်ပြီလား ပင်းကားပေါ်ထက်လာတော့သည်လိမ္မော်ရင်ရင်အရာအတက်ကေဖောင်ဝိုင်းကလေးဒီအပြေအယောင်ရှိသည့်ပင်လေပြည်ဒေါသမန်းထနေတော့လှိုင်းလုံးများချားတွင်ကိုဖို့ဝဆင်းနေသည့်မျက်တံကောင်းပေါ်မှာပော်ပါးစွာမြို့တုကစားနေသည့်ကျွန်တော်နှစ်ဘုဆိုးဦးတို့ရัจ္ဈီနေစဉ်အခိုက်တွင်ဖောင်ပွင့်ရအနီးပတ်ဝန်းကျင်တွင်ရှိသည့်ရဲဘော်များသည်ဖောင်တွင်တို့ခုန်ချသူကခုန်ချ၍ဒိုင်မင်းထိုးသူကထိုးကြတော့သည်ပင်တွင်မှကြည်နေသည့်ရဲဘော်အချို့ပြေထွက်လာကြသည့်တွင်ကျွန်တော်က ပဲစင်ထမနေ ሄ ကောင်နေလာကြမပြည့်ကြနဲ့မစင်ကြနဲ့ဟုလဲអော်ឌីអតែមិនសុំពីវិញតំលីឧខំចាប់ពីនិតចាប់ពីဖြစ်ពីបូសោវបើទុំមិនមាសិនទេហេមីនូក៏ប៊ូទូកអេវ៉ាដិនឈិអមីបិលូសិនណាលេងាកផောက်ពွင့်ជីខိုင်းណារបេះရှိទីនេច្នော်កទិនបោះសឹងខាយ៉េអមីមិនប៉េបាបេលៀទិនបោះបងម៉ាမစិនចាយ៉ាឌីគូទើលុតិရှိបិតាဖြစ်ទីតុទោកូចិតោអោតတွင်ရှိနေទីកនិញយុញនីយាយិនទសិនយីកំប៉ពិនលែពីនវិញ မြင်ရဒီကရေရင်ထက်ပိုးရိပ်စိတ်ချရမြည်ထင်တော့အတက်ခေဖောင်တစ်ခုသူတို့ဤအသက်ရှင်နေထိုင်လိုမှုအ widetilde ဒီစိတ်ကံကိုမေ့ရတော့သိခဲ့ဒီကြောက်စိတ်ကလွှမ်းမိုးနေဒီဟိတ်ကောင်းကြီးပြန်တက်ခဲ့ကြဘုဆောဦးသူတို့ကိုတင်းမော့ပေါပြန်တက်ခိုင်းကျွန်တော်ဒီမဖြစ်နိုင်ဒီကိုဘုဆောဦးအားခိုင်းမိလျက်သားဖြစ်နေတော့ဤလိုက်လုံးများကအတက်ခေဖောင်ကလေးကိုနှောက်မွေးပမာဖော့ပမာစော်ကစားနေတော့ဤဖောင်ဒီတင်းမော့ဤနောက်ဘက်တွင်ရှိနေခန့် တိုင်းတလုံးကပြိလိုက်ပြီးနှင်တင်မကုံပတ်ထက်မြင့်သွားတော့လှိုင်းထိပ်ပြားတို့တမဟုတ်ချင်းရောက်သွားသည်လှိုင်းထိပ်ပြားတွင်ခိတအမြတ်တက်နေခိုက်ကြည်လိုက်ရာဖောင်တွင်ရှိရေပေါ်တဆွေးမျက်နှာကိုခိတအမြတ်မြင်လိုက်ရသည်ကျွန်တော်မြင်လိုက်သည့်နှင်သမိလိုက်သည့်မျက်နှာတစ်ခုမှာတရှောက်လုံးလှိုင်းမှုနေ၍အလုတောင်းဝင်ကိုယ်ပင်မထန်းဆောင်နိုင်သည့်ခင်မောင်လက်ပင်ဖြစ်နေတော်သည်သူဒီစစော့ကပဲ့ရင်တွင်မှထွက်ပြေးခုဆင်းသွားသူများအထဲတစ်ယောက်ဖြစ်သည်ကြင်ရှိသည့်ရေပေါ်များသည် အခိုက်အတန့်အဖြစ်တာတတိလင်ဟင်းကြမည်ဖြစ်တော်လေတာဝန်ရှိသည့်စစ်ရဲမှုကဤသူမှမစင်းကြရင်တိကြတော့အမိန့်ကိုပေးလိုက်သည့်နှင့်တပြိုင်နက်သူတို့ဆက်စစ်ရန်မကြိုးစားကြတော့ပေသူတို့အစိတ်တွင်အမိန့်နှင့်တာဝန်ဝတ္တရားကိုချက်ချင်းတည်ရကြကြစီသည်ဖောင်နှင့်တင်းပေါ်လျံတိုင်းကိုတွေးချီထားသည့်ဂျိုးမှာ15ဂိုက်10ဂိုက်မျှသာရှိသည်အတက်ကဲဖောင်သည်ကျိုး၏အစုံတွင်လှိုင်းထိတ်တက်လိုက် တိုင်းကြဆိုင်လိုက်နှင့်ရှိနေရာဖံပေါ်ရှိရဲပေါ်များမှဤတီနည်းနှင့်မှတင်းမော်ပေါ်တည့်ရန်မဖြစ်နိုင်ကြတော့မထူနိုင်မထောင်းနိုင်ရှိတော့သည်လူကိုခမန်းရွတ်ကြကြတွင်အရာရှိတအူးမှမပားဒီကိုကျွန်တော်တွေ့ရသည်အရာရှိမဆိုတာတကြက်တအူးမျှပင်မပားရှိခဲ့ထို့ကြောင့်သူတို့ပြန်တည့်၍မရတော့သည့်အစုံနောက်ဆုံးချိန်တွင်တင်းမော်ကိုလည်းစွန့်ခွာရမည်အတူတူနောက်ဆုံးချိန်မှဆိုင်တော့ပဲသူတို့ဖံပေါ်တို့အရာရှိနှင့်တကြက်တအူးပြင် တက်တက်ကြီးတူအူကိုဖောင်ပေါ်တင်ပေးရင်စီစဉ်ရ oh, တော့ đi ကေဘူဆုပ်ဦးခမရလေးအဲ့ဒီဖောင်ပေါ်ဆင်းပြီတော့ကျွန်တော်နောက်တစ်ခုထပ်ပွင့်ပြီးတင်းမောရာဘက်ကခြိထားမယ်တင်းမောနေရင်ဖောင်နဲ့ဆင်းလုံးတွဲခြိတာတက်တက်မောင်လေးကိုလည်းခမရနဲ့တူခေါ်တော့တက်တက်ကြီးခမောင်ဝင်လေးဆင်းအော်ညုံညုံလောက်ပေါ့ကုံးပတ်နေစဉ်မှတန်းစားအောင်မာတင်းမောဆုတ်ခွာတော့ရေးထည့်ပြလိုက်အောင်မယ်နောက်ပြီးရေချောင်းတော့မြေပုံကိုလည်းခမရပဲယူသွားတော့ အနော်ကပြကတိနှစ်တင်ပေါ်နှမြုတ်တီနေရာကို chess board တွင်ရင်းမဲ့လိုက်ပြီးလက်ပုတ်တွင်ရေးထက်ကဆီရီမူလက်မှတ်ကိုရေးထုတ်လိုက်ပြီးအကယ်၍ဘူးစီတူအူတိုယောက်အသက်ရှင်ကျန်နေခဲ့ရင်သူ့တွင်တာဝန်မရှိစေရန်အတွက်ကျွန်တော်အမေနှင့်တင်ပေါ်စွန့်ခွာသောသူတွင်တတိယခန့်အထောက်ထားရှိစေရန်ဖြစ်သည်ထို့စဉ်စကန်တွင်မှတက်ကြအောင်ဖြင့်ထွက်လာကစီယိုဆက်မကြီး၏ရေဝင်ပြီးရပ်သွားပြီးဟုတည်င်းပို့သည်တိုက်ရင်ရင်တရသုံးသည်ရေပေါ်တွင်ရှိသေးတော်လေအသက်မရှိ ဆူရှာနိုင်စွဲမရှိပြီးနောက်ဆုံးအချိန်လဲမကြမီမလွယ်မတွေးဆက်ရောက်တော့မည်ဖြစ်တည်းအေးစကခနဲ့မှရှိတဲ့ရဲဘော်တွေအကုန်ကုန်မတော့တဲ့ခါကြိုင်ဘူဆောအူဆင်းပြီတော့ဘူဆောအူမဆင်းမီတွင်ကျွန်တော်ကတင်းပေါ်နှင့်အတက်ငယ်ဖောင်နီလာခိုင်မှတ်တမ်းဆောင်နှင့်မြေပုံကိုဖောင်တွင်းပစ်ချလိုက်သည်ဖောင်ပေါ်ရှိရဲဘော်များကဖန့်ယူကြ၏ဘူဆောအူသည်တူနှင့်အတူခေါ်တော်ရမည်တက်ကြောင်မောင်၏ဘတ်တုလက်ကကဲမောင်၏မင်းရင်ဆင်းခုအမေပေးလိုက်သည်မောင်၏သည် ခုဆင်းမြီဟန်ပြနေစဉ်ဖိုင်တလုံးကစောင့်လိုက်ချင်းကြောင့်ဖောင်ဒီတင်ပေါ်ရှိရမဝေးရတို့နင်းစင်သားကဖောင်နဲ့တင်ပေါ်လက်ယန်းတိုင်းခြိထားတော့ကျမှတောက်ကနေပြတ်ထွက်သွားလို့ဒီကျိုးပြတ်ထွက်သွားပြီကိုတွေ့ရသည့်နှင့်တစ်ပြိုင်နက်ကျွန်တော်ကဟေ့တင်ပေါ်ကကျိုးတစ်ချောင်းဖောက်စီပြစ်ပြစ်လိုက်ဟုကြပြကြတီပြောသည်တင်ပေါ်ကွန်ပတ်ပေါ်တွင်တင်ပေါ်ကလျင်ခြိသည့်တရမခွဲပက်လေရှိသောမနီလာကျိုးကြီးကိုပြင်း တစ္ဆက်အောင်မြင်ကကောက်ကားငင်ကားဖောင်စီတို့ပြပြလိုက်ပြီပထမတချီပြရားတွင်ကျိုးသည်ဖောင်စီတို့မယောကျိုးစာကိုပြန်သိမ့်ပြီးဒုတိယတချီထက်ပြသည်တွင်ကျိုးစာသည်ဖောင်မတို့တက်တဲ့ကြသည်ဖောင်မရှိရဲပေါ်တချို့ကျိုးစာကိုဖမ်းယူကြသည်ဟဲ့မင်းတို့စီကကျိုးစာကိုမြစ်မြစ်ကင်တာတို့ဒီကဆွေးယူမယ်ဘူဆောဦးကအော်ပြောကကျိုးကိုဝိုင်းဆွဲကြသည်အသက်ငယ်ဖောင်သည်ကျိုးစာတဖက်မှတပြေးပြေးပါလာသည်လိုင်းလုံးများကလေတောင်းကြမည်တောင်းရက်နေသည် သူစင်းတွင်ဟာစူးစားလွတ်သွားပြီဟေးအလံတကြားအော်တဲ့んကြားလိုက်ရသည်စူးစားသည်ကျွန်တော်တို့ဤဆွေးနေသူများဘာမှမလို့အသက်ငယ်ဖာမောရင်နိုင်ငံသည့်ဘာမှလွတ်ထွက်သွားခြင်းဖြစ်သည်ဟေးပြန်ပြစ်ပြန်ပြစ်စူးစားကိုပြန်သိမ်းပြီးထမှန်၍ချုပ်ပစ်ပေးရန်စူးစားကြသည်သို့တော့လိုင်းကြောင့်ဖောင်းဒီပြည့်ရမမိနိုင်တော့သည့်အကွာဝေးသို့ရောက်သွားပြီဖြစ်ဤနောက်တစ်ချီထပ်ပစ်တော့လဲမမိတော့လက်လျှော့ကြရသည်လေမွေရေးအောင်အသက်ငယ်ဖာမော ဆိုင်လုံးကြီးများထက်တက်လာတော့ခါမြင်ရလိုက်၊လှမ်းကြရောက်သွားတော့ခါမမြင်ရလိုက်နှင့်ပေါ်ချီပြောက်ချီဖြစ်နေသည်တိုင်ရင်ရင်တရတုံးမှသူ့နောက်သို့လိုက်ဆဲရန်ဆက်အင်အားလုံးဝမရှိတော့အကူအညီမဲ့သူကိုမလှုံရှားနိုင်သူကလက်ပိုက်ကြည့်နေရတော့၏တကြမောင်အေးနှင့်ဘိုးစိုးဦးတို့မှဖောင်တွင်တို့မစင်းနိုင်ခဲ့ကြနှကောင်းဖောင်တက်တွင်အကျက်အယားရှိဟူ၍တရောင်းမှပတ်မသွားဖောင်ငယ်သည်ကျွန်တော်တို့ကြည်စဲမိနစ်ပိုင်းတွင်ပင်မြင်ကွင်းမှပြက်ကွယ်သွားတော့သည် နောက်ထပ်လေအစိုး वा အတက်ကလေးဖောင်းတော့၎င်းဖောင်းပေါ်တွင်လိုက်ပါသွားခဲ့ကြသည့်လူများကိုယ်တော့၎င်းမြည်တူးမှမတွေ့ကြတော့ပေပထမဗောင်းမြင်ခွေးမှပျောက်သွားသည်ကိုပူဆွေးနေရန်ဝန်းနေရတဲ့အတွက်ကျတော့တွင်လုံးဝအခြေမရှိခဲ့ကြချေပေပိုင်းမှအမြောက်သည်လဲဆက်လက်၍ပြင်းများတော့ခြင်းကြောင့်ရစိုင်းထားလိုက်ရတို့သည်တိုက်ရရင်တရတုံးသည်သူဤအတက်ဖြစ်သောဆက်တန်းသူဤအတက်ကိုယ်ပါကဲပါရန်အကူအညီတောင်းခံသည့်အမြောက်တမ်းများလုံးဝဆိတ်တုံးသွားတော့သည်ဥပိုင်းသည် ရည်အောက်တွင်လုံးဝဆိုင်ဝင်နေပြီဖြစ်ခြင်းကြောင့်ပေပိုင်းမှာဒီဂရီ30မြတ်ထောင်းကားရေပေါ်တွင်ပေါ်နေပြီးအင်းနေသားတွင်ရေရပံကာနှလုံးဒီလေးရေမျက်နှာပြင်ပေါ်တွင်ပေါ်နေတော့ပြီဖြစ်သည်။ကဲဘူစုပ်ဦး။တနေ့ဖောင်ကိုဖွင့်မိတော့တင်ပေါ်မှာရှိတဲ့ပြင်ချက်တော့ရေပလင်းတို့လေရသည်မျာယူပြီးခမရတို့စဉ်နစ်ပေတော့အခု Evader ရှစ်အမင့်ကိုပေးပြီးဟုတ်ဇောကတော်ဒီပိစင်အောက်တဲတဲ့ရှိအရာရှိအခန့်တွင်တို့စဉ်သားသည် ကိုယ်စုံနှင့်ဘူတန်လင်တို့တက်ကြွကြွဖြင့်ဖောင်ဖွင့်ရန်ပြင်ဆင်ကြသည်ပေ့စင်ထက်ကကွန်ပတ်စ်ကိုဖြုတ်ယူခဲ့ပြဟုကျွန်တော်ကပြောပြီးအောက်သို့ဆင်းလိုက်၏အခန်းတွင်းဝယ်ရေဒီရင်းစွတ်တိုင်းရှိနေပြီဖြစ်၏ကျွန်တော်ဆင်းလာခဲ့ခြင်းမှာမိခင်တစ်တာတွင်မှပစ္စည်းများယူဆောင်ရန်ဖြစ်သည်လေပြင်တွင်ကျွန့်နှင့်ချိန်ဆထားသည့်မိခင်တစ်တာကိုယူကာမိခင်တစ်တာကိုဖွင့်လိုက်၏မိခင်တစ်တာတွင်ဝယ်တက်ကြက်ဆောင်ငွေကြက်၄၅၉၀ကျွန့်နှင့် ကျွန်တော်မိတ်ဆွေညာပြလိုက် ng ွေ600ရှိသည်ထုံငွေများကိုကျွန်တော်ဤ68အတွင်းထည့်လိုက်ပြီတက်မှထုတ်ပေးလိုက်ဒီတက်မှ45 6လုံးပြုနှစ်လက်ကိုကျွန်တော်အခတွင်ထုတ်လိုက်ဒီထိုးစင်ခိုင်းဒစုံတဦးကကျွန်တော်ကျောကိုပုတ်လိုက်တိနဲခင်းစားရချင်းကြနောက်တော့လက်ကြည့်လိုက်သည်တွင်အခဏတောက်မှရေခက်တတားကြီးမှာအောက်ချိန်မှာကြွားကရေပေါ်တွင်ဘောလုံးမျိုးနေရမှာကျွန်တော်နောက်ကျောကိုတိုးဝင်ခြင်းဖြစ်ကြောင်းသိလိုက်ရ၏ ကျွန်တော်စိတ်တွင်တစုံတရာထူးဆန်းစွာပေါ်လာသည်။ဤတင်ပေါ်နိုင်ငံတော်အစိုးရပိုင်းတင်ပေါ်တဲမိုးရှိလာသည့်စက်ကြီးများဆက်အမြောက်ကြီးများလက်နက်ငယ်များတင်း340မကတန်သည်။ဤမြတဲမိုးကြီးလာသည့်ပြည်စည်းများကိုအဆုံးခံလိုက်ရပြီးခါမှကျွန်တော်သည်အဖေးကြောင့်ဘာမဟုတ်သည့်ငွေကလေး9000ကျုပ်နှင့်ခြောက်လုံးပြူနှစ်လက်ကိုမနိုင်ရပါသည်နည်း။ကျွန်တော်စိတ်သည်ရုတ်ချီးပြောင်းလဲသွားတော်သည် မိ냐ကိုလည်းမိကန်တတအတွင်ပြန်ထည့်လိုက်သည်။ခြံလုံးပြည့်နှက်လက်ကိုလည်းမိကန်တတအတွင်ပြစ်သွင်းလိုက်ပြီးမိကန်တတကိုတော့ပြန်ခ τά ခဲကလာရင်ကိစ္စမပြီးမြောက်ပဲကုံဘတ်ထပြန်တက်လာခဲ့တော့သည်။ကုံဘတ်ထတွင်ရပ်သေးစိုရင်းပင်မိကန်တတကိုပင်လက်တွင်ပြစ်ချလိုက်မိတော့သည်။ကုံဘတ်ထတွင်မိတူးမှမရှိကြတော့ဘူជីစောဦးဘူတန်းလွေနှင့်အဖွဲဒီဖောင်ပေါ်သို့ရောက်နေကြပြီဖြစ်သည်။စီယိုလာပါဆင်းမာတော့တင်းမနစ်တော့မေ။သူတို့ကကျွန်တော့အောင်အော်ခေါ်နေကြသည်။ကျွန်တော်ဒီသူတို့နီတူ ဖောင်းတွင်းတို့စည်ရင်လုံးဝစံတာမရှိပါသူတို့မှာကျွန်တော်အမေကြောင့်ရှင်းကြရခြင်းဖြစ်ပြီးဘိုးဆိုးဦးခမရွေးတွားတော့ဗျာကျွန်တော်နေရခဲ့တော်မင်းကျွန်တော်မူရမာယာလိုက်နေခြင်းမဟုတ်ကျွန်တော်စိတ်တွင်အဖိုးတန်လာသည့်နိုင်ငံတော်ပိုင်တင်းမော့ကိုမစွန့်ပြစ်ရသည့်အတွက်ဆက်နေလိုခြင်းဖြစ်ပြီးထုံမြတာမကသည်ကျွန်တော်ဤပထမဦးဆုံးသောအုတ်ချုံမှုနောက်ဆုံးသောစိတ်ရင်င်မှုကျွန်တော်ဤဂုံတည်းရင်စိတ်ရင်မှုများသည် သူတို့အစ်တင်ပေါ်နဲ့လိုက်ပါအတိတ်ခန့်ကြသည့်ဆိုခြင်းမှာယူနေခြင်းသူရဲ့ကောင်းဆန်ခြင်းမဟုတ်ဒီကိုထွေတဲ့တင်ကတွင်ကျွန်တော်နားလေလိုက်ပြီးလောကတွင်ဂုံဒီရွှုံငဲ့ခဲ့လျင်ဆက်လက်၍အသက်ရှင်နေခြင်းမှာမထိုက်လာသည်ဖြစ်၏စီအူလာပါစီအူမပိုင်ကျွန်တော်တို့ဘယ်လိုလုပ်မလဲထိုတန်ဒီကျွန်တော်အားအိမ်မက်ကဘာမှလှက်နူးလိုက်တယ်လို့ရှိတော်၏စီအူမပိုင်ကျွန်တော်တို့ဘယ်လိုလုပ်မလဲတဲ့မှန်ပြီဒီသူတို့တည်တွင်ကျွန်တော်သည်အတတ်အားဖြင့်အကြီးဆုံး ရတုတောင်ဝင်းအဖြစ်လေအကြီးဆုံးဖြစ်သည်သူတို့ဒီကျွန်တော်ကိုအကူကြသည်မျောလင်းချက်ထားကြသည်ယခုလိုဒုက္ခရချင်းကြမှကျွန်တော်ဒီသူရဲကောင်းစံစွာယူပေါပေါ်နိုင်စွာဖြစ်တတုအားစွန့်ခွာတက်ပါဒလို့ကျွန်တော်တောင်ဝင်းဒီမပြီးဆုံးသည်သူတို့အားကျွန်တော်တက်နိုင်တမျှအသက်ချမ်းသာစေရန်ဆောင်ရွက်ပြီးခအောင်မှာတွင်ကျွန်တော်တောင်ဝင်းခြေပင်းမြကျွန်တော်ကတင်မောရက်တိုင်းထိတ်ကိုတစ်ချက်မောကြည့်လိုက်မိသည် ပြေအောင်ဆိုမြန်မာနိုင်ငံတော်ဤရေတက်အလန်ဒီတိုင်ထိတ်တွင်တစ်ဖြက်ဖြက်လှုပ်ကစားလျက်ရှိသည့်ကျွန်တော်ကအလန်ကိုအလေးပြုတ်လိုက်ပြီးနောက်ခပြာခရာဆွေးချကာရင်ခွင်တွင်ထိုးသွင်းလိုက်သည်ထို့နောက်တင်းမော့ပက်ပိုင်ကုံးပတ်တွင်ရက်ကတည်ရင်ရင်တရသုံးကိုနောက်ဆုံးအလေးပြုတ်လိုက်ပြီးနောက်ဖောင်းတွင်သို့ခုန်ဆင်းလိုက်တော့ဤအချိန်မှနေနဲ့9နာရီတတားတွင်ဖြစ်သည်နေစင်းမှ1956ခုနိုဝင်ဘာလ29ရက်နေ့ဖောင်းပေါ်သို့ခုန်ဆင်းလိုက်ပြီး တို့ယာတွင်ဖောင်ပေါ်တို့ကျွန်တော်မကြပါဖောင်ပေါ်တွင်ရောက်နေပြီးသည်လူများအပေါ်တို့တာကြောက်ရောက်ချင်းဖြစ်သည်ဖောင်ပေါ်တွင်လူတွေကပြစ်တိတ်နေသည်ဖောင်ပေါ်ရှိလူများကကျွန်တော်အတွက်နေရာလိုပေးသည်သူတို့မိများတွင်စေတနာထားကြစေကမူနေရာကမရှိပါဘူကြီးဆော့ဦးကဖောင်ချိုးကိုဖြုတ်လိုက်သည်နှင့်တပိုင်နှင့်ဖောင်သည်လှိုင်းတစ်ချက်ရိုက်တွင်တင်ပေါ်ပြီးမခွာထွက်လာတော့သည်နောက်လှိုင်းတစ်လုံးတစ်ချက်နှစ်ချက်များဆက်လာသည်၌တက်ခဲဖောင်သည်တင်ပေါ်မှာ ခွားနေရိုက်ခန့်အကွာတို့ရောက်ရှိတော့သည်ဤတွင်ကျွန်တော်တို့အလုံးတင်မော့ကိုကောက်ဆွာမြင်ကြရသည်တင်မော့သည်ဥမခါပိုင်းထီရေတွင်စိုက်နေပြီးပေပိုင်းတစ်ခုလုံးမှာရေပေါ်တွင်ထောင်ကားရင်းရင်းဝီရွို့နှင့်ရေရက်ပင်ကာများကိုကောက်ဆွာမြင်ကြရသည်တင်မော့ဝင်ကျင်တွင်တစ်သားအတူအစများ၊မှုန်ရခေါင်းများနှင့်စီပိုင်းအလွတ်များပက်လေဝင်းရံလျက်ရှိနေသည်အလုံးသည်စကားမပြောနိုင်ကြမျက်ရည်ဖုံးသောမျက်လုံးများဖြစ်သော तिमौ को लम्यो जिनीमी जादी हो निपि निपि เต ऊ गा सुनेतो अत्तने ब्योलाईदी तेंमो दी तेठौं दी ठेट ठौंगा चनोरू आ नौसक खेदी ला तुपे बै बाई को डिबट टिटी लेब्या बी ना पिन लेब्य आउ तो सोंसौं निम्य साइसिन दोरो दी मिथु ठम मा हुय मती या शैडन म्या सिनगे सिनगे बोलारो दी केहे हुफंग को जिजा जें शाजा जें बो तें ल्वेन गा तेंमो बो मा नम्यां को युला खेदी သူကဖောင်ပေါ်တွင်မတည့်ရက်ကြည့်ရင်ကြိုးစားသည်တွတ်တော်ရက်မြားလှမ်းများကြတွင်ဖောင်မပြုံးဆင်နေသည်သူကတက်နိုင်တည်းကကိုအနေထားမြင်ကရှေ့နောက်တွင်ကျင်ပပလဲကြည့်သည်အရေးရောက်မှမတွေ့ရဘာမှမတွေ့ဘူးဆီကိုသူကသတိန်းပို့သည်တီကုန်ကြပြီထင်ပါတယ်ဒီစုံတူကအငဲ့စောမှက်ချက်ပြီးသည်ဘာလို့တရမှလဲကွာသူလိုလဲမင်းတို့လိုငါတို့လိုဖောင်ပေါ်မှာရှိနေမှာပေါ့တို့မြင်ကွင်းကကြည့်နေလို့လှိုင်းလုံးတွေချခက်နေလို့တော့မမြင်ရတာဖြစ်မှာ ကျွန်တော်ကယခုချိန်တွင်တည်စကားကိုလုံးဝအပြုံးမခဏနိုင်ကေပူစောဦးလူစိရယ်လာရည်ကြည်စမ်းပါဆစ်ပါတယ်စီဦးကျွန်တော်တို့ပေါပေါင်းမှာ18ရောက်ဟောပေါင်းပေါင်းမှာပါသွားတာ9ရောက်စွစုပေါင်း28ရောက်သူကတည်နှို့ပူဒီဟိုကောင်ခင်မောင်းလက်လိုက်မှုတွေဆိုပြီးဘေချင်းကလက်ကနေပြေးစင်းသွားတယ်မသိဘူးမြန်လိုက်တာဟုကျွန်တော်ပြောသည်ကျွန်တော်လဲတားကြည့်မြလိုက်ဘူးစီဦးညရာလူတွေကဘာမှမပြောဘဲခုံချထားကြတာပဲကျွန်တော်တို့တင်မော့ကထမင်းချက်ထွန်းကြီးတတားမောင်စုနဲ့တတား လူစ <old> er> ီလူပာသွ <urt> hm. <sch> ာ <mystery> pues းတယ်အေးနောက်ပြီးတတအီရီလည်းပါသွားတယ်ကျွန်တော်ဖောင်ပေါ်တွင်ကျွန်တော်ရဲဘော်များပင်မိတ္တခရီးကြုံလိုက်ရဲဘော်များပါလာသည်တချို့တစ်ဝက်မှာတခြားဖောင်ပေါ်တွင်ပါသွားသည်တောက်ရင်ယူနိုင်ခဲ့သေးတလားရန်သေးတဲ့ဂျာကြီးအထဲကတော့ကျန်တဲ့ရဲနီတုံးကြီးညနေထိပ်ယူလာနိုင်ခဲ့တယ်။နောက်စီပိုင်းထက်မှာလဲစားရည်တွေဝင်နေလို့တောက်မရဘူးစီပိုင်းလည်းဘယ်သူမှမတော်နိုင်ဘူးစီအူတကယ်ဘောတုံးခွေပဲဖြုတ်ယူလာခြင်းရတယ်ဘူဆောအုပ်ကရှင်းပြသည် အဲ့ဒီအတက်ကလေးဘော၃ခုကိုကျိုးနေချီဗျာတစ်ခုနဲ့တစ်ခုဆက်ပေကွာလောက်မှာချီနောက်ပြီးဖောင်း net တွဲချီတာလိုင်းဘောစအူတီကျွန်တော်ညွှန်ကြားသည့်အတိုင်းဘောမြကိုဆက်ပေခန့်အကွာတွင်ထားကာတွဲချီပြီးပင်နယ်ရင်ပြစ်ချကာကျိုးစားတစ်ဖက်ကိုဖောင်းတွင်ခိုင်မြဲစွာချီထားလိုက်ပြီအတက်ကလေးဖောင်းနဲ့မကွာမလန်းနိုင်ဘော၃ခုမျိုးကလိုက်ပါနေပြီစစကအတန်ထင်ရှားစွာမြင်နေရသည့်မော်စကိုကျင်းစုမှကျွန်တော်တို့ဖောင်းထက်မှကြည်တော့ငုကုပ်စဝိုင်းနောက်တွင်ရည်ရည်မြတ်သာ မြင်နိုင်စွန့်ပြီးဒီမှာအလုံနာထောင်ဒူဖောင်ဟာအခုမြင်နိုင်နေရတဲ့ကျွန်းနဲ့တိတ်မဝေဘူးအလွန်ဆုံးရှိလ -30 ပဲဒီတော့အဲ့ဒီကျွန်းကိုဒုရောက်အောင်စူးစမ်းလှောက်ခဲရမယ်တင်မောကယူလာတဲ့ပြင်များတွေရှိမှမဟုတ်လားနှစ်ချက်ရှိတယ်စီကိုအေးအဲ့ဒါကိုလှောက်တဲ့အဖြစ်အသုံးပြုပြီးတက်နိုင်သမျှကျွန်းစီရောက်အောင်တက်ရောက်တက်လက်စီလှောက်ကြရမယ်ကဲပြင်များတွေပြစမ်းပြင်များတွေကိုကျွန်တော်ကြိလိုက်ပြီးတွင် ပြင်းပြများတင်းပေါ်ပေါ်ရှိတိတားတို့ကကပြကတိဖြုတ်ယူလာခဲ့တော့ကြောင့်တန်ချောင်းတစ်ချောင်းထောင်ထွက်ရဲ့ရှိနေသည်ဤတွင်ကျွန်တော်ဒီအန်နီယေကိုစိုးရင်ကဒီတန်ချောင်းကိုမရရအောင်နှုတ်ပစ်ကွာအန်နီယေရှိတယ်ဒုဖောင်ကိုဖောက်ပြီးလီထက်သွားမှစိုးရတယ်သူတို့ဒီတန်ကိုမရအရနှုတ်ကပြစ်လိုက်ဤနောက်ပြီးမင်းတို့မှာစစ်ဖက်နဲ့ဘသူစီထားတယ်လေစီထားတဲ့လူရှင်ချုပ်ပြီးရဲရဲလှုပ်ပစ်လိုက်ကြစမ်းဆက်ခမ်းမှရေပေါ်များမှာဒီစည်စီပေကျန်တီကြောင့် စစ်ဖနက်အစည်းများကြသည်ဖနက်နှယ်သုံးရန်ကိုပင်လက်တွင်ပြစ်ချလိုက်ကြသည်တင်မော်ပေါ်ရှင်ရှိစဉ်ကတောက်ရေယူရတွင်မြေသူကတန်ချောင်းဘုံကိုတုံး၍တောက်ရေယူသည်မသည့်ယခုတန်ချောင်းဘုံတွင်ရှိရေများမှလုံးဝတောက်ရေမရတော့ဆန်းငယ်ရေဖြစ်သို့ရောက်နေပြီဖြစ်ပြီဟိတ်ဒီဘုံဆုံကြီးကလည်းရှုပ်လာတယ်ပြစ်ချလိုက်စမ်းဟာအတုံးချခြင်းကြပါစို့နေပါစီလားဘေကလာအတုံးချအောင်မှလည်းကြွာပြစ်တာချလိုက်ညုံညုံပြင်မချခင်အားလုံး တယောက်တစ်ချက so, ်စီအဲ့ဒီတမုံကိုဝိုင်းကန်ကြစမ်းသူတို့ဒီကျွန်တော်ဘာကြောင့်ကန်ခိုင်းနေကိုမသိကြတော့လေတယောက်တစ်ချက်စီဝိုင်းကန်ကြပြီနောက်ကျွန်တော်ကဲမကောင်းနေဘီယံသွားရောက်ကွာဟုပြောကာပြည်လေတွင်းပြစ်ချလိုက်ဒီကျွန်တော်တွင်အနေအကျိမျှတော့အဆွဲရှိသည်ထိုဆွဲမခေတ္တဘတ်ကတ်ဟူရောအင်္ဂလိပ်ဝေါ်ဟာရဤအဆွဲမလာဒီအင်္ဂလိပ်အီဒီယန်လူအဖေခေတ္တဘတ်ကတ်ဆိုဒီမှာတည်ဆုံးသည်ဟုအဓိပ္ပာယ်ရသည်ထို့ကြောင့် သူစက <ih> uh <house> <Hai> uh to ားဆ uh ွ ye, ေးက e ိုက e ျ tense, na, ွန်တော uh ်ကရေရးချီတ uh ိတဘေ uh ာနေ့တံမောကိုဝိုင်းကံစီခြင်းဖြစ်သည်သူတော်သူတို့အဖေကြောင့်ဟူ၍မရှင်းပြဟင်ယခုဆက်လက်မြေးတာမြေကျွန်တော်တို့ဤအတက်ကေဖောင်အနေဌာကိုရှင်းပြရင်လိုပေတိအတက်ကေဖောင်ကိုအင်္ဂလန်ပြီး RFD ကုမ္ပဏီမှပြုလုပ်သည်အထူးသဖြင့်ခရီးဒဲ့တင်လင်းရင်းများတွင်အရေးပေါ်အတုံးပြရန်ဖြစ်သည်ဖောင်ကိုရောဘတ်ဖြစ်ပြုလုပ်ထားရဲ့နိုင်လုံဖြစ်ဖုံးုပ်ထားသည်ပုံတရမအဝိုင်းဖြစ်ရဲ့ အထင်းမှာ6ပေခန့်ရှိသည်ကျွန်တော်တို့ဖောင်သည်600ဆီယန်သာဖြစ်သည်600ဝိုင်းထိုင်လျက်လုံလောက်စွာခြေဝန်းတီဆိုးရမည်ဖြစ်သည်ဖောင်ကိုလေတဲမှောက်ထားခြင်းဖြင့်ရေပေါ်တွင်ပေါ်စီသည်ဖောင်ချေဝိုင်းမတဆင်၎င်းပေါ်တွင်အထက်ချေဝိုင်းတဆင်ရှိသည်အောက်ခံဖင်ထိုင်မှနိုင်လော်ရောပါခြင်းမြင်ဖြစ်သည် အထပ်ပိုင်းအဆင့်ဝိုင်းတွင်ပေါမုငွေကိုဖြစ်စေသည်ပေါမုတစ်ဖက်တစ်ချက်စီတွင်ဖောင်တွဲသို့ဝေဟန်ထွေရန်အတွက်တက္ကသပွဲဖြစ်သည့်ဒူးရွှေပေါက်တစုံရှိသည်အမိုးထိပ်တွင်ငွေကြန်တစ်ခုပြူထား၏ပေါမိုးပေါ်ရှိခြံဝင်းငွေမှမိုးရွာရင်းတောက်ရေခံရန်ဖြစ်ပြီးဖောင်၏အောက်ခြေတွင်တိတ်တီးလေးကိုထည့်တင်ထားသည့်လီယုံငွေတစ်ခုကက်လျက်ရှိနေသည်လီယုံငွေတွင်ဖောင်ပွင့်စင်းရက်နှင့်လီသိင်း၍စွန်ကားလာစေရန်အတွက်လီကိုတိတ်တီးစွာထည့်ထားခဲ့ကြသည် ကျွန်တော်တို့ဖောင်ကိုဖွင့်စဉ်ကစူးစမ်းနေတဲ့ခုကိုတင်းပေါ်လေရဲတွင်ခြိယေဖောင်ကိုရေဒဲတွင်ပိတ်ချလိုက်ရဖောင်ပွင့်စည်တိလေအိုးမအဖွင့်ပါးကိုကျိုးကဆောင်းဆဲလိုက်ပြီးကြောင့်လေအိုးတွင်ဖြိနေထားသည့်လေဒု Compress Air များဖောင်ဤနံပောင်နှင့်အမိုးကချိန်ပါများတွင်တို့တဟုံတို့တိုးဝင်သွားသည်လေအိုးသည်တစ်ခါသုံးတาลင်းဖြစ်ဖောင်တွင် Eskimo လူမျိုးများနေသည့်ရေခဲအိမ်ဤပုံစံနှစ်တူသည်တုံမဟုတ် ပအောင်ဖိုうう့ငယ်တစ်ခုနှစ်တူသည်ဤဂလူးတွင်အပောက်တပေါ့သားလျင်းရှိခြင်းနှင့်ဖောင်နေလူဝင်ပေါက်နှစ်ပေါက်ပါရှိခြင်းတို့သာကြွားချသည်ဖောင်၏အောက်ခြေပိုင်းတွင်အနှက်ရောင်ဖြည့်၍အထက်ပိုင်းတစ်ခုလုံးမှာလိမ္မော်ရင့်ရောင်အနီဖြစ်သည်ပင်လယ်ပြာတွင်အဝိမထင်ရှားစွာမြင်နိုင်သောအရာဖြစ်သည်ရေမျက်နှာပြင်ထက်တွင်ဖောင်မြင့်မှာထိစုံပိုင်းမှသည်ငါးပြင်များရှိပေလိမ့်မည်ဖောင်ပေါ်တွင်ထိုင်နေသူတို့ဦးနှင့်ရေမျက်နှာပြင်မှာတပြေးတတသာရှိသည် လူတို့သည်အချိန်မြင့်ပင်လေပင်ကိုသူ့လက်နှင့်ထိတွေ့ဆန်းနိုင်သည်။ဟောင်ပက်လေတွင်လူတွဲမီရန်အတွက်ကျူးမြနှင့်ဝိုင်း၍ဆိုင်ထားသည်။ဟောင်ဤပုံးတဲမှာတိကျသောအဝိုင်းဆက်ဆက်ဖြစ်သည်။အသက်ငယ်ဖောင်လူတီကကုမ္ပဏီကဤဖောင်ကိုလူ၆ယောက်စီရန်ဟုသတ်မှတ်ထားသည်။ယခုဤဖောင်ပေါ်တွင်ကျွန်တော်တို့လူစု၁၈ယောက်တိတိရှိနေကြသည်။လူအနေထားနှင့်ဖောင်ကျေဝိုးမမြသည့်ကြောင့်ဖောင်ပေါ်တွင်လူချင်းထပ်တိတ်ဖြစ်နေကြသည်။သို့သော ဒီမိုးစွန်ခွာခေစင်ကကျွန်တော်ခုံစီလိုက်ပြီးတွင်ကျွန်တော်ရဲဘော်များအပေါ်ချသွားခြင်းဖြစ်သည်လူကနှစ်ထပ်မကသုံးထပ်မြဖြစ်နေသည်ဤသူဆက်နေရမဖြစ်နိုင်တော့ကြောင်းကျွန်တော်အစီစဉ်တစ်ခုပြုရတော့သည်ပထမဆုံးလူအလုံးရေးလေးစင်တာဆင်ဟစင်ပြီးရင်ဖောင်ဝဲကကျူတွေကို깟ထားကြတချို့ကဟိုကတွေ့ရတဲ့တက်ငယ်ဘိုးကိုတွေ့ထားဘူစောဘူတဲလွင်တို့ကရှေ့ကဆင်းသွားကြသည်သူတို့နောက်တော့ရဲဘော်အများစုလဲဆင်းလိုက်သွားကြ၏သူတို့သည် တကယ်ဘောကိုတွေ့သူကတွေ့လျက်ဖောင်ပက်လည်းကိုတွေ့သူကတွေ့နေကြည်။ဖောင်ပေါ်တွင်ရဲဘော်နှုတ်ဦးတုံးနှင့်ကျွန်တော်ကြမ်းရှိနေကြသည်။ကျွန်တော်ရေမကုတဘူစီကိုသူတို့အနှမတယောက်ကကျောက်ကျောက်လက်လက်နှင့်ပြန်ပြောသည်။သူတို့အားလုံးမျက်လုံးများပြူးဝိုင်းနေကြည်။မင်းဘင်းမြူသားလေးခုကျွန်တော်ကမြေးလိုက်သည်။သူကစိတ်ကဲမြူတမျိုးကြီးအမိကိုပြော၏။ဒီမှာငါရွှေဘူသားစိတ်ညစ်လို့ရင်းနေသေးခြင်းနှာခေါင်းပေါ်တိမှုချောင်းရှိတဲ့နေရာကလာတဲ့ကောင်။ကဲစင်းပြီယော ကျွန်တော်ဒီစိတ်ဆိုးစာပြည့်သူ့အားတွန်းချရံပြင်လိုက်သည်တိုးတော့သူ့ကိုမထီပါသူဒီကြောက်ကြောက်နဲ့နောက်တော့လှန်လိုက်သည်တွင်ပြင်လည်တွင်းတို့နောက်ပြန်ကြာသွားတော့ဤကြင်ရဲဘော်နှူးဦးလဲသူတို့ဘာသာမွေဝံမေးရဲ့နေဆင်းသွားကြသည်ဤတွင်မှကျွန်တော်ဒီဖောင်တွင်းမိုင်းတို့အစအဆုံးပထမဆုံးအကြိမ်ဖြစ်တူဦးလေးလီလာခွင့်ရတော့ဤဖောင်တွင်းဝဲအိုက်ရင်ဝင်ပေါင်းမလီဝင်ချင်းကြောင့်ဒါလျင်းတက်တာရရဤ မင်ပောက်တွင်လင်းနစ်ရေကာွယ်လိုပါကကာွယ်ရယ်နိုင်လွန်ခန်းဆီတပွဲလိုက်ကာလီမြတ်ပါသည်ဘေးတစ်ဖက်တစ်ချက်စီနိုင်ရှိပါဝင်ပေါ့ဤဘေးတနေရာတွင်အောက်ဘက်သို့မျှပြထားလေ Danger to not oven the veil အင်းဒီဘားစို့ကိုမဖွင့်ပါနှင့်ဟူသတိပေးရေးသားထားချက်တွေ့ရဤလေထုတ်သောအပေါက်ကိုပိတ်ဆို့ထားသောဘားပင်ဖြစ်ပေသည်ဤနေရာကိုကျွန်တော်ကာွယ်ရမည်ဖြစ်ဤဘာမော်တွင်ရေးဖို့တို့ သင်ဘ ோம் သွန်ခွားမီယူလာကြသည့်ပျက်စီးများနှင့်ပြေကားဖျော်ဖျဲဖြစ်နေသည်ရမ်ပလင်းအကြီးစားတက္ကလာဝင်းဖန်ပလင်းကြီးမှာအတွင်းတွင်တောက်ရေကျထစ်လာသည်ဟုပြောသည့်ရေလက်လေးလုံးခန့်သာရှိသည်ရန်ကိုကွန်ဆန်အောင်တွင်အချိန်မရချင်းတော့ပိုင်းရင်းအောင်လဲလေပြေးနေသည်အဖုံးအဆူမရှိငကူကဖုံးဆူမှာဖွင့်စင်ကပင်ပျက်စီးတော့ခဲ့ဟန်ရှိသည်ကျွန်တော်ကအတွင်းမှရေကိုအနည်းငယ်တောက်ကြည့်ရာစမ်းခံရေဝင်ချင်းတော့ခတ်တက်တဲ့နဲ့ မျိုးဖြစ်နေဒီကိုတွေ့ရဤရန်အည့်ဆောကလည်းနှဲ့သည်သို့သောအောက်ရမြူချလင်းတောက်နိုင်သည်ဒီတန်လိုက်အင်းမြောင်းမှာကျွန်တော်ဖြုတ်ယူလာခိုင်းသည်အတွက်ဖောင်လေတဏီအရတွင်ရှိသည်မှန်မြောင်းတက်လေလည်းရှိသည်ဖောင်ဘေးတွင်ညွှန်ကြားချက်များရေးကတ်ထားသည်အတွက်ဖက်ရှုလေးလာရသည်ဖောင်ထိတ်မှာမူရခံသည်ကြိုင်တွင်အောက်ဖက်မှာပိုက်ငယ်တစ်ခုဖြစ်ဆက်ထားသည်လျေပိုက်ထိတ်တွင်အဆုတ်ရှင်တစ်ခုရှိသည်ဖောင်လေတွင်ပတ်တူစားနှင့်ထုတ်ထားသည် 3ปี2ปี6ละมะอยวยอထုတ်ตคุတွေ့ရသည် Survivor Kit အသက်ရှင်ရှင်သန်ပစ္စည်းများဟုយេតန်းថាသည်ကျွန်တော်ကဘူជីဆော့ဥကိုပုံမှန်တို့တက်စီကအတွင်းရှိပစ္စည်းများကိုတွင်နှစ်အတူစစ်ဆေးကြသည်ပစ္စည်းแท้တိအိတ်တနည်းတွင်အိတ်လေးတခုနှင့်တည့်ရဆွာတွေ့ថាသည်ဓာငယ်တชั้นကိုတွေ့ရသည်ဓာမှာဥဒုံမြို့ဖြစ်တယ်ဥဂျုံမပါရှီဥဝိုင်းဖြစ်သည် လလမခွဲခန့်မျှရှိတော့အတော့ပါရှိသည်ထို့ကြောင့်ထို့ဖောင်မရလှိပြက်မှုရဤအယိုးကိုတလုံးမခန့်ရှိပလတ်စတစ်နဲ့ပြုပ်လုပ်ထားသည့်ကြောင့်ရေပေါ်တွင်ပေါ့ဤရေတွင်မနေလေပြင်တွင်လွေတန်းစရာကျိုးတန်းပါရှိခြင်းကြောင့်ကျွန်တော်လေပြင်တွင်လွေတန်းထားလိုက်ပြီးပတူအိတ်အပေါ်တွင်ပြစ်စည်းစင်းပါသည်သို့သောပုံးပြက်နေသည့်ကများ၍ဖက်မြားကျူးများနှင့်တည့်ရဆွာတုတ်နောက်ထားသည့်ကြောင့်အတန်ကြာအောင်ဖြုတ်ရသည် အပြင်တွင်လေဒီမတိုက်တော့တဲ့လို့ဖြစ်လိုက်များလေတွေ့ဤလာသည်ခေါမကျွတော့လိုက်ဤအတူကလေးများသာဖြစ်သည်ညီမကောင်းစွာထွင်းလင်းနေပေပြီခံတပြားသူခန့်အမြင့်မကရောက်ပြီးဖြစ်၏ပတုတုပ်တွင်မှအုပ်ပါရေးပေါ်တက်ကဲပစ္စည်းများထွက်လာသည်တောက်ရေချုပ်ဘူးညိုစိမ့်ဘူးခန့်အရွယ်လေးသာဈင်တကြလုံးတစ်ပောင်နှစ်ထုပ်လက်နေဓမီတလက်အပိုဘက်ထရီ၆လုံးလေဒီမိကြီးလေးသာ mini miji 2ထားစဉ် plastic ရေချင်းခွက်ငယ်2ခွက် plastic ရေပက်ခွက်ကြီး2ခွက်ဒီထိုးရံအတွက်ဖောက်ခုံငယ်တစ်ခုအပေါက်ဖာရန်တက်သားဆူဆိုင်မျိုးစုံတစ်ထားစဉ် nylon ကြိုးငယ်အရှိပီ90ခန့်2ခွေအေးဘော် tunable ပြုပစ္စည်းတက်တက်တားငယ်တစ်တက်တားဖောင်းတုံးပြရန်နင်းညွန်ကြက် plastic စာအုပ်တုံးတပ်ပေါင်းရင်းမြုပ်ရေစုပ်ထုံရန်အတွက်နှစ်ခုအေးဘော် tunable ပြုတက်တာအတွင်းမှာ aspirin 60ဆပြာ sulfur 60ဆပြာနှစ်ပလင်းနှင့် ကွန်ပတီရှုစေဖံပလီများထွက်လာသည်ထိုပစ္စည်းများကိုကျွန်တော်ဤဂျက်ကင်အင်ဂျီအိန့်နှင့်ဘူစောဦးအိန့်များအတွင်ခွဲဝေထဲထားလိုက်ပြီးလက်တော်တစ်တာတွင်သကြားလုံးထုံများအတွင်းကြသည်သကြားလုံးတဲ့အိမ်မှာရေဆူ၍ပျက်စီးစားပြုနေပြီးတဲ့အသားရင်းအကောင့်ပကတိရှိခြင်းကြောင့်ထိုအကောင့်အိတ်ကိုတင်းတစ်တာတွင်ထည့်ရဤတစ်တာငယ်မှာလဲတဲ့အစားခန့်တာဝင်ဆန့်သည်အဓိကမှာတောက်ရေဘူးများဖြစ်သည် တော်ရီဘူးထိတ်တွင်လက်ဖနောင့်နှင့်ရ័យရာသည့်တန်ချုံငယ်တစ်ခုစီတွဲလျက်ပါရှိသည့်တန်ချုံကိုလက်ဖနောင့်ဖြင့်ရိုက်ပေါက်ခြင်းဖြင့်အပေါက်ဖြစ်စေကာရေငည့်ယွယံဖြစ်သည့်ရေဘူးများကိုသူ့မူလာအိတ်တွင်မှထားကာကျွန်တော်ထင်မိနေရာထောင့်တွင်သာထားလိုက်သည်ကျွန်တော်ထင်ရန်ရွေးချယ်ထားသောနေရာမှာလီထွက်ပေါက်ထားရှိသည့်နေရာဖြစ်သည်ဤနေရာ၌ရေဘူးများသည်ကျွန်တော်တောင်းတွင်ဖြစ်သည်ဘူဆောဦးနှင့်ဘူတန်လွင်တို့ကိုအချအားကြီးပစ္စည်းများဖြစ်သည့် မိကြီးနှင့်လက်နှဲ့ဓမီတို့ကိုခွဲ၍တာဝန်ခံစေရမည်ဖြစ်သည်။ဖံပေါ်တွင်ရဲဘော်တို့၏အဝိတ္ထပစ္စည်းများ၊ဖဏ္ဏအုတ်ထုံများအဖြစ်ပြည်လျက်ရှိ။ဂျနော်စိတ်အစိုးဆုံးပစ္စည်းတစ်ခုကိုအမှတ်မထင်မြင်တွေ့လိုက်ရပါသည်။တင်ပေါ်စ်ပါသည်ဆိုမှမိဒီရဲဘော်ကယူလာပြည့်အောင်ယူလာတည်တည်မတည်။အေယာမနဂါးစေဘိုလ်လေးစီတီးဖြစ်သည်။စေဘိုလ်လေးစီမှာရေဆူ၏အစည်းပြည်နေပြီ။ ကျွန်တော်ဒီစေဖိုလေးတွေ့မြင်တမ냐အစီပြေကိုကောက်ပါကဘယ်မအေးဘေးကများအရေးရင်စိတ်နဲ့တောက်ချင်ရသည်တလေမသိဘူးဟူစိုးကပင်လယ်တွင်ပြစ်ချတော်၎င်းဓမီချစ်တော်၎င်းပာမပါကိုတော့ကျွန်တော်မပြောနိုင်အကယ်၍ပါခဲ့ရင်လဲသူ့မိခြင်းမှာအတုံးပြည့်ရနိုင်တော်မြင်မဟုကဲဘုဆောဦးဒီပြစ္စည်းတွေကိုကုတ်တောင်ဝင်းနဲ့ကိုကြီတဲ့တောက်ရည်ဘူးကိုကျွန်တော်အမေမရပဲတဘူးမှမဖောက်စင်နဲ့လူတွေကိုလဲသုံးဆ၆ဆောက်ယောက်စီခွဲကြရမယ် တစုမှာကျွန်တော်တစုမှာခမည်းနဲ့တစုမှာဘူတန်းလင်တို့တာဝန်ယူရမှာမဟုတ်ဘူးဟုတ်ကဲ့စီတို့ဒီဘောင်မှာ6လောက်သလုံးတနေကုန်တနေခမ်းပြုံထိုင်နေလို့ရမှာမဟုတ်ဘူးအဲ့ဒီတော့တစုကရေးတဲ့ဆင့်နေဖောင်းပြီးမာနေတက်ကဲဘောမှာတွေ့နေကျန်တဲ့စုကဖောင်းပေါ်တက်နေတစုကအနာယူတစုကလော့ကောက်တာဝန်နဲ့လှေလှော်တာဝန်ကိုတက်လက်စီယူရမှာတခြားလုံးနဲ့တောက်ရီချိုကိုအချိန်ကြာရင်ကျွန်တော်ကြည်ကြဝေးပေးမယ်ခမည်းမျက်ချင်မပြက်စီနဲ့ဟုတ်လား ကောင်းပါပြီဆီတို့ကျွန်တော်ကရေရည်အရင်စစ်မယ်တက်တက်မောင်ကြီးနဲ့ရဲဘော်လေးယောက်ကျွန်တော်ကရေရည်မှာတဏ္ဍာရီနေမယ်တဏ္ဍာရီကြရင်ကျွန်တော်ဖောင်ပေါ်ပြင်တတ်မယ်ခမားနဲ့ရဲဘော်၅ယောက်ကတခါရေရည်စင်ခမားပြီးရင်ဘူတက်လင်တို့အစုစဉ်းစားရမယ်ဒီလိုပဲတဏ္ဍာရီတခါရိုးထိတ်အလေးချစီလောက်ရအောင်မှာပဲဒီဖောင်ပေါ်မှာတော့တစ်ချိန်မှာ7ယောက်ထက်ပိုမရှိနေစေခြင်းဘူးဟုတ်လားညချိုင်ရင်ကိုဆီရညချိုင်ရင်တော့ကြည့်နေရမှာပဲညာကိုတော့ရေရည်မှာတယောက်မှမစဉ်းစားခြင်းဘူးဗျာ ကျေတုံစင်မယ်အခုစင်တားရှိပြီ၁7နိုင်ကြာရင်ကျွန်တော်ပြန်တက်လာမယ်ခမားစင်ကျွန်တော်ဒီတူအားညွှန်ကြားချက်အမိန့်ပေးပြီးပင်လယ်တွင်းခုန်စင်လိုက်တော့ဒီပင်လယ်ရေမှာအိမြလိုက်ပါပြီးချင်းငံလိုက်ပါပြီးချင်းကဲဟေးမောင်၏မိရဲ့ဘလေးငါယောက်ရွေးထားလိုက်မိရဲ့ငါယောက်ရွေးဘလေးယောက်ရေးတဲမှနေကြမယ်ဘူတန်တွင်ကျန်တဲ့ရွေးဘတွေခေါ်ပြီးဖောင်မတက်ဘူဆောင်းနဲ့တူရဲ့ဘတစုကိုအနားယူတာပါစေခမားနဲ့တာဝန်ကြားရွေးဘတွေကလော့ကော့တာဝန်နဲ့ ဖောင်ကိုကဲချစ်ပဲတလှည့်စီလှုပ်တော့တောင်းယူကဲတက်ကြဘိုတန်းလေးနေရဲဘော်များဖောင်ထက်ပြန်တက်တော့ကြသည်ကျွန်တော်တက်ကြမောင်ဤနေရဲဘော်အချို့ရည်တွင်쟁ရည်ဤကျွန်တော်ကလူရည်တွေ့ကြရဆွစုပေါင်း600မကရှိနေဒီကိုတွေ့ရသည်ဟဲ့မင်းတို့တက်ကြလေကွာဟဲ့ကျွန်တော်တို့ဒီမှာပဲနေနိုင်သလောက်နေကြမယ်အပေါ်မှာလူကြက်တယ်အတက်ရှူကြက်တယ်အေးကောင်းတယ်ငါလဲနေနိုင်တမျနေမှာပဲရည်တွေမှာပိုးဆိုင်ကြတည်လေကွာ ဟဟကတက်ကဲဘောပေါ်မှာတပြုတ်တော့ဈိနေအိတ်နိုင်နေ။နှစ်ပြုတ်တော့တွေးနေနိုင်နေ။နိမဲဆိုဆေးရောက်တော့ရေးမှာနေနိုင်နေကွ။စီဝငမဲကိုက်ရင်ဘေးနဲ့လုံမလဲ။ငမဲမကိုက်ပါဘူးကွာ။ဒီနေရာမှာငမဲမရှိတပ်ဘူး။ငမဲလာရင်လဲအတိတာကြည့်ပါ။ဖောက်မောတက်ကြတာဘော။ပြောတာပြောလိုက်ရသည်။ငမဲအညီကိုသူပြောမှကျွန်တော်သတိရမိတော့သည်။ထូចာဘိုတက်လင်ငမဲစုတောင်ကလည်းသတိထားကြည့်အောင်ပြော။မြင်ရရင်ရင်ပြင်းကို flo เตပြည်မြားနယ်တအားရိုင်ကျွန်တော်တို့အမြန်ပြန်တက်နိုင်ဖို့ဆွတ်တာတင်ဟူတူတူတတိပေးလိုက်ရသည်ကျွန်တော်ဒီယခုအချိန်တွင်ဖောင်ကိုရေအောင်မှလီလာခြင်းပြရတော့သည်ဖောင်ပက်ပက်လေးတယောက်တွေ့တော့ယူရင်းငုတ်ကြည့်သည်ပင်လေရေမှကြည်လင်လာတော့မှအကုန်စမြင်တာသည်ရေအောင်ဖောင်ဝင်းပြင်းတွင်ရေရက်တခွေတတ်ထားသည့်၅ဤရေရက်တောင်ဆွေမျိုး၄ခုတတ်ထားသည်ယခုအခါတွင်အလွတ်သားရှိနေပြီဖြစ်သည့်လေဘူးသည်ဝင်းပြင်းတနီးအားတွင်တက်စင်ထားသည်လေဘူးနှင့် ဖောက်အောင်ပိုင်းအကန့်တို့ဒီပိုက်တခုနေဆက်ထားဒီပိုက်ဆက်မှာဖောက်ထက်ရှိခြင်းကကျွန်တော်မြင်တွေ့ရသည့်အန်ဒီယေဟူရေတာထားသောဗားနှင့်ဆက်ထားသည်သူအန်ဒီယေကိုဖောက်ပေါ်မှလဲဖွင့်ဖြုတ်နိုင်သည်ဖောက်အောင်မှာလက်နှင့်ဆန်းဆွဲ၍ဖြုတ်ရင်းပြုတ်နိုင်သည်ထို့ပြင်ရင်ပြပြ áo တနေရာတွင်လိုင်လုံးကလေးတစ်လုံးကဖောက်ကိုပြေးဆောင်တိုင်းလှုပ်ဝင်ကြီးတစ်ခုပမာပွင့်အားထားသောလိုင်လုံးဆအဖြူဖြည့်ပြုတ်လုထားသည့်လီတီ ရေဒီတငယ်တခုတွေ့ရသည်ဒဲညုံစောက်ကိုကျွန်တော်ဖတ်စုကြည်စင်ကပုံပုံနှင့်ပြသသည်ဒရုခရေတောက်စုဖြစ်သည်ထိုရေထိပွင့်ကားတသည်ခါအဝမှတပေခွဲခန့်ခြေဝန်းတီကိုမြင်ရသည်ဖောင်ကိုလေတိုက်ထင်းကြောင့်ညော့ပါမသွားစေရဲထင်းသာတိပြစည်းဖြစ်သည်ဖောင်ဤယေစုမှာတပေခွဲခန့်မြတာရေတွင်ဝင်းညည်းရဲ့၅ပေခန့်မှာရေထက်တွင်ပုံနေခြင်းကြောင့်ရေထက်ပုံနေသည့်ဒုရေက ยีอ๊ตตุ๋เด่แทปู่ยี่มยะปะติโธจาดีไตเนลีตู้ติกริยากะปู่มยาทิอะดั่วลีไตกะลွ้นจินตัยลึมมะปาซีเยนထိမ့်ดาติอกุปิสีตุกุพิยีอ๊ตยีสีจางเก้นฉิบัตุซีลีเนตูกะกุเสเล่ญีขูจโนเทนดิยีทิงเงโกผ่องเนไนลุนจูตะจางอาพิฉีหนองสะถะติจโนดิผ่องปะปะเลโกยีอ๊ตมาปะเล่ <li> ลาจี้ชู่เด็นတွင်ผ่องมาတုံယုံတုံယုံမျှတော့အန်ဒီယေโก စိတ်ချရအေ早上早上ာင်ခိ得得ုင်မာသည်ဟုယုံကြည်စိတ်ချရကြအောင်တွေ့ရ၏။သို့သောကြောက်စုံးကြောက်ဆွေနှင့်တိုက်မိခယ်ရင်ဒဇုံတ ữu ကချင့်တတ်သောလက်แหนဒဇုံတရဖြစ်တမင်ထုတ်ဖောက်ခယ်ရင်မူပေါက်ပြဲသွားနိုင်၏။အပောက်ကိုပါသည့်တက်တာပြော့အဆုများပါရှိသည်ဆိုတော်လေစိတ်မချရ။ဒီအုံးမှာတစ်ခါသုံးသာရသည်။ဒီနောက်ထပ်ဖြစ်ရန်အတွက်ဖားပုန်ငယ်တခွဲလက်နှင့်ဖိထားရသည့်လေထုတ်တန်ပါရှိတော်လေ ဖောင်လေ Merkel းပြည့်ရဲ့ညီမ hum ြကြကြထွေ the the းရမျိုးကိုလဲကျွန်တော်မသိထို့ကြောင့်အန်ဒီအေကိုချုပ်တင်ကောက်ွက်သည့်အနေဖြင့်ဘိုးဆုပ်ဦးဖောင်ပေါ်မှာရှိတဲ့ရေဘော်ဒီစီကခြုံထက်တဲ့ပျက်စီးမှန်းသည်။အကုန်သိနေပြီဗျာခြုံတဲ့ဥစားဆိုရင်ဖောင်တိမ်တဲ့အတွက်အတောင်မရှိကြစီနဲ့ဟူဖောင်ပေါ်ရှိဘိုးဆုပ်ဦးအားလှမ်းပြောက်လိုက်သည်။ပင်လယ်ပြင်သည်ထူးခြားဆန်းကြယ်လာ၏မာယာလေးများလာသည်ဆစဆော့ကလှိမ့်လုံးများဖြင့်တဘုံဝုံတော်ထနေသောပင်လယ်ပြင်သည်၁၇နှစ်ခန့်တွင်လုံးဝငိမ်သက်သွားသည် တော်တော်တိုက်နေသည့်လေဒီလေးဖေးစီရောက်သားဒီမတိရတော့ပင်းလေပင်သည်ကြည်လင်သောရေကင်းပြင်ကြီးလားမှန့်ချက်ပြင်ကြီးတစ်ချက်ပမာနေရောင်အောက်တွင်နေတက်ဝယ်စင်တလက်လက်အယောင်တောက်နေတော်သည်အရှိမိုးကဆက်ဝိုင်းစီတွင်မော်စကိုဂျွန်ဆူကြီးထိပ်ဖျားကိုညာတားတုံးပမာမြည်နေရဤဆန်ငားမိုင်းမိုင်းနစင်မြ၎င်းရွှီးမြီဟုထင်ရဤရဲဘော်များကစီယုခုလိုင်းငင်တော်တော့အတက်ကေဘိုးနှင့်ရေကူးတက်တဲ့လူတွေကရေကူးပြီးဖောင်ကိုဆွဲယူရင်း အဲ့ဒီကျွန်းတော့ဒီနေ့ညနေဒါမှမဟုတ်ညကျရင်ရောက်နိုင်လိမ့်မယ်ထင်တယ်ဟူပြောကြတယ်။တယောက်ကအပေါ်ကလှော်တဲ့လူတွေကလည်းဝိုင်းလို့ဆိုရင်ညတော့မနေဘူးညနေတော့ဆိုရင်ရောက်ပါပါ။အေးဟုတ်တယ်။အခုလိုလှိုင်းနေနေတော့ကုကြဆွဲကြမယ်။မိုးရင်အပေါ်တက်အနားယူရေကူးတတ်တဲ့လူကရေကူးစွင့်မကူးတတ်တဲ့သူကအပေါ်ကလုံတခြားတဲ့မိုးတွေမြင်ရအောင်ခင်းကြည့်တဲ့လူကခင်းကြည့်ဟုတ်လား။ ကျွန်တော်တို့အာလုံဒီစိတ်တူတဘတူစိတ်ပါလက်ပါဖြင့်လှော်သူကလှော်ကြဂူသူကဂူကြနှင့်ကျွန်းပေါ်တို့ဖောင်ရောက်ရှိရေးကိုအစွမ်းကုန်စူးစမ်းကြသည်၁၂နှစ်ခန့်တွင်အာလုံဒီမောပီးလက်ပန်းကြပြီဖြစ်သည်၁၂နှစ်ရီတွင်ဖောင်ထက်တို့ကျွန်တော်ပြန်တက်လာခဲ့သည်အာလုံကတောက်ရေဝေးရလူလာနေကြပြီဖြစ်သည်ကျွန်တော်ဒီတက်နိုင်သလင်းတောက်ရေဘူးကိုလုံးဝမဖောက်ချင်သေးသည့်အတွက်ဖက်မလီတွင်မှလက်ကျန်ရေကိုပင်ဝင်းမြတောက်ကြရန်ဆုံဖြတ်သည် thom worin atong win song pisi nakhu ma taw yue wi ti pres tik khwa ni ye bet thau yan twat pres tik khwa ji phit yi chin khwa ma phaya sonor tin ya win taw to yue kat ti khwa ni aywe mya shi ti khwa ji ma sit thong ma khwa aywe mya shi ti let kain kain ma ba chanaw ga ramblin ta phit le ye blin twi ma yim mya ko khwa ngne ne ta khwa si nge ga we pi ti shou me me ne pin taw cha ya ti ruen so ga nindi pyin yim mya ga le ပပပြည့်နှစ်နဲ့နည်တောက်ရီချိုးဟုပင်မခွန်နိုင်တော့သောအစဉ်တွင်ရှိနေပြီးဖြစ်တော်လဲအာသာပြေစိတ်ပြေမြတ်တော့ဖြစ်မွန့်တေးနေသည်မခန့်သာအောင်ပူလာသည်ဖောင်တွင်မှလဲရောဘာပေါင်းမနိုင်လုံအရှင်ကြောင့်အိုက်လာသည်ကျွန်တော်ဒီရေရဲပြန့်စင်ကအတက်ကေဘိုးသုံးလုံးနဲ့အစွန်ဆုံးဘော့စီတွင်ကူတားရည်နားနေသည်ကျွန်တော်ဒီပြိုင်ပွဲဝင်ရန်အထီးရေကူးမကျွမ်းကျင်တော့လဲအေးစုံင်းနဲ့တက်လုံကောင်းရုံမြတ်တော့ရေကူးတတ်သည်ဘူဆဟုဒီကိုလာပါဦးလားပြ ခုဆုံးဒီကျွန်တော်ရှိရအစစုံပေါ်စီတို့ကုလာသည်သူနှစ်ကျွန်တော်ဒီနှစ်ယောက်သားဘိုးကိုတွေ့၍စကားပြောကြရသည်ကျွန်တော်တို့ဒီအချားရဲ့ဘော်များကြရင်စိတ်တဲ့ကြမျိုးဆိုတော့ကြောင့်ရဲဘော်များမချားစီလို့တော့စကားကိုယခုကဲတော့ခဝဝေးသား၍ပြောချင်းဖြစ်သည်ခမရဖိုက်အချိန်นี่ဘလูနေတယ်ဖိုက်ကတိတ်အောင်နေစီဦးကျွန်တော်မလဲဟန်လုတ်နေရတယ်သူကရှုံ့မဲ့၍ပြောသည်เอဗျာစစောကပြင်းနေမှာဆိုဖာလားအနေကျစင်လားမသိဘူးကြည့်ပြီးတစ်ပြားတစ်ပြားစားထားပေါ့ စစောကတော့ aspirin တစ်လုံးတင်တော်စားထားတယ်ကျွန်တော်တို့ကျွန်းကိုယ်တော့ရောက်နိုင်ကောင်းပါရဲ့နော်ဒါကလင်းနဲ့ရေပေါ်တည်တယ်လိုင်းနဲ့လေးကကုမဲ့ဆိုရင်ရောက်မှာပဲနောက်ပြီးမနေ့ဖြန်တော့ဆိုကျွန်တော်တို့ကမလီကျွန်းကစောင့်ကြနေမဲ့တက်ရင်ရင်130ကကျွန်တော်တို့ရောက်ချိန်တန်လို့ရောက်မလာရင်ထွက်ရှာမှာပဲအဲ့ဒါကညှော်ရင်းချက်ပဲကျွန်တော်တို့ SOS မပို့နိုင်လိုက်တာတက်ဆိုရီးဒီကောင်ခင်မောင်လက်တော့ပြောမနေပါနဲ့ဗျာ SOS တွေမဟုတ်ဘူးညာကလည်း message ထကြောင်မှာ pass မဖြစ်ဘူး ဒီကောင်နှိုင်းတာမှုတယ်ရေတဲခုန်စင်းတော့လေဗေဂျင်းကစင်းသွားတယ်ဆိုတာကျွန်တော်တို့မမြင်လိုက်ရဘူးသူကိုဟိုဘောင်ဘောင်မှာပဲမြင်ရတော့မှတိရတယ်အဲ့ဒီဖောင်ကိုပြန်တွေ့ရင်ဒီကောင်ကိုအရင်ဆုံးနှင်းကြည့်ရမင်းနောက်ပြီးအမိမရပဲခုန်စင်းတာတဲ့ကောင်နေအလုံးလဲကောက်မရှယ်လုရမင်းကဲဒါတွေထားလိုက်ပါတော့ဗျာအရေးကြီးဆုံးကတောက်ရင်ကြီးကြည်တွေပဲကျွန်တော်တို့မှာအခုနေဒါတွေပဲအကူစရာရှိတယ်ခင်ဗျာလဲအဲ့ဒါတွေကိုသာအထုခရုစိုက်ပါဒီမေတခြားလုံးလဲပါလေနော်ဘစ်ကိုလေးပါလေးပါရင်ဘယ်လောက်ကောင်းမလဲ เออဟုတ်เด้ပြဘ ಿಸ್ ကွတ်ပါရင်တိတ်ကောင်းပါပဲဘိုးစိုးဦးဒီအဆိုင်ရောကောင်ကြောင်းဘ ಿಸ್ ကွတ်ကိုအစင်ဝါးနေရတူဖြစ်သည်ကျွန်တော်ကသူ့အတွက်ဆင်မကောင်းဖြစ်ရသည်ကဲခင်ဗျာဖော်မော်မှာပြန်နားနေဗျ့နိုင်နိုင်မိမ့်နိသိပ်ပြီးလှုပ်လှဆာဆာမလှုပ်နေလှော်ရဲခတ်တဲ့အလုပ်ကိုဘိုးတက်လွင်လုပ်ပါစေသူကအတက်လဲငေတဲ့အားလေးရှိတယ်ဗျာခင်ဗျာကတော့လော့ကောက်ဂျူတီပဲလုပ်ပါဘိုးစိုးဦးဒီဖော်မော်တို့ပြန်တက်သွားသည်ကျွန်တော်ကတော့ဘောကွင်းထက်တက်၍ ပလက်လက်လေးဒီမှာနေစူးတိကြောင့်မျက်စိကိုပိတ်ထားလိုက်ရသည်နေဒီတင့်ကင်းစင်သည့်ကောင်းကင်ထက်မှအစွမ်းကုန်ထုံးလင်းနေသည်ပင်လေးပြာထက်တွင်ငွေစာများပျက်ပြန်းတကဲ့သို့တလက်လက်ဖြစ်ပေါ်စေသည်ကျွမ်းမှနီးမြောင်နှင့်ဝေးလာသည်ပင်လေးပြင်တွင်အကွာဝေးကိုခံမဲ့ရင်ခက်လာ၏ရာဒီဥရူတာယာကြည်လင်လေးရဲ့တမျိုးအောက်ဆိုင်ဒီဝင်းလင်းရင်တမျိုးခံမဲ့မိသည်နှစ်ဖြဲနှစ်ဖြဲသောတေကြပေါ့ကျွမ်းရောက်ခဲ့ရင်းရောက်မရောက်တော့တိုက်ရင်ရင်၁၃၀နှစ် တွေ့ရမည်ဟုကျွန်တော်ခံမဲမိသည်။အားငယ်စိတ်ပြည့်ရန်အကြောင်းမရှိကျွန်တော်လူများကိုယ်တောင်ကျွန်တော်ထိန်းထားနိုင်ခဲ့လျင်အလုံးတွင်အသက်ရှင်ရမည်ဟုကျွန်တော်ယုံကြည်သည်။အဓိကမှာစိတ်နစ်ဆွေးသာစိတ်တမကျဇည်ရန်သာကျွန်တော်ကအစင်ကုန်ကြိုးစားရမည်သာဖြစ်တော်သည်။ညနေဆောင်သားဖြစ်ဖြစ်ကျွန်းဒီလဲရခင်အကာဝေးလောက်ထက်ရွှော့တော်ဟင်မရှိအနောက်ဘက်နေဆောင်သားခြင်းကြောင့်အရှိဘက်ကန်းချီစီမှကျွန်းမှာပုံမှုပြတ်သားစွာမြင်လာရသည့်အတွက်နှီးလာပြုဟုထင်ရခြင်းသာဖြစ်သည်။ ခါနီလာပြူတင်တဲ့စီကိုညဆိုရင်ရောက်တော့မှာပဲအေးဟုတ်တယ်နီလာပြီကကြိုးစားတာလို့ကြာဗာပဲဖြစ်စီတော့သူတို့ကကျွန်တော်စကားကိုယုံကြည်တီသူတို့စိတ်တက်မကြသေးရင်ကျွန်တော်ကပြောရမိတာဖြစ်နေဒီနောက်ဘက်ပြင်လည်ပြေမူကုတ်ဇဝိုင်းတွေမဲတည်နေပြီဖြစ်တီနောက်ဘက်မိုးကောက်ငွေတခွင်လုံးမှာနှင်းစီလွင်ပြင်းကြီးပမာချက်တွေးရောင်တောက်ပါနေတီကျွန်တော်တို့အသက်ငယ်ဖောင်ဤလင်းမော်ရောင်အနီမှအခြားချိန်ထက်ထူးကအနီရောင်တောက်နေတော့ဤ ပင်လေရေပြတ်ထက်တွင်အနီရောင်လင်းသည့်သက်ဝိုင်းပုံတံအတက်ငယ်ဖောင်တစဉ်၎င်းဖောင်ထက်မှာလူငယ်ရဲပေါ်ဆက်ရှိရောက်တိမော့ပြက်ဒုက္ခတဲ့ဆက်ရှိရတင်မင်းကမြက်ဆပစ်နေပြီဖြစ်တော်သည်မြေတီရကပြောင်းလဲလာသည်မတိရသည်ဇင်ယောငှက်မောင်းနေသည်ကျွန်တော်တို့ဤအတက်ငယ်ဖောင်ထက်တွင်ပြောင်းလဲလျက်ရှိနေသည်ဟေးဇင်ယောနှကောင်းကဇင်ယောနှကောင်းဘေကပြန်လာတာလည်းမသိဘူးကျွန်းစီကပြန်လာတာဖြစ်မှာပေါ့ ဟေးရေဘော်ဒီတိတိနေကြစမ်းအလုံးဖောက်မော်တက်ပြီးညင်ညင်နေကြအတတ်မထွက်စေရည်နဲ့မလောက်ကြနဲ့ပင်လေရည်တွင်ရှိသည်မညတော့ရေဘော်အလုံးသည်ဖောင်းထက်သို့ပြင်တက်ကြသည်ကျနော်လဲပြင်တက်သည်လူသား၁၈ရောက်လုံးသည်ညီမြပင်တက်သိတော့လဲအတတ်မထွက်ကြအဝင်အထွက်ပေါက်တစ်ဖက်တစ်ချက်ဇီးတွင်2ရောက်စီပြုံတိတ်နေကြသည်ကျနော်ကအပေါဝနားတွင်နေရယူသည်ကျနော်ဘေးတွင်တက်ကြည်စက်အောင်မြင့်နှင့်တက်ကြက်မောင်အီတို့ကလှော်တက်ပြင်းများနှင့်အတင်းဆောင်နေစီသည် ဇင်ယောမောင်နဲ့ဒီတညညံတဆာဆာတော့အသင်ကိုပြူလျက်ကောင်းငင်ရရင်ပြန်ဝဲနေ đi ဇင်ယောငှက်တွေဘမအိတ်တန်းတကြတယ်မသိဘူးနော်ဒီစုံတူကပေါမို့အတွင်မှတူတူကလေးမိ đi ရေပေါ်မှာပဲအိတ်တာဘောကွာမင်းမမြင်ဘူးဘူးလားရှူဟိတ်ကောင်လေးတူတူအရေးဒီမှာတောက်တကားများနေလိုက်ကြတာဟေးမောင်အေးဖောင်တော့မှာကက်လာရင်ပြင်များနဲ့ရိုက်စော်ထိတ်လိုက်နော်ဇင်ယောငှက်မောင်နဲ့ဒီအထက်ရမှာကျွန်တော်တို့ဖောင်ကိုလိလာနေဟန်တူ đi သူတို့ဒီအနီပါလလန်းတမိတို့ဆင်းရွေမလာကြအတင်ကြမသူတို့ဒီကျွန်တော်တို့ဘောင်းနဲ့တွဲချီထားသည့်အဝေးဆုံးတကယ်ဘောဘော်တွင်拿လိုက်ကြသည်ဟောဘောဘော်拿ပြီ拿ပြီတက်တက်ကြီးကိုကိုကြီးကတွတ်တွပြသည်ကိုကိုကြီးဒီနာလိတလောက်စကားပြောရင်တွတ်တွပြတတ်သည်ဟိဘိုးကြီးထားတဲ့ကျိုးစာကိုငါဖြည့်ပြချင်းဆွဲယူမေဘဒုမမလှုပ်ကြနဲ့မိနိုကလလန်းမီရင်လှ่ายလိုက်ကြကျိုးစာကိုကျွန်တော်ကဖြည့်ပြချင်းဆွဲယူသည် အတတ်မြင်များပြင်းပြမှွှူရယ်တစ်ချက်ဆောင်ရဲမှုလင်းလက်ပြန်သွားမြည်ကိုဆိုရဤပထမဘောဒီဖောင်မွေးတွင်ကက်လာဤနောက်ဒုတိယဘောဇေယောနှစ်ကောင်းနားနေသည်ဒတိယဘောဒီတရွေ့ရွေ့ချင်းဖောင်နှင့်နီးတဲ့နေလာဤဆဲယူနေတော့ကျွန်တော်ဤလက်များမှာအပညီတူးမှာတုတ်တုတ်မလှုပ်ဝင်ဖြန်းခိမောင်အေးကဖွက်တတ်ပြင်းများနှင့်တစ်ချက်တည်းရိုက်လိုက်ရာဇေယောတကောင်မှာခက်ကနေတာအွန်နိုင်ရဲ့ရေပေါ်တွင် အတောင်ကားရဆန်ဆန်တည်သွားသည်ဉ္ဇင်းယောတကောင်ကမှလန့်ဖြန့်ကတကီကီတကီကီအော်လျက်ဖောင်ကိုရစ်ပတ်ပြန်တတ်နေပြီးမှအဝေးစီတို့ထွက်ပြေးသွားသည်တက်တက်ကြီးအောင်းမြင်သည်ပင်လယ်တွင်းတို့ဝงကနေခုန်ချပြီးဇင်းယောကိုဖောင်ထက်ပြစ်တင်လိုက်တော့သည်ကျွန်တော်ကဇင်းယောကိုကြပြကြရယူ၍လေကိုလှိလိုက်သည်ဓာဤအသွာမှာတိတ်လဲမထက်လာသည့်ကြောင့်အတော်လေးယူရသည်အတန်ကြလာသည့်တွင်မြောက်ကိုပလတ်စတစ်ခွက်နှစ်ခံ၍ဘူဆိုးအူအားတောက်စီရန်ပြောသည် ဘိုးဆောမှာမိနေရမှမတောက်လို့ကြောင်းခေါင်းခပြသည်ကျွန်တော်ကအတင်းတောက်စီသည်သွေးမှာတိတ်လေမများလားသပွဲစွ့နည်းတစွန်းတတားရှိဤသူမှာလည်းလူမတောက်လို့ကြာဟိုလူနေနေဒီလူနေနေဖိတ်စင်ကုန်သည်နဲ့ခွက်တွင်မကြင်တော့ဇင်ယောငှက်ကိုပျောင်စင်တမြပန်းစင်အောင်အမွှေးနုတ်သည်ဆိုပေမဲ့လုံးဝမစင်ပါထုံငှက်ကိုပင်အသားနှဲငယ်ရွေ့ရွေ့ဘိုးဆောဦးကကြေးသည်ဒီမှာဘိုးဆောဦးအတောက်ကိုတက်နိုင်တည်းများစာ စာမရရင်ဒီတိုင်းမျိုးချဖိုက်တယ်။မအစာချက်ဖို့တစုံတရာရှိနေရင်ကောင်းတာပဲဗျာ။ဘူဆိုးဦးဒီအသားကိုမှုတက်နိုင်တဲ့မြဝါးရွေမျိုးချနေဒီကိုတွေ့ရည်။ပလင်းတဲ့မှရေလက်ကြန့်နှင်မျိုးချရည်။စင်စင်ရိုးကိုအတာယိုး၁၆ပိုင်းမြအတုံးငယ်ကလေးများပြုလုပ်ကတယောက်တုံးစီမျှဝေစားရည်။စားနိုင်တဲ့မြစားဒီ။ကြကြဝါလီနှီးစော်နေဤအင်ဂျင်လေးဖြစ်ဒီ။ဝော့ကနေဝော့ကနေပြုတ်အန်တူလဲပြုတ်ဝင်ကြဒီ။ပြုတ်လျက်အန်လျက်နန်လျက်စော်နဲ့ပင် ရှင်ရတော်ကိုကျွန်တော်တို့အစိမ့်လိုက်မယုံမရှာနိုင်ဝါမျိုးချလိုက်ရတော့သည်နန်လေးရဲ့ကြံ့ရက်သည့်ကရင်ကိုငန်တိပင်လေရဖြစ်ပလုတ်ချင်းကမှငန်တက်တက်တောက်ရီတစ်ခွတ်တငုံစားနှင့်ညစာပြေးရတော့သည်ရေပလင်းကလည်းကုန်စင်ပြီတင်မပြည့်၍၁၂နှစ်ပိုင်းမှမကြာမီတွင်ကျွန်တော်တို့သည်လည်းနှက်သားအစိမ့်စားလူရိုင်းများဖြစ်ခဲ့ကြတော့သည်